ပရိသတ်များအလုံးကိုအလေးစတိုရီ channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါမှာတော့ဆရာပရိသတ်ကြီးကိုစာရေးသူထွေးဆက်ကရေးသားထားတဲ့တိန်ကာရွှေရီနရဏီကျော်ကွင်းဆိုတဲ့ဇာတ်လမ်းလေးကိုထုတ်လွှင့်တင်ဆက်ပေးမှာပါ။ဟုတ်ကဲ့ပါ။ဒီကနေ့ဇာတ်လမ်းကောင်းလေးကိုတော့ကျမနေကတင်ဆက်ပေးသွားမှာပါ။အချိန်ဟာ1942ခုနှစ်ပတ်ဝန်းကျင်ချိန်ဖြစ်ပါရယ်။ရခိုင်ကလူသူရောက်ပေါက်နေပြီးအေးချမ်းချမ်းရှိခဲ့တဲ့မြောက်ပိုင်းဒေသတွေမှာယခုကအေးချမ်းမှုမရှိကြတော့ပါ။ရခိုင်ကလူသူရောက်ပေါက်နေလာတဲ့နာဂရွာတွေမှာရခုတော်ကြီးလက်စားစားဖြစ်နေပြီးနေညမရွေးစကဲပြန်နေတဲ့မျက်နှာပြူစစ်သားတွေရောက်လာပြီးချွေးတက်သားပြေခေါ်သွားတာကြောင့်ကြီးလက်စားစားဖြစ်နေကြရတယ်။မျက်နှာပြူစစ်သားတွေနဲ့ဒေသခံစကဲပြန်တွေကလည်းလမ်းဖောက်ရန်အတွက်လူသူစုဆောင်ရတာမလွယ်ကူပါ။အချို့နေရာနဲ့အချို့ရွာတွေမှာလွယ်လွယ်ကူကူနဲ့စုဆောင်ရရတော့လေအချို့နေရာတွေမှာတော့အခက်အခဲတွေနဲ့တွေ့ရပါတယ်။အသက်ပေးအန္တရာယ်တွေနဲ့တွေ့ရပြီးဒေသခံတွေမှာတော့နေမြေကျွမ်းကျင်ကြတယ်။အန္တရာယ်ဖြစ်မဲ့အကြောင်းတွေကိုသိပြီးသူတို့အတွက်ရေဒါမလို့ပဲအန္တရာယ်ရှိတဲ့နေရာတွေနဲ့အကြောင်းအရာတွေကိုသိကြပါရယ်ချွေးတက်ဆွဲမဲစစ်သားတွေရောက်လာရင်တော်ရဲမှာကြက်ပြောင်းကပြောက်ပြောက်ကုန်ပြီးအချို့နေရာတွေမှာတော့ရွာသားတွေကိုတွေ့ရပြီးလူများတယောက်မှမတွေ့ရပါအချို့ရွာတွေမှာတက်ကြီးရွယ်ကိုမိန်းမတွေနဲ့ကလေးကိုတွေ့ပြီးယောက်ျားတွေကိုတယောက်မှမတွေ့ပါအချို့ဆိုရင်တော့တော်ရဲမှာမလွဲမရှောင်သာတွေ့ရင်တော့မှရံမှုပြီးထွက်ပြေးရတယ်အထူးသဖြင့်တော်ရဲမှာနေကြတဲ့နာဂတွေကအခြားသူတွေနဲ့ရောရောထွေထွေမနေလို့ကြပါ၎င်းတို့ကိုလာရောက်နှောက်ရှက်လေမနေ့တက်ပင်နဲ့လီဒိုလန်ဖောက်နေတဲ့ချိန်ကနာဂရွာတရွာကိုရောက်သွားတဲ့စကဲပြန်နဲ့ခရဲကစစ်သားရဲ့အဖြစ်ကကြောက်စရာကောင်းလာပါတယ်။သူတို့ကတော်ရဲမှာရှိနေတဲ့နာဂရွာတရွာကိုရောက်သွားတဲ့အခါမိမတွေနဲ့အသက်အရွယ်ကြီးတဲ့နာဂအဖိုးကြီးတယောက်ကိုသာတွေ့ရပြီးသူတို့ရောက်သွားတဲ့ချိန်ကညနေပိုင်းအချိန်မှာညရာဒီပင်ဖြစ်တော့လေတစ်တော်ရီထူထက်လာကြောင်းအမောင်ကြီးတွေတန်းစားပြုပြီးဒီရွာမှာရောက်ကြရဲမရှိဘူးလားသူတို့ဘယ်သွားသလဲစကဲပြန်ကနာဂဘာသာစကားနဲ့ပြီးတော့အချို့လေအလုတ်သွားတာပြန်မလာသေးဘူးအချို့လေဟိုဘက်နာကရစ်ပူစောပဲသွားကြတယ်ထိုစကားဟုတ်တော့ဘာသာပြန်ကစိတ်ဝင်စားသွားတယ်ဘာကြောင့်လဲဆိုတော့ရစ်ပူစောပဲကနာဂတို့အလေထားတဲ့ပွဲဖြစ်ပြီးထိုနေရာမှာနာဂတော်တော်များများရောက်နေတတာကြောင့်မခမရအဲ့ဒီရွာသိသလားသိတာပေါ့အတော်ဝေးသလားဒီနားတွေမှာပဲကိုန်းတရားညလောက်သွားရင်ရောက်နိုင်တယ်စကဲပြန်ကနာဂပါလာတဲ့ကော်ရက်ကားစစ်သားကိုအကျိုးကြောင်းပြောပြပါတယ်အဲ့ဒီနေရာသွားရင်တော့သူတို့ကိုလူစုပြီးသားတွေ့ရမယ်ချွေးတက်သားတွေလည်းအများကြီးရနိုင်တယ်အချိန်မရှိတော့ဘူးအမောင်ထဲမှာသွားလို့သိမှာမလားတော့ကြာရန်သူနဲ့တွေ့ရင်ခတ်မယ်ဒီနေမှာတော့ခမရတို့ကိုအန်တူဝင်းနဲ့သူတော့မရှိပါဘူးစကဲပြန်ကပြောတာကြောင့်ကိုရဲကစစ်သားကောင်းဆောင်လည်းသွားရင်တဘောတူပါတယ်ထို့ကတော့စကဲပြန်ကနာဂဖိုးကြီးကိုမေးပါတယ်အဲ့ဒီနေရာကိုခမရလိုက်ပို့ပေးမလားတရားတန်ကြီးရရင်တော့လိုက်ပို့ပေးပါမယ်ခမားပါလို့ကျင်းတယ်လေကျုပ်တို့မှငါတက်တာဘူးနိုးစီဘူးတွေဘစ်ကစ်မုတ်ချောက်တွေပဲပါလာတယ်အဲ့အရာငါတို့မကြိုက်ဘူးစားလည်းမစားဘူးစကဲပြင်းကအခက်တွေ့ပြီးသူ့စိတ်ထဲမှာတော့နာဂဘူကြီးကပတ်စံလို့ကျင်းတယ်လို့ထင်နေတယ်တိုးတော်တော့မဟုတ်ပါနာဂဘူကြီးကကရက်ကာစစ်သားတယောက်ဖြာနေတဲ့ဈေးပြင်းလေးကိုကြည့်နေအောင်တွေ့ရတော့မှသဘောပေါက်သွားတော့တယ်အဲ့ဒါကြောင့်ကရက်ကာစစ်သားထံကဈေးပြင်းလေးတုံးလေးနဲ့ရမ်းမိစိတ်တခုပေးလိုက်တော့မှသဘောကျရေးကြသွားပါတော့တယ်အဲ့ဒီနောက်မှာတော့ဈေးပြင်းလေးကိုအတန်ကြောင်နှမ်းရှုပ်နေပြီးမှပလိုင်နဲ့ထည့်ထားလိုက်ပြီးတော့ရစ်ပူစောနေတဲ့ရွာရှိအောင်ခေါ်သွားပါတော့တယ်သူတို့ကတောလန်တိုင်းသွားရလန်တက်လျှောက်လုံးမှာတော့မြည်သည့်အန္တရာယ်မှမတွေ့ကြကြောင့်စိတ်သက်သာရာရပါတယ်နာဂဘူကြီးကလန်တက်ချောင်းကိုကင်ပြီးရှေ့ကသွားနေမှပါဇက်ကလည်း၎င်းတို့ဘာသာနဲ့တစုံတရာကိုရွတ်ဆိုသွားတယ်ရစ်ပူဇော်ရဲဆိုတာဒေါဆောင်နဲ့တောင်ဆောင်နဲ့တွေကိုအသက်နဲ့ပူဇော်ခြင်းသွေးနဲ့ပူဇော်ခြင်းဖြစ်ပါတယ်။နတ်မင်းတွေတွေရစ်ပူဇော်ရင်တားကောင်တွေရောက်ပါပြီ။တင်းတို့လာကြပါလို့လာကြပါကုန်လို့ဆိုတဲ့အထိပ္ပယ်ပါ။လမ်းပြကနာဂဘာသာစကားတော်တော်များများအတွက်ကျွမ်းတော်လဲနာဂလူမျိုးစစ်စစ်တယောက်တော့မဟုတ်ပါ။အဲဒါကြောင့်နာဂတို့ရဲ့ဓလိထုံးစံတော်တော်များများတော့မသိပဲယခုလေနာဂဖွေရွတ်စုံနေတဲ့တချင်ရဲ့စာသားအထိပ္ပယ်တွေကိုနားလဲတော်လဲဘလို့ရွေတဲ့နဲ့ရွတ်စုံနေရမသိပါ။နာဂမျိုးနွယ်လေးမျိုးဖြစ်တဲ့စွန်ပယာနာဂ၊ထန်ကန်နာဂ၊စန်းနာဂ၊ဟိုင်းမီနာဂစတဲ့မျိုးကနာဂမျိုးနွယ်ပေါင်းမြောက်များစွာခွဲထွက်သွားရတော့နာဂဆိုတိုင်းနာဂဘာသာစကားတိုင်းကိုနားမလည်ပါစကယ်ပြန်လို့သူကစကယ်ပြန်လို့တွေ့နာဂစကားကိုသင်ထားတော့လေအတော်များများတော့သူမသိပါအဲဒါကြောင့်နာဂဖွေရွတ်စုံနေအောင်လုံးစိပက်စိမသိပဲအတန်ငယ်သွားပြီးတဲ့အခါတော့အော်ဟစ်ဆူညံနေတဲ့တန်တွေကိုကြားရကြောင်းစိတ်သားတွေကဝမ်းသာသွားတယ်ကြားနေရတဲ့အတန်တွေကအတော်များတာကြောင့်လူတော်များမယ်လို့ခံမှန်းမိကြတယ်။အဖိုးကြီးကတချင်းလေးတအေးနဲ့ရှောက်သွားရာကြောက်တောင်နေရနေကစီးထားတဲ့တောင်ချောင်တစ်ခုရောက်သွားပါတယ်။ထိုနေရာရောက်တဲ့အထိထူးထူးခြားခြားမတွေ့ရသေးပဲကြောက်တောင်ချောင်အနေငယ်ဝင်သွားတဲ့အခါကုပဝါတစ်ခုတွေ့ရပါတော့တယ်။ထိုကုပဝါတွင်မှမီးအောင်တွေကိုတွေ့ရပြီးအတန်တွေကြားရတယ်။သူတို့ဒီကူထဲမှာရစ်ပူစော်ပဲလုပ်နေကြတယ်။
ငါဝင်လို့မဖြစ်ဘူးငါ့အမြင်အချင်းချင်းထင်လွဲကြလိမ့်မယ်မင်းတို့ဝင်သွားပါရွာယောက်ျားရင်းမတမယအဲ့ဒီကူထဲမှာရှိကြတယ်အဲ့လိုပြောပြီးပြန်လှည့်သွားတယ်စကယ်ပြင်းနဲ့ကော်ရက်ကားစစ်သားတွေကတနက်တေကိုအစင်သိမ်းပြင်ပြီးတော့ကူတွင်းကိုဝင်သွားကြပါတယ်ကူတွင်းမှာမောင်းနေတော့လေအတွင်းအားထွက်နေတဲ့မိအောင်ကြောင့်အတန်သိအလင်းအောင်ရနေတော့တယ်ကော်ရက်ကားစစ်သားတွေကတော့ချွေးထက်တာတော်တော်များများရတော့မှမို့ဝမ်းသာနေပြီးတော့ပါကြောင်လဲဆိုတော့ကူတွင်းပိုက်ဘက်ကကြားနေရတဲ့တန်တွေကအတော်များတာကြောင့်မှတပြေးပြေးနဲ့ဝင်သွားရတော့မိအောင်ကဲသို့အလင်းအောင်ထွက်နေတဲ့နေရာနဲ့မဏီမဝေးနေရာရောက်တာနဲ့ကြားနေရတဲ့တန်တွေကရုတ်တရက်တိတ်ဆိတ်ငြိမ်သက်သွားတယ်။သူတို့စိတ်ထဲမှာထင်လိုက်မိတာကသူတို့ဝင်လာမယ်ခြေတန်ကြားတာကြောင့်အတွေ့အကြုံတွေတိတ်သွားတယ်လို့ထင်လိုက်ပါတယ်။အဲဒါကြောင့်သတိထားပြီးဝင်သွားတဲ့အခါကျမ်းမြေပေါ်မှာအတုံးယုံပြန့်ကျဲတဲ့အရာတွေကိုတွေ့ရတယ်။လူတွေရဲ့အယိုးစုတွေပါ။ထိုအယိုးစုတွေကိုတွေ့မြင်ကြတာကြောင့်အံ့ဩသွားတယ်။ရှေ့ကိုဆက်ဝင်သွားတဲ့အခါအခန်းကျယ်တစ်ခုတွေ့ရောက်ပြီးကျောင်းဆရာကောင်းတဲ့ရုပ်ထုကြီးတွေရပါတော့တယ်။ရုပ်ထုတွေကလူအယိုးဥကောင်းကုန်ပုံတရနေဖြစ်ကြပြီးကြောက်တုံးတွေပေါ်မှာတင်ထားပါတယ်။မျက်လုံးပေါက်နှာခေါင်းပေါက်နဲ့ပါးစပ်ပေါက်တွေအကြီးမားပြီးမီးအောင်ကဲသို့ထွက်နေတဲ့နေရာကအယိုးကောင်းရင်တစ်ခုမျက်လုံးပေါက်နှစ်ပေါက်တွေအားထွက်နေခြင်းမှာထိုမျက်လုံးပေါက်တွေကထွက်နေတဲ့အလင်းရောင်ကကြောက်ကူကြီးတစ်လုံးလင်းနေပြီးတော့အယိုးကောင်းနေတာရှိနေတဲ့ကြောက်ကူခဲမှာအချောက်ကိုထွက်သွားစရာလည်းမရှိပါဘဲနဲ့လူတယောက်မှမတွေ့ကြရတာကထူးဆန်းပါတယ်။လူတွေပျောက်သွားပြီလေအယိုးကောင်းနေတယ်ဝင်ပုံးနေရလားဒါမှမဟုတ်စောစောအကြာရာဒီယိုးကောင်းနေစီရလားအချင်းချင်းပြောနေစဉ်တော့အယိုးကောင်းကြီးစီကလင်းနေတဲ့အလင်းရောင်တွေကတပြေးပြေးနည်းလာတယ်ရေနံစီကုန်တာကြောင့်အလင်းရောင်လျှော့လာတဲ့မိရင်ကဲသို့ဖြစ်ပြီးကြည်နေရင်မှပဲထိုလင်းရောင်တွေတပြေးပြေးအားနေပြီးနောက်ဆုံးမှလုံးဝပြက်ကွယ်သွားရတော့ကုတွင်းမှမောင်ကျသွားပါတော့တယ်ထိုအခါမှာကရက်ကားစစ်သားတွေကစိုးရိမ်ထိတ်လန့်စိတ်ဝင်လာပြီးတော့အမောင်ရည်တွေထဲမှာအိုအိုတီတီကြည်နေကြစေအတန်တွေကြားလာရပါတယ်အတန်တွေကအယူကောင်းနေရှိရဘက်ကဖြစ်တာကြောင့်လက်နေမီအောင်နဲ့ထိုးကြည့်တော့လဲဘာမှမတွေ့ရပါနောက်ဆုံးတော့အခြေအနေမကောင်းတော့မယ့်တရားကြောင့်ကုတွေရနောက်ကျောင်းပြန်ထွက်ရင်စူးစမ်းကြတော့လဲသူတို့တွေအခွင့်အရေးမရကြတော့ပါသူတို့အလုံးရဲ့တက်ကိုယူမဲ့တေမင်းကသူတို့ရှိရာကိုရောက်လာပါတော့တယ်နောက်ပိုင်းမှာတော့နာကားရွာတွေကိုတော့ရောက်ပြီးချွေးတက်သားစုဆောင်ကြတဲ့စကယ်ပြင်းနဲ့ကော်ရက်ကားဆက်သားတွေကတရားမှစကံကိုပြန်မရောက်လာတော့ပါထိုအချိန်လမ်းဖောက်လို့ရတာဝင်ကိုထမ်းဆောင်နေသူကအမေရိကန်စစ်ဗိုလ်ချုပ်စတီဝဲပါ၎င်းလမ်းအောက်မှာတာဝန်ထမ်းဆောင်နေတဲ့အရာရှိရာခံတွေလည်းရှိပြီးထိုတရင်ကိုစတီဝဲကြတဲ့အခါကာနယ်ရော့ဘရောင်းကိုခေါ်မိပါတယ်။မင်းလူတွေတရားမှပြန်ရောက်လာဖို့မထောက်တော့ရန်သူနဲ့တွေ့ပြီးထင်တယ်။ကျွန်တော်တို့ဒီလိုမထင်ပါဘူးပို့ချုပ်။မင်းကဘလို့ယူဆသလဲ။သူတို့ရန်သူနဲ့တွေ့ရင်တနက်တန်ကြားရတော့ပါတယ်။တနက်တန်မကြားရသေးလေဝေးဝေးသွားကြမယ်မထင်ပါဘူး။ကျွန်တော်ထင်တာတော့အန်ဒီနဲ့တွေ့နောင်တာမန်အန်ဒီမျိုးတော့ဟုတ်မယ်မထင်ပါဘူး။ဘလို့အန်ဒီမျိုးဖြစ်နိုင်တယ်လဲ။တောတောင်ထဲမှာရှိတဲ့တဘာဝအန်ဒီရဲမျိုးတွေနဲ့တွေ့တာလို့ဖြစ်ဖို့များပါတယ်။ဒီတောတောင်တွေကလူသူရောက်ပေါက်နေပြီးတော့လူတွေရဲ့တက်ကိုအန်ဒီရဲပေးနိုင်တဲ့ဒလိမ့်ဆန်တွေတဘာဝအန်ဒီရဲမရေတွက်နိုင်အောင်ရှိပါတယ်။ဘရောင်းကအမတ်20နှစ်တရုတ်တက်ကတောင်ဝင်ထမ်းဆောင်နေသူဖြစ်တော့လေမြန်မာနိုင်ငံတောတောင်တွေကိုရောက်ခဲ့တာကအတော်ကြာနေပြီဖြစ်တာကြောင့်ထိုနေရာတွေကြောင့်အန်ဒီရဲအကြောင်းကိုအတော်သိနေသူပါ။အဲဒါကြောင့်စတီဝဲကကာနယ်ဘရောင်းကိုထိုကိစ္စတောင်ဝင်ယူစုံစမ်းဆေးလုပ်လိုက်ပါတယ်။ကော်ရက်ကားတက်တက်ကလက်ကောင်းတက်ကလက်ရွေးစင်တသားချုပ်ကိုလက်နဲ့ပြေဆောင်ယူဆောင်စေပြီးခေါဆောင်ကတော်ရဲလိုက်လံရှာဖွေကြတယ်။နောက်ဆုံးတော့နာကရွာတရာရောက်သွားတဲ့အခါစကယ်ပြန်တုံးနဲ့ကော်ရက်ကားတက်သားတွေရောက်လာပြီးတောင်သားဘက်ကိုသွားခဲ့ကြအောင်ထိုရွာကရွာကနာကတွေကလမ်းညွှန်ပေးပါတယ်။အဲဒါကြောင့်လက်ကောင်းတို့ညွှန်ပြတဲ့ဘက်ကိုခီးဆက်ခဲ့ပြီးအချိန်ရနှင်းလေပိုင်းချင်းဖြစ်တာကြောင့်တော်ရဲမှာအလင်းရောင်တွေကောင်းစွာနေရပါတယ်။နေအောင်ကြီးကိုပဲတွေ့မြင်နေရပြီး၎င်းတို့ဟာလိုင်းလံရှာဖွေကြီးနဲ့တောင်ကြောင်လမ်းတစ်ခုရောက်သွားပြီးတော့ကုဘဝတစ်ခုကိုတွေ့ရပါတော့တယ်။ထိုကုဘဝခြေရာလက်ရာအစားအနာတွေတွေ့ရကြောင်းတနက်တည်းကိုစဉ်သိမ်းပြင်ပြီးထိုကုတွေဝင်ကြတော့တယ်။ကုထဲမှာမီးအောင်လုံလို့တွေ့ရတဲ့ဟေ့တတိထားကြ။အာလုံးတတိနဲ့ဝင်သွားရတော့အတွင်းရောက်တဲ့အခါအလင်းရောင်တွေထွက်နေတဲ့အယိုးကောင်းကြီးနဲ့အချားအယိုးကောင်းတွေကိုတွေ့ရပြီးကုကျန်းပြင်ပေါ်မှာတော့အယိုးစုအဟောင်းတွေနဲ့တူ၎င်းတို့တက်သားတွေကိုပါတွေ့ရပါတော့တယ်။သို့တော်တော့မူလချင်းတွေတိုင်းတော့မရှိတော့ပဲဝိထားတဲ့အဝိအောက်ထုံးစတဲ့တို့ကဆုတ်ပြဲနေပြီးတကူလုံးအယုံစုတွေသာကြံခဲ့ပါတော့တယ်။ဟင်ဒါဘလို့ဖြစ်တာလဲ။သူတို့ကဒီလိုဖြစ်အောင်ဘယ်သူလုပ်သွားတာ။ဘလို့အန်ဒရယ်မျိုးနဲ့တွေ့လို့အခုလိုဖြစ်မျိုးရောက်သွားရတာ။ခေါင်းဆောင်ဖြစ်သူကထိတ်တလဲနဲ့မေးတော့လဲမိသူမှပြန်မပြောတတ်ကြပါ။ကုကျန်းမြင့်ပေါ်မှာတော့မြင့်ခွင်းရမကောင်းပဲအဝိစားနဲ့တနက်တေကိုတွေ့ရတာကြောင့်သာထိုအယုံစုတွေကိုမိမိတို့တက်တာဖြစ်တာကိုသိတော့လဲအသာမရှိတော့ပါ။ထိုကူတွင်းမှာတော့အန်ဒရဲ့တစုံတရာရှိနေမယ်ရိမိတာကြောင့်တနက်တွေပြင်ပြီးလိုင်းလံရှောက်ဖွေတော့လဲဘာမှမတွေ့ရပါအချားကူပေါက်လည်းမရှိဘဲနဲ့သူတို့ဝင်လာတဲ့ကူပေါက်သာရှိရာကြောင့်အံ့ဩနေပါတော့တယ်ထိုကူတွင်မှာထူးထူးခြားခြားရှိနေတာကကြီးမားတဲ့လူအယိုးကောင်းစီပါ
ที่อายุกางจีเรื่องนี้ตัวรู้ก็ทราบเป็นลายออกมาไม่ได้อยู่ที่อายุกางเรื่องนี้ลูกเรื่องก็ทราบเป็นลายมาบูที่เจ้าเสียกางในอันนี้มันได้ด้วยอะไรเพียงไม่ถ้าเธออายุกางจีเรื่องนี้ป้าจังเลี้ยงทวดเนี่ยเลี้ยงสิมีลูกในใจเลี้ยงเนี่ยไปทุกเราทุกสันเนี่ยงาบอดจะจีลาวไม่รู้เปลี่ยนไปใครก็จะตัดเดียวกันแต่หน้ากูจะมาเลยไปเลี้ยงทวดเนี่ยอายุกางจีเสียไปจะตัวมาเลยเลี้ยงทวดเนี่ยเนี่ยกูอยากไปอัดด้วยหัวจีลาเด็กก็มีลงที่อยู่ใจนี้เนี่ยจะอยากไปพาแม่หนูติดติดชาชามาที่ยามาเลี้ยงหนูอยากรถเนี่ยไปแต่เนี่ยพี่จีนก็ไม่ละทุกทุกเบี้ยส่วนนี้จะจีนกูบอกว่าก็น่าก็ไปเดียวเวลาบ่ายเอาเพื่อสิ่งมีหนูอารมณ์ติดใจเลยไหมทุกสังกัดเอาเอาตามไปอ่ะแค่ไม่เอาไปดูเลยงาที่น่าจะไว้มานี่เลยดูไปถ้าบ่ายเขาส่งลงตัวเลี้ยงทวดเนี่ยเลี้ยงทวดไม่เอาถ้าจะกูเชื่อเนี่ยดูไปอยู่กางเนี่ยนะด้วยพี่ตาล่ะที่เลี้ยงทวดเนี่ยไปเลยเท่ามาบ้าสิตาเลยที่เลี้ยงเนี่ยเต็มยังจีรุ่ยไปไม่รู้พี่สิอารมณ์เต็มมาไปเจ้าตัวลูกเรียกูเรียกมาบ้าจังตีอะไรขมยารู้ตาพี่ตาล่ะมาหอบตัวรู้บ้าตาตีอะเอลูกพี่พี่เอาหน้ากับพี่อามีตัวมาเก็บมาใส่ไปเลี้ยงเนี่ยทวดเนี่ยอยู่กางจีเสียวตาบีอยู่ตีปีบาร์เลยก็เลยขาดแต่ตาเรียกทูปูจีเอพี่เนี่ยมือปงกูจีบีพาลูกมาไม่ตีอังพี่เนี่ยเลยอพูยารู้ตัวรู้เสียเสียวลูกพี่เนาะกูเดียบยันทัดตาวารีก็เรียกจะตาเรียทูปุยเปลือยตาเรียสกาวยงจียาแค่ไม่ยงจียาแค่พี่นี่เลยน้องสงน้องตีสงน้องตุเรียอยู่สู้กูทูกูเรียมาเป็นยงแหนมีเจงแค่เนี่ยแล้วเนี่ยเดี๋ยวอยู่พี่กูเดียบยันทัดแค่บารอเลยนักกางนู่ด้วยโตพี่มาบอเรียปุ๊บซาจะกูโตลากีบาร์บีปรากฏไอ้ตังเดนบ่าวเองยาวไปที่ตามาตังมีจีรุชีบีนักกางตังเดนสาวเรามีที่ตังเดนจีรุก็มีมาในงานเอาไปมาแต่ไอ้จีจะไปกายันทาวารียาวไปที่ตามยามารอเอ็มยาพี่จอดังเนี่ยเนี่ยอยู่ท่าพี่รอจังไปที่ตารีมามีว่าจะมาที่ท่าจีเนี่ยเป็นเลยเดียววิ่งเห็นท่าตะเกียบดูมีเอาไปที่ตารีมารอจอดังเนี่ยเนี่ยอยู่ท่าบาร์เลยจังมาที่ตามันที่ท่านจะดูริกาเอ๊ะฉันจะนี่ลูดูริพี่พี่แล้วกางนู่ด้วยสีว่าพี่เอ็มลูเบซาต้าพูยานี่เมจีเนี่ยนี่จะดูริบ้างจังมาที่ดูริกาเอ็มยาพี่จังยาลงเงินนี่ตีเนี่ยใส่กันนี่ใส่ผิวตาไม่จะดูริมีอะไรรอจงสบาอาลูเปียงเลมอสาชีเอตีเนี่ยนี่ใส่ผิวตาเรียบแล้วพ่อสายพิวจีเอาเลยที่ก้าลงงานจะคู่ด้วยเล่าไก่มาเลยแล้วพ่อสายพิวเรียเล่ากูเปล่าลุงมิวริกาซาเตนเล่าไก่แกบีแนวไปเนาะเช่นใจตาริกาว่าเจเจเปลี่ยนเปลี่ยนเล่าไก่แกเลยเปล่าลุงมิวเนี่ยริกาเปลี่ยนเปล่ากวนแห่เปล่าใจยันเปล่าเนี่ยหูไม้เปล่าหูยลิมิวชิบาร์เลยจังไปตามจะคู่มาเราหลังสิตูมินจีใจแกเล่นเลยสิจังดูที่คนในเอาดูแล้วพ่อสายพิวไปแกเรียลูกสูชีเลยทุเลพ่อสิริปีเกนิยามาเรื่อยสายดังได้พี่ปีเรื่อยสายดังสุราเกะได้เบกะเจ้าแต่เพรียมยาดังลู่ได้เบชิบาร์เอทุดาวมามาปีบังงานงานยามีชีบีทุดาวที่มาปีงาและพ่อสิริปีโบพลังนี้ก็แล้วอยู่ในบังโกที่แม่พี่เสียเจ้าลงยุติทุเลทารากูยันที่ใจจุ่มยามาเอทุดาวที่มาชีและพ่อเป็นจีเนปิงโกเลช่วยชาทาบิโรในบังมีอาสาจากเกบีพี่เตและพ่อเป็นจีดีก็ช่วยเอาจังเวนเวเนที่เกียชิบาร์เอทุเลพ่อเป็นจีนีมาโรชิอังสีเดซูชิบีเลพ่อเห็นจีมัวกับอาเย่เย่มายาวชินิตะเกตุยิมานังเงมาเลนิบังมิอาซาเรียยาวชินิเกจังแม่แดงยาชิบาร์เลพ่อโกนิบังมิอาซาเรียไซบิโอตงโซยาโรเลพ่อมิโอซามิอาซาชิบาร์เลทุเลพ่อเทมาชวยพิมูเลพ่ออากางซงพิบิโอชวยพิมูลุสุรากะโมมะจากะแต่เจมตัยมีตะปองตะกูปออูปอบยาเลพ่อโกโมยิลุตาจังชวยพิมูลุเลพ่อลุขอจาจิมาทุเลพ่อกาชีกาเกรกาจอดองนั่งตรงเล็บแผ่นมือซ้ายพิบีช่วยพิมลุเทปูกางในเล็บแผ่นมือเลยสีบาดีเลยทุเล็บก็พยายามตัวบุเรเล็บแผ่นยืดจันทร์จุดร้องไม่เซนเซมาเนี่ยกูอเมียบีบีทัดเล็บแผ่นยืดนู่นเลยบ้าทุเล็บกูรอเนี่ยเล็บแผ่นลูกก็จ่ายเลยตัวต่อเลยทุเล็บแผ่นมือว่าเล็บแผ่นเชิงอ่ำหัวตาจ้าช่วยพิมลุเล็บแผ่นเกิดตัวปอบปอบยามยามไม่ยานไหนมาทุเล็บแผ่นมือมายังชายลังอ่ำไม่ยานอาจารย์ที่ต้องคันยาตาด้วยมีต้องเสกุยยาบีอาจารย์เยอะที่ตาลุยต้องเสกุมาสุดท้ายเนี่ยเมื่อกูเป็นมิจฉาผู้จ้าว่าชีกากาทุเลพ่อมิโกเลพ่อใช้เปลือกตุลเป็นมาต้องสวยเป็นเนสโอบาร์เรเป็นเนโกตัวยาวสุดตาจาร์เรสูจงอันเด็กกลีเกตุปงดานชีเป็นนุ่นยามุชีเรเลพ่อเย่เป้าอุดรงโกเลเต้คงพยายามขลายงเนเลพ่อเย่ยาตาเจียเนในเยที่ไม่เปียบาชีพีมูเนจเลพ่อชีพีมูลุเลพ่อกระโจขวัลเลพ่อข้าในเลพ่อหุยเลพ่อมิโกชีบาร์เรอาโจดีตาแข็งแม่ตามยามาโรโมเมจ่าแต่เจมตายมีคู่เรือเล็บโกช่วยพี่โมลุทำมาโมช่วยพี่เล็บแต่เจมบีเนียววาโซมาคู่เรือเล็บโกขาเจนเล็บว่ากางโจตเลนลามาคู่เรือเล็บโกข
ခါရောက်လက်ဖက်တရင်ကျိုးတစားမူလာမှာကုရဲလက်ဖက်ကိုခါရင်လက်ဖက်တမမို့နောက်တယ်လို့အမိမျိုးပေးထားခဲ့ပါတယ်သို့တော်တော့အားလုံးမှာမိုးလို့ရွှေပြည်ရွှေပြည်မိုးလို့လက်ဖက်ကအကောင်းဆုံးဖြစ်ရာအခြားလက်ဖက်မျိုးတို့မှာရွှေပြည်ရဲ့နောက်ဒုတိယနဲ့တတိယရဲမျိုးစားသာဖြစ်ကြရင်ရှိပါတော့တယ်အချို့ဆိုမှာတော့ရွှေပြည်လက်ဖက်ချောက်ပြုတ်လို့ရဲလက်ဖက်ရွက်တွေကိုမတ်လမှမေလထိကူရပြီးခါကန်လက်ဖက်ကိုဇွန်လမှဩဂတ်စ်လထိခါဝတ်ခတ်တူလက်ဖက်ကိုစက်တင်ဘာလမှအောက်တိုဘာလထိခနိုင်နောက်တဲ့လက်ဖက်ကိုနိုဝင်ဘာမှဒီဇင်ဘာထိကူယူရတယ်လို့ဆိုကြတယ်ရွှေပြည်ကားကန်ခဝက်နောက်တက်လက်ဖက်တွေကိုအတွင်းတောင်အပြင်တောင်မြောက်ပိုင်းတောင်ပိုင်းမခွဲခြားအချိန်နဲ့လာရက်တွေသာခြားနာပြီးခူးယူလောက်ကင်ကြတယ်လို့ဆိုပါရယ်အချို့ဆိုရတော့အပြင်တောင်ထက်အတွင်းတောင်လက်ဖက်တွေကပို၍လူကြိုက်များကြော်ကြတယ်လို့အဆိုရှိတယ်အတွင်းတောင်ဆိုတာကလွယ်ခန်းတောင်ကျော်ကွန်ဟဲမြို့နှင့်နန်းတွေစားတဲ့အရက်တွေသားတွေကိုဆိုလိုပြီးလက်ဖက်ကူးတဲ့ချိန်ကနေအလုံးပူပြင်းတဲ့တကူးကဆောင်အချိန်မှာသုံးမှလည်းထိုးကိုးပြီးတဲ့လက်ဖက်ရွက်တွေကိုပေါင်းတင်ပြီးနေကြောင်လမ်းနိုင်မှာပါနေเจ้าအောင်မလန်းနိုင်၍နေပူရှင်ကောင်းဆောင်များတဲ့လက်ဖက်တွေကလက်ဖက်ချောက်ဖြစ်ကိုမြောက်ပဲအချို့ချောက်ဒါမှမဟုတ်လက်ဖက်ဆိုလက်ဖက်စိမ်းပေါ်အရောက်သွားရတော့တယ်လက်ဖက်မှာအဖန်ချောက်အချို့ချောက်လက်ဖက်ဆိုဟူ၍သုံးမျိုးခွဲခြားထားပါတယ်တကူးကဆုံနေရှင်ပူပြင်းချိန်မှာတော့လက်ဖက်ရွက်တွေကိုကူပြီးပေါင်းဦးကြီးတွေမှာသွင်းပြီးပေါင်းတင်ရတယ်ပေါင်းတင်ပြီးနေလန်းရတယ်နေမလန်းမီပေါင်းတင်ထားတဲ့လက်ဖက်တွေကိုနေသားကြအောင်နေပေးရတယ်လက်ဖက်နေကောင်းမှလက်ဖက်ကောင်းထွက်တယ်လို့ဆိုရယ်အဲ့လိုနေပြီးရလက်ဖက်ကိုနေပူရှင်ပြင်းပြင်းမှတနေကုန်နေလမ်းပြီးနေလမ်းရမှာတော့နေမကူးစရာပဲတနေ့နဲ့အပြင်လမ်း၍၆တက်လက်ဖက်မှသာလက်ဖက်ကောင်းလို့ဆိုပါရယ်နေသားမကြရည်လက်ကောင်းနေပူမရပဲနဲ့တနေ့နဲ့မချောက်ရင်လက်ကောင်းလက်ဖက်ကပွာရောင်းလုံးထွေးသွားတတ်ပြီးလက်ဖက်ကြောင့်အကောင်းစားမဖြစ်နိုင်ပဲဈေးမရတံမိုးရော့သွားရပါရယ်နေကောင်းစွာမရရင်ခေါင်းပုပ်စော်လက်ဖက်ပုပ်စော်နဲ့တက်ပြီးတော့နေမရရစက်တိုက်ရရင်တော့ချက်ခိုးစော်နဲ့မာရယ်ထိုချက်တွေကြောင့်လက်ဖက်တံမိုးယုတ်ပြီးဈေးချခြင်းမှာလက်ဖက်သုံးမျိုးမှာနေပူချိန်များများရ၍အနေကောင်းတဲ့လက်ဖက်ကအကောင်းဆုံးအဖန်ချောင်းပင်ဖြစ်ရတော့အဖန်ချောင်းဘွားကိုရောက်လာတဲ့လက်ဖက်တွေကအချို့ချောင်းဒါမှမဟုတ်လက်ဖက်ဆိုဖြစ်ကိုရောက်သွားရပါတယ်အချို့ချောင်းမှာအခြားနန်းတွေထည့်သွင်းနိုင်၍အဖန်ချောင်းလောက်လူမဆွဲတံမိုးမရှိပါအချို့ချောင်းလက်ဖက်ချောင်းပြုတ်လုံပုံကလက်ဖက်ရွက်စိမ်းကိုဆက်တဲ့လက်ကောင်မောင်းဆုံရမှာထည့်လက်ကောင်ပထမဦးစွာကြိတ်ချီခြင်းကိုပြုတ်လုံရပါတယ်ထိုကြိတ်ချေပြီးရဲ့လက်ဖက်ရွက်စိမ်းတွေကိုအရင်ညှစ်ထုတ်ပြီးရဲ့နောက်လေတလက်ခံပြီးတွေးချောက်သွားရင်တော့ဇကာအစိတ်အကျဲပေါ်တွင်တင်းရတယ်။ထိုဇကာချပြီးလက်ဖက်ရွက်အမုတ်တွေကိုမီးနဲ့လက်ကောင်မီးပူငွေစက်နဲ့လက်ကောင်ခြောက်တွေ့စရာပြန်ပါတယ်။ထိုခြောက်တွေ့သွားတဲ့လက်ဖက်ခြောက်ကိုအချိုခြောက်ဖြစ်အသုံးပြုလေးရှိပြီးလက်ဖက်ဆိုပြုလုပ်ပုံကလက်ဖက်ရွက်စိမ်းတွေကိုပေါင်းအောင်ထည့်ပြီးတော့အစိမ်းရောင်ကအဝါရောင်ဖြစ်အောင်နွမ်းယူသွားတဲ့အထိပေါင်းရတယ်။ထိုပေါင်းပြီးလက်ဖက်ကိုကြေးမောလုံးတွေးထားတဲ့အထိနေရပါတယ်။ထိုနယ်ပြီးလက်ပတ်တွေကိုနွားချီတို့အချောက်ခံထားတဲ့ပုတ်ကြီးတွင်ထည့်ပြီးအနည်းဆုံး6လလောက်ထိမြေတွင်မြေတိုက်တွင်တွင်ပြီးတော့ထားရပါတယ်။အချို့ဟာဆင်းဟိုးတဲ့ထည့်ပြီးပြုတ်လုတဲ့မြေတိုက်တွင်ုံတွင်ထားတဲ့လက်ပတ်ဆိုတွေကိုတော့အချိန်စီရောက်တဲ့အခါပေါ်ထုတ်ပြီးလက်ပတ်ပူတွေတဲကိုထည့်ပြီးရောင်းချကြခြင်းမှာအချို့အိမ်တွင်စားအောင်လောက်အနည်းငယ်လုပ်သူတွေကလက်ပတ်ရွက်တွေကိုမကြက်တကြက်ပေါင်းပြီးတော့ချင်းထဲမှာဝါဖက်ခံပြီးတော့ထည့်ပြီးရေလောင်းပြီးပြီးရနောက်လေမဝင်ရင်ပြင်းများပက်၍ရက်ကြော်စွာထားပြီးမှလက်ပတ်ဆိုပေါ်ရောက်ရတယ်လို့ဆိုပါတယ်။လက်ဖက်ချောက်ကတော့မြေတိုင်းမြေတွင်တွင်ုံမတွင်ရပဲရှမ်းပြည်တောင်ပိုင်းနယ်တွေမှာနေထိုင်ကြတဲ့တနုပလောင်မျိုးသားတွေကမုံမကြတကြမတိုင်းမီမိုးလို့လက်ဖက်ရွက်တွေကိုခူရဲတောင်ဦးများမှာရှိတဲ့လက်ဖက်ချန်တွေကိုတက်ကြတာကိုအစွဲပြုပြီးတော့လက်ဖက်ကောင်းစားလို့ရင်းပလောင်တောင်တက်မနေစင်တယ်လို့ဆိုစမှတ်ပြုပါရယ်လက်ဖက်နဲ့ပတ်သက်ပြီးကဘာရရမှာရှေးဟောင်းမတန်းတွေထူကြမှုရှိပါရယ်ရှင်းနေပေါင်းများစွာကလေးကတေဟုတ်ပြည်မှာလက်ဖက်ရင်စင်မှုပေါ်ပေါက်ခဲ့ပြီးတော့ရှေးခါကတေဟုလူမျိုးတို့ကပင်လယ်ကမ်းခြေမြေချောင်းများနှိမနေထိုင်ပြီးတောင်ငါရှောက်ပွေစားတောက်ရောင်မှနောက်ပိုင်းလက်ဖက်ပင်ပါဝင်အခြားသီးနှံတွေစိုက်ပျိုးစားတောက်ခြင်းတလေပေါ်ပေါ်ခဲတော့တယ်။နောက်ဆုံးတော့လက်ဖက်ရင်ကျဲမှုတိုးတက်လာနဲ့မြ။လက်ဖက်ရည်တောက်သုံးခြင်းကိုပါမင်းခဲမင်းနာဝင်ဖြစ်တက်မှတ်ပြီးကျွေအိုကျွေပကံနေပြုလုပ်သုံးဆွဲခဲ့ကြရာတေဟုတွေရဲ့ကျွေတွေပြုလုပ်တဲ့နှီးပညာကကဘာအရေးရက်ကအတိမတ်ပြုရလောက်အောင်လှပတင့်တယ်ခဲ့ပါရယ်။တေဟုရင်ကျင်းမှုကလက်ဖက်သုံးဆွဲခြင်းပါဝင်အခြားရင်ကျင်းမှုတွေပါတိုးတက်ပြီးတော့ဂျပန်ပြည်ကိုသွားတဲ့တေဟုပြည်သားဗုဒ္ဓဘာသာရဟန်းတော်တွေကလက်ဖက်ကိုဈေးဝါဖြစ်တောက်တုံရန်ယူဆောင်သွားတာကအစပြုပြီးဂျပန်ပြည်ကိုလက်ဖက်ရောက်ရှိခဲ့ပါတော့တယ်။နောက်ပိုင်းမှာတော့ဂျပန်တို့ရဲ့လက်ဖက်သုံးဆွဲပုံရင်ကျင်းမှုကခန်းနာထဲပေါ်မှုရှိလာခဲ့ပါတော့တယ်။ဂျပန်မှာမိမိတို့အစဉ်တန်းလိုက်လက်ဖက်ရည်သုံးဆောင်ရန်အဆောင်များကိုပဲတည်ကြာဆောက်လုပ်သုံးဆွဲခွင့်ရပြီးတော့ဂျပန်မှာလက်ဖက်ရည်တောက်တဲ့အလေးထားကိုဂျပန်ရင်ကျေးမှုအနေနဲ့တည်ထန့်ထားပါတယ်ထိုစည်းကမ်းကိုလည်းကြက်တဲစွာလိုက်နာကျင့်သုံးရပြီးလက်ဖက်ငယ်ပုံပကန့်ကင်ပုံ
တော့ပုံကားစာရင်ကျင်းမှုတစ်ခုအနေနဲ့စီကံတိုင်းတောက်တုံတော်တယ်လက်ဖက်ရည်တောက်တဲ့မူရာကြည့်ရုံနဲ့ထိုလူရဲ့စင်တောင်အကဲခက်တိနိုင်ပြီးဂျပန်ပြည်မှာတော့လက်ဖက်ကိုအရွယ်လိုက်အတိုင်းမတုံပဲနဲ့အမုတ်ကြည့်ပြီးတုံးဆွဲတော်တယ်လက်ဖက်ကိုတော့တရုတ်နဲ့ဂျပန်တို့ကချကြားလို့ခေါ်ပြီးအိန္ဒိယလူမျိုးတွေကကြားပြီးလို့ခေါ်တယ်အနောက်တိုင်းသားတွေကပဲရှူလို့ခေါ်တဲ့တန်တိုင်းတီးလို့
ေါ်လဲဖြစ်လာနိုင်ပါတယ်။လက်ဖက်ပင်အားဆေးကိုစိုက်ပျိုးရပြီး၃နှစ်ကြာရင်ခူးစွတ်အသုံးပြုနိုင်တယ်။တစ်နှစ်လျင်၄ချိန်ခူးစွတ်နိုင်ပြီးလက်ဖက်ချောင်းကိုနောက်မှတရားတဲ့အနောက်နိုင်ငံသားတွေကစစ်ကြီးမဖြစ်မီကမြန်မာနိုင်ငံကိုရောက်လာပြီးဘုံဘေဘာမကုမ္ပဏီထူထောင်ပြီးလက်ဖက်အစိုးချောက်တွေကိုသိမ်းယူသွားတော့တယ်။မြန်မာနိုင်ငံကထွက်တဲ့လက်ဖက်ကိုတံမိုးနှဲငယ်ပေးပြီးဝယ်ပြုပြီးရနောက်ကမ္ဘာနေရာအနှံ့ပြားကိုတံမိုးကြီးကြီးနဲ့ဆင်းပြင်ပြီးရောင်းချခဲ့ကြပါတော့တယ်။နောက်ပိုင်းတော့စစ်ကြီးပြီးရနောက်မှာလွတ်လပ်ရေးနောက်ပိုင်းဘုံဘေဘာမကုမ္ပဏီကလည်းအကြီးအကျယ်ဆက်လုပ်ခဲ့တဲ့ပြင်မြင့်သိန်းဘရာသာဆက်ယုံဥဖို့တွေဥဖို့နေလက်ဖက်အချောက်အချိုးချောက်ဆက်ယုံတွေပေါ်ပေါက်ပြီးနောက်ပိုင်းမှာတော့ရှမ်းပြည်နယ်တခွေမှာလည်းလက်ဖက်ချောက်ဆက်ယုံတွေပေါ်ပေါက်လာခဲ့ပါတော့တယ်။မြန်မာနိုင်ငံမှာစစ်ဘေးစစ်တပ်နေကြောင်းနေစဉ်ကတောင်ပေါ်ဒေသတွေမှာနေထိုင်သူတွေကတောင်ရစိုက်ပျိုးခြင်းလုပ်ငန်းပြင်လက်ဖက်စိုက်ပျိုးခြင်းနဲ့ဝန်းစာရှာခဲ့ကြပါတယ်။အချိန်အားနဲ့နှစ်ပိုင်းချိန်သာရှိပါသေးရဲ့။တောင်ပေါ်မှာနေအောင်ခြေဖြာစင်းလာနေပြီဖြစ်တော့လဲနှင်းမုံတွေကရှိနေသေးပါ။သိပင်သိရွက်တွေပေါ်မှာတင်ကျန်နေခဲ့တဲ့နှင်းရည်စက်တွေပေါ်ကိုနေအောင်ခြေကျလာတဲ့အခါအလေးအောင်ဆက်ပြောက်တွေဖြစ်ပြီးထိုကဲ့သို့သောလာပါတဲ့နဲ့နဲ့ကင်းချိန်မှာနန်းစီပေါင်ရွာကလေးကညင်သက်စွာနဲ့အိမ်မောကျနေစေရှိပါသေးတယ်။ထိုချိန်မှာတော့ပန်ဆောင်ရှိရာဘက်ကပန်တုံးခောက်တံပေါ်ထွက်ပြီးပန်တုံးကအရေးကြောင့်မရှိပဲခောက်လို့မရှိရတော့ရက်ခုလေရွာမှာရှိကြသူတွေပန်ဆောင်ရှိရာကိုလာရောက်ကြရဲ့ခောက်တဲ့အချက်ပေးတဲ့ဖြစ်မှန်းသိကြပါရယ်နန်စီပေါင်ရွာကဘတ်ခွန်တန်တဲ့အရှိဘက်မှာရှိတဲ့ရွာငယ်တစ်ခုပါအင်ဂျီပေါင်50ကျော်ကန်သာရှိပြီးနောက်ကရွာတရွာပဲဖြစ်ပြီးနောက်ကရွာလို့ဆိုတော့လေတောင်ရလုပ်ငန်းတွေလာရောက်လုပ်ကိုင်နေကြတဲ့အခြားတိုင်းသားတွေရှိကြတယ်ဒီမောင်ကထိုရွာမှာနေထိုင်သူတဦးဖြစ်ပြီးသူကမိခင်ဖာကီရိုနဲ့တူထိုရွာကိုလာရောက်နေထိုင်ခြင်းဖြစ်ပြီးတော့ထိုကဲ့သို့မြေပြင်းနဲ့ဝေးလံတိခေါင်လာတဲ့နေရာမှာလာရောက်နေထိုင်ရတဲ့အကြောင်းလည်းရှိပါတယ်။အခြားတော့မဟုတ်ပါ။မိခင်ဘက်ကဆွေမျိုးသားချင်းတွေကထိုတောင်ကျောပေါ်မှာဒီနယ်ဆိုင်ခင်နဲ့လက်ဖက်ဆိုင်ခင်တွေရှိရာညီမောင်တို့မိသားစုလောက်ကင်စားတောင်းရန်လက်ဖက်ဆိုင်ခင်တခင်ပြရာကြောင့်လာရောက်လောက်ကင်နေခြင်းမှာညီမောင်တို့ကမြေပြင်းဒေသတွေမှာအနေကျခဲ့တာကြောင့်တောင်ပေါ်ဒေသကိုရွှေပြောင်းစားကမနေတတ်အောင်ရှိပြီးတော့လက်ဖက်ဆိုင်ခင်ပြတဲ့အချိန်ကောင်းစွာမလုပ်တတ်ကြတော့လဲနောက်ပိုင်းအနေကျလာတဲ့အခါနေသားကျသွားတော့တယ်လက်ဖက်ဆိုင်ခင်နဲ့ပတ်သက်တဲ့တွေ့ကြုံတွေကိုဒေသခံတွေဆွေမျိုးသားချင်းတွေကဝိုင်းဝန်းကူညီပေးရကြောင်းတပြေးပြေးတက်ကြွလာခဲ့တယ်။နောက်ပိုင်းအချိန်ကြာလာတဲ့အခါတော့တောင်ပေါ်မှာနေထိုင်ရတာကိုပဲနေသားကြလာခဲ့တယ်လို့အလုံးလုံးရတာလည်းအဆင်ပြေလာပါတယ်။စိတ်ထဲမှာလည်းပျော်ရွှင်စရာကောင်းလာတယ်။သူချင်းတွေကသူတို့နေတဲ့ရွာတစ်ဝိုက်ကိုလီလိုလမ်းမကြီးဖောက်လုံနေတဲ့ကိစ္စရောက်မလာခဲ့အချိန်ထိသာပါ။ယခုတော့သူတို့တရားလုံးတွေတရင်ဆိုးကြီးတစ်ခုရောက်လာပါတော့တယ်။ထိုတရင်ဆိုးကသူတို့ဘဝတသက်တာမှာလုံးဝမမျှော်လင့်ခဲ့တဲ့တရင်မျိုးပါထိုတရင်ကိုနောက်ပိုင်းဘက်ကထွက်ပြေးလာတဲ့လူတယောက်ကတည်ဆောင်လာခြင်းဖြစ်ပြီးထိုလူရဲ့အမိကငကြံဆိုတဲ့သူပါငကြံကအသက်30ကျော်ရွယ်ကလေးရှိတဲ့နာကတိုင်းသားတဦးဖြစ်ပြီးငကြံနေတဲ့ရွာကဘက်ကွိုင်းတောင်တန်းအနောက်ဘက်မှာဖြစ်ပြီးလီတို့လမ်းဖောက်ရမှာဥစွာထိတွေ့ခဲ့တဲ့ရွာလေးဖြစ်ပါတယ်လမ်းဖောက်လို့ရမှာမလွတ်တာကြောင့်ငကြံတို့နေကြတဲ့နာကတရားလုံးဖျက်ပေးခဲ့ရုံမကဘဲနဲ့သူတို့ရွာကလူငယ်လူရွယ်တော်တော်များများချွေးတက်သားဖြင့်ဖန်ဆီးခေါ်ဆောင်သွားခြင်းခံကြရတယ်ရွာပြတ်သွားရောက်မှာက၎င်းတို့စိုက်ပျိုးထားတဲ့တီးနှံစိုက်ခင်းတွေနဲ့လက်ဖက်စိုက်ခင်းတွေပါဖျက်ဆီးခဲ့ရပါတယ်။ငကြံကချွေးတက်သားဖြစ်ပါသွားရမှဖိမန်းမှုတောင်မခံနိုင်တာကြောင့်ထွက်ပြေးလာရမှနေမောင်တို့နေတဲ့နန်းစီပေါင်ရွာကိုရောက်လာခဲ့ခြင်းမှာကျုပ်တို့နေတဲ့ရွာတော့ပြတ်သွားပြီ။ကျုပ်တို့ဝမ်းစာတွေလောက်ကင်စားတော့နေတဲ့တီးနှံစိုက်ခင်းတွေလက်ဖက်စိုက်ခင်းတွေလည်းအဖျက်ဆီးခံလိုက်ရပြီဗျ။ဘသူတွေကလာပြီးဖျက်ဆီးရလဲ။ကလပ်ဖြူတွေပေါ့ဗျာ။ဘသူရှိပါ့မလဲ။ကိုယ်နေရာလာပြီးမတရားလုပ်ရင်တိုက်ထုတ်ပစ်ဖို့ကွာ။မရလို့ပေါ့ဗျသူတို့မှလူတွေရလဲအများကြီးလက်နဲ့တွေရလဲအများကြီးရယ်ရွာတွေစိုက်ကင်းတွေပြည့်အောင်မကောင်းတရားလုံးမှရှိသမျှလူတွေရလဲအကုန်ခေါ်သွားသေးရယ်ဘာလုပ်ဖို့လဲချွေးတဲ့ဆွေးတဲ့ဆိုလာလောဟပိဆိုလာပဲလမ်းပေါက်တဲ့စီခေါ်သွားပြီးပင်မနဲ့အလုတ်ကျန်းတွေမှန်သမျှအကုန်လောက်ခိုင်းတော့တာပါပဲကျုပ်တော်ဟိုရောက်မှမခံနိုင်တော့လို့ဒီကိုထွက်ပြေးလာခဲ့ရတာရွာကလည်းမပြောင်းဝင်တော့ဘူးရွာတွေပြည့်စိုက်ကင်းတွေပြည့်တော့ဘာနဲ့လုံစားကြမလဲနောက်ပြီးတော့ယောက်ျားတွေဖန်ခေါ်တော့မှတော့ကြံခဲ့တဲ့တက်ကြီးရွယ်ဦးတွေခလေးတွေမိမတွေကိုဘယ်သူရှာကြွေးမလဲမသိတော့ပါဘူးဗျာကိုဘာသာရှာစားနိုင်ရှာစားမရှာစားနိုင်တော့တေးကြမှာပေါ့မကြံပြောပြနေတဲ့ကျောင်းတွေကသူတို့တရားလုံးအတွက်ရင်လေးစရာပါဒါထက်အဲ့ဒီလမ်းမကြီးဖောက်တာဘာလုပ်ကြဖို့လဲ
ကျုပ်လည်းပဲသိပါမလဲ။ကလားပြီကနေတယုတ်ပြည်တီအောင်ဖောက်မယ်လို့တော့ပြောတန်ကြားခဲ့ရတာပဲ။အိုးဟိုအိုးအေးပါလား။ဒီလောက်ရှိရလမ်းမကြီးဖောက်နေတာဘယ်တော့မှပြီးမှာလဲ။အဲ့ဒါလည်းမသိဘူး။ဒါပေမဲ့တောင်ပေါ်မှာရှိရလမ်းဖောက်တဲ့နေရာနဲ့မလွတ်တဲ့ရွာတွေနဲ့တင်းတဲ့ဆိုင်ခင်းတွေတော်တော်များများတော့ကုန်ပြီ။ဒါထက်အဲ့ဒီလမ်းမကြီးဖောက်နေတာဘယ်နေရာထိရောက်လာပြီလဲ။ဘက်ကွိုင်းတိုင်းနောက်ဘက်ကတော့ဒီဘက်ကျော်လာနေပြီ။နေစမ်းမအောင်အဲ့ဒီလမ်းမကြီးကဘယ်နေရာဥတီနေရလဲဟ။ကျုပ်လည်းပဲသိပါမလဲ။ဒါပေမဲ့မကြခင်တော့ခမားတို့ရွာပဲရောက်လာတော့မှသိကြတယ်။ငကြံပြောထားတဲ့စကားတွေကစိုးရိမ်စရာဖြစ်တော့လေထို့အချိန်ကတော့မိမိတို့ရှိအောင်မရောက်သေးတာကြောင့်သိစိုးရင်ကြခြင်းတော့မဖြစ်ကြသေးပါ။အချို့ကလည်းမိမိတို့ရွာတွေဘက်ကိုရောက်ချင်မှရောက်မယ်လို့ပေါ်ပေါ်တွေးကြတယ်။အချို့စိတ်ပူတဲ့သူတွေကမိမိတို့ရွာတွေဘက်ကိုအနေရပေးတဲ့နဂါးကြီးတကောင်ဥတီလာနေတဲ့ကဲ့သို့စိုးရိမ်စိတ်ဝင်နေကြပါရဲ့။သူတို့ရွာကိုငကြံရောက်လာခဲ့တာကရက်တန်ကြာသွားခဲ့ပါပြီ။ဒီကနေ့နနက်ပိုင်းရောက်တဲ့အခါရွာလူကြီးရှိရဲ့ပန်ဆောင်အောင်ရှိရမှာပန်တုံးခောက်တန်ကြားရတော့တယ်ထိုတန်ကသူတို့အားလုံးတွေငှက်ဆိုးထိုတန်ပမာထိတ်လန့်စရာဖြစ်ပါတော့တယ်သို့တော်လဲရွာလူကြီးကခေါ်ပြီးဆိုရင်တော့မြည်သူမှမတော်ပဲမနေဝင်ကြပါနေမောင်လဲအိယာကထားပြီးပန်ဆောင်အောင်ရှိအောင်တောင်းရင်ပြင်တော့ထိုကဖခင်ဖြစ်သူကစိုးရင်စွာနဲ့မေးပါတယ်ရွာလူကြီးကတော့ခေါ်နေပြီးဟိုဖောက်နေတဲ့လမ်းကြီးများငါတို့ရွာပဲရောက်လာပြီလားမသိဘူးမသိပါဘူးဖေရဲ့မတော်တဆတို့ရွာတွေကိုမျက်နှာဖြူစစ်သားတွေရောက်လာပြီးတော့ချွေးတယ်ဆိုရင်တော့အခက်ပဲလူကြီးပြည်ပြည်စိတ်ပူစွာပြောနေတော့တယ်။ညီမကတော့ဘာမှပြန်မပြောတော့ဘဲသို့တော်လဲသူ့စိတ်ထဲမှာတော့စိုးရိမ်စိတ်ဝင်နေမိပါတော့တယ်။ထိုခိုင်းမှာပဲသူတို့ရှိအောင်စောထင်းနဲ့ငမေအောင်တို့ရောက်လာပြီးပန်တုံးခောက်တန်ကြပြီးမင်းတော်မှမဟုတ်လားညီမ။ညီမကောင်းကြီးပြပြီးအင်းရှိကိုထွက်တော့လမ်းရောက်တော့မှစောထင်းကပြောပါတယ်။ရွာတွေကလူတွေတော့ပြောနေတန်ကြရတယ်။စောစောကငါတို့ရွာတွေကိုမျက်နှာပြူစစ်သားတွေရောက်လာတယ်။ဒါဆိုရင်တော့ဟိုလမ်းဖောက်တဲ့ကိစ္စပဲဖြစ်မှာပဲ။ငါတို့ရွာတွေများဖျက်ပေးရလားမသိဘူး။ရွာဖျက်ရင်နောက်တရာရှိရရင်တော့တိတ်မကြောက်ဘူးတင်းနဲ့ဆိုင်ခင်းတွေနဲ့လက်ဖက်ခင်းတွေဖြတ်ပြေးရရင်တော့အခက်ပဲတော့ရောက်သားစကားတပြိုပြိုနဲ့ရှောက်လာပြီးရွာလန်တစ်လျှောက်မှာတော့ခြားသူတွေလည်းအရှူရှူထွက်လာကြတာတွေ့ရပါတယ်လက်ကောင်တို့မျက်နှာပြင်းနေပုံမှာလည်းတစုံတရာတွေ့စိုးရင်တော့ကောက်ရောက်နေတဲ့အမှုရာတွေပေါ်လွင်နေတော့တယ်ပန်အဆောင်အုံကရွာလယ်ပိုင်းတနေရာမှာရှိပြီးပန်ဟူတဲ့ဝါရာကထိုအဆောင်အုံမှာကြီးရွာနဲ့ပတ်သက်တဲ့တာရင်နာရေးကိစ္စတွေကိုစုဝေးတိုင်ပင်ကြတဲ့နေရာတနေရာမှာထိုနေရာရောက်တော့ရွာတွေကလူတွေပြင်းတနက်များကင်ထားတဲ့မျက်နှာပြူတက်သားကော်ရက်ကားတက်သားတွေကိုတွေ့ရပါတယ်။စက္ကပြန်လို့သူကတမ္ပတ်ချိုင်းဆိုသူဖြစ်ပြီးတိုင်းသားတို့လည်းဖြစ်ပါတယ်။ရွာလူကြီးဦးထံဖုန်ရှင်ကတော့ကော်ရက်ကားတက်သားတွေကိုဝိကျေတန်းကြီးအခန့်နေရတော့လဲမျက်နာကတော့မသားမရပါ။ရွာသားတွေစုံတလောက်ရှိတော့တမ္ပတ်ချိုင်းကကျုပ်တို့အခုဒီရွာကိုရောက်လာတာကလမ်းဖောက်ဖို့ကိစ္စအတွက်ပဲ။ထိုစကားကြောင့်အလုံးကစိတ်မသက်မသာနဲ့တက်ပြင်းချလိုက်တဲ့၎င်းတို့တရာလုံးစိုးရင်တော့ကရောက်နေရတဲ့အရာကရောက်လာခဲ့ပါပြီ။၎င်းတက်ကောင်ဝင်ရောက်လာရင်တော့မှတရွာလုံးဝိုင်းဝန်းတက်ပြတ်နိုင်ကြတော့လေယခုရောက်လာတဲ့မျက်နှာဖြူတက်သားတွေကိုတော့ဘလို့မှမတက်နိုင်ကြတော့ပါအခုဖောက်နေတဲ့လမ်းကြီးအိန္ဒိယကနေတရုတ်ပြည်ရောက်ဖောက်မဲ့အရှိအလျားဆုံးလမ်းမကြီးတစ်ခုပဲဒီလမ်းကြီးဖောက်ပြီးသွားရင်တော့ခမားတို့တွေသွားကျင်တဲ့နေရာသွားလို့ရလာလိမ့်မယ်သူကအားရပါရပြောနေတော့လေမြည်သူအောင်မှစိတ်ဝင်စားရမရှိပါဒီလမ်းကြီးပေါက်သွားရင်အိန္ဒိယဘက်ကရောတရုတ်ပြည်ဘက်ကရောအဝတ်အစားတွေအသုံးဆောင်ပစ္စည်းတွေနဲ့အစားအသောက်တွေအများကြီးရလာကြလိမ့်မယ်လကားပေးမှလားလူအုပ်တရားတယောက်ကထားမိရကြောင်းတမန်ဆိုင်ကဘလို့ပြန်ပြောင်းမှမသိအောင်ဖြစ်သွားပြီးနောက်တော့မှတချို့လည်းအလကားရမှာပေါ့တချို့လည်းပတ်စံနဲ့ဝင်ရမှာပေါ့အရေးကြီးတာကဒီလမ်းမကြီးမြင်မြန်ပြီးသွားဖို့ပဲဒီလမ်းမကြီးအမြန်ပြီးဖို့ခမားတို့ရွာကလူတွေအကူအညီပေးကြရမယ်ဒါထက်ခမားတို့လမ်းမကြီးကဘယ်နေရာကဖောက်မှလဲတယောက်ကမေးမြန်းလာကြောင်းတမန်ဆိုင်ကချက်ချင်းပြန်မဖြေပဲသူ့နောက်နာမှာရက်နေတဲ့မျက်နှာဖြူတယောက်ကိုလှည့်ပြောနေတယ်အရာရှိဖြစ်ရန်ရှိရထိုလူက၎င်းယူလာတဲ့မြေပုံဆောင်ရွက်လေးကိုပြန်ကြည့်နေပြီတမန်ဆိုင်အောင်တစုံတစ်ခုပြောပြနေပါတယ်။နောက်မှတမန်ဆိုင်ကပြန်ရှင်းပြတယ်။လမ်းကြောင်းဆွဲထားတဲ့နေရာကဒီတောင်ကျောပေါ်ကလမ်းတိုင်းဆိုတော့ခမားတို့ရွာနဲ့မလွတ်တဲ့အတွက်နေရာရွှေ့ပေးရမယ်။ထို့စကားကြောင့်အလုံးမျက်စိမျက်နှာပြတ်သွားပြီးအိတ်တလုံးဆောက်ဖို့ဆိုတာလွယ်တာမဟုတ်ဘူး။ကျုပ်တို့ဆောက်ပြီးသားအင်တွေတော့မဖြစ်နိုင်ဘူး။ခမားတို့ဖောက်နေတဲ့လမ်းကတခြားအသာဖောက်ပြီးတော့လို့ပြောတော့ပြောထို့စကားကြတဲ့ကတမန်ဆိုင်ကလေတန်းမမနဲ့တခင်ကြီးတွေကအတိုင်းပြည်တစ်ခုလုံးကိုတောင်တိမ့်ပိုင်အုပ်ချုပ်နေကြတာဆိုတော့ဘယ်နေရာမှမစိုးသူတို့ကြိုက်တာလောက်ခွင့်ရှိတယ်။သူတို့ကအခုမှရောက်လာကြတာပဲ။ကျုပ်တို့ကဒီတောင်ပေါ်မှာတက်တက်လုံးနေလာကြတာပဲ။ဒါကျုပ်တို့ပိုင်တဲ့နေရာပဲ။ဒေါသတကြီးနဲ့ပြန်ပြောသူကပြောတော့ဘာပဲဖြစ်ဖြစ်ဒီလမ်းတိုင်းဖောက်မဲ့လမ်းကတော့ဖောက်ရမှာပဲ။မလွတ်တဲ့ဟာတွေကိုလည်းဖယ်ရှားသွားရမှာပဲ။အေးဖယ်ခိုင်းလို့မဖယ်ရင်မြေတူးဆက်တွေနဲ့တုံးဖယ်တာခံရမှာပဲ။ရွာတွေကတော့ထားပါတော့ကျုပ်တို့ဆိုင်ပြထားတဲ့တင်းနဲ့ဆိုင်ခင်းတွေလက်ဖက်ခင်းတွေအောင်ဘလို့လုံးပါလဲမလွေတာတွေအလုံးကတော့ဖဲပြရမှာပဲတခင်ကြီးတွေရဲ့မိကိုဘသူမှလွန်ဆန်လို့မရအောင်လွန်ဆန်ရင်ပြေးပေးခံရမှာပဲရွာသားတွေကမိမိတို့နေတဲ့ရွာသေးတာမကတင်းနဲ့ဆိုင်ခင်းတွေပါအဖြစ်ရှိခံရမှာဖြစ်တာကြောင့်အ
အားလုံးမကြေမနက်ပါလက်နဲ့အင်အားလူရအချင်းမများအကြောင်းသာမလုတာတော့လဲဖြစ်နိုင်ရင်စကားပြန်တဲ့တကောမျက်နှာပြူတက်သားတွေကိုအမုတ်ချပြင်းချင်နေပါတယ်ပြီးရင်နောက်စကားပြန်ကဆက်ပြောတယ်ဒါအပြင်ကျုပ်တို့အခုလာတာကလမ်းဖောက်တဲ့နေရာမှာလူလုံးနေတယ်ဒါကြောင့်ခမားတို့ရွာထွေးတက်သားတွေအတွက်ထည့်ပေးရမယ်ရွာလူကြီးကစီစဉ်ပေးပါထို့ကဦးထံဖုံးရှင်ကကျုပ်တို့ရွာမှာတစ်နေ့လုံးမှာတစ်နေ့စားကြတယ်ခမားတို့စီလိုက်နိုင်မဲ့သူမရှိဘူးလုံးဝမလိုက်လို့တော့မရဘူးတဲ့အိမ်မှာနှစ်ယောက်ရှိရင်တစ်ယောက်လိုက်ရမယ်အထူးသဖြင့်လူပြူလူလို့တူရွေးပြီးထည့်ပေးပါလို့ပြောရဦးထံဖုံးရှင်ကရွာသားတွေကိုပြန်ပြောပြပါရတယ်။အဲဒီနောက်မှာတော့မျက်နှာပြူတက်သားတွေနဲ့စကဲပြန်ကိုအခြားတနေရာမှာထားပြီးရွာလူကြီးတွေနဲ့ရွာသားတွေကခေါင်းချင်းဆိုင်ပြီးတိုင်ပင်ကြရတယ်။ gain ဘယ်လိုလုပ်ကြမလဲ။ဒီမျက်နှာပြူတွေကမလိုက်ရင်လည်းအတင်းဆွဲခေါ်ကြပါပဲ။စိတ်မပူပါနဲ့တကြီးကျွန်တော်တို့လူလို့တွေလိုက်သွားပါမယ်။ဟိုရောက်တော့မှပဲချိန်နေကြည့်ပြီးလောက်ခဲ့ပါမယ်။ညီမကပြောလိုက်ရဦးထံဖုံးရှင်ကတပ်ပြင်းတစ်ချက်ချပြီးတကြီးကသူတို့စီမှာတခုပဲခွင့်တောင်းပေးပါ။ဘာလို့ခွင့်တောင်းပေးရမှာ။ကျွန်တော်တို့ကလက်ဖက်ကင်းစိုက်ကင်းတွေလည်းပြည့်ရတဲ့ပြင်ရောင်းလဲရွှေ့ပေးရမှာဆိုတော့ချက်ချင်းတော့မလိုက်သေးဘူး။နောက်တစ်ပတ်လောက်ကြာမှလိုက်နိုင်မယ်ဆိုတာပြောပေးပါ။အေးပြောပေးမယ်။မင်းတို့တော့ရင်လည်းစိတ်ဖြောင်းဖြောင်းသာသွားကြ။ဂျန်တဲ့သူတွေကိုလည်းစိတ်မပူကြနဲ့။တရားလုံးကကိုမိသားစုတွေလိုပဲမရှိရှိတာမျှော်ပြီးစားတော့ကြမယ်လို့ဦးထံဖုံးရှင်ကပြောရတော့ချွေးတက်သားပြေလိုက်ပါကြမယ်လူငယ်လူရယ်တွေကစိတ်သက်သာရာရသွားပါတော့တယ်။ကျွန်တော်တို့ကတော့ဒီမျက်နှာပြူတွေကိုလုံးဝမကျေနပ်ဘူးဗျာကျွန်တော်တို့ဘာသာတော်တဲ့တောင်ထဲမှာအေးနေကြတာကိုလာပြီးဖြက်စီးကြတယ်အခုရွာတွေပြင်းတင်းနေဆိုင်ကင်းတွေပါပြက်ရတော့မယ်ဟုတ်တယ်သူတို့ကလက်နဲ့အာကိုနဲ့မတရားလာလို့ကြတာမင်းတို့ကရွာနဲ့တင်းနေဆိုင်ကင်းလောက်ပြက်တာနဲ့ဒီလောက်ဒေါသထွက်နေကြတယ်တကယ်တော့ဒီမျက်နှာပြူတွေကအခုမှဒီကိုလာပြီးမတရားလာလို့နေတာမဟုတ်တာဦးထံမုံရှင်ကဝင်ပြောတာကြောင့်အားလုံးကကြည့်လိုက်တော့မြမပြည်တပြည်လုံးကိုမတရားသိမ်းပိုက်ပြီးသူတို့လှုပ်ချင်တိုင်းလှုပ်နေတာနှစ်ပေါင်းတရားကျော်ခဲ့ပြီဒီလောက်ကလေးနေဆက်ခံရတော့ပြောမနေကြပါနဲ့တော့ကွာ။တကြီးကမပြောနဲ့ဆိုလဲပြောရမှာပဲ။ဗမာတပြည်လုံးနေဆက်ခံရလဲနာတာပဲ။ပူပြီးနာတာကတသက်လုံးလောက်ကင်စားတော့လာတဲ့စိုက်ခင်းတွေပျက်စီးခံရတော့ပူပြီးနေတာတလို့ပဲ။သူတို့ကလမ်းဖောက်ပေးမယ်ဆိုပြီးတော့တစ်ပင်တွေကိုဖျက်စီးပစ်တယ်။အသီးနဲ့ရတဲ့တစ်ပင်တစ်ပင်ရဖို့နှစ်ဘလောက်ကြာတဲ့အထိပြုစုပြုထောင်ရတယ်ဆိုတာသူတို့မှမသိကြပဲ။သူတို့ကလက်နဲ့ရှိတော့လက်နဲ့အာကုန်နဲ့လှုပ်ချင်တိုင်းလှုပ်နေတာကွာ။သူတို့မှခင်မေလက်နဲ့တွေရှိသလိုငါတို့မှလည်းတဘာဝလက်နဲ့တွေအများကြီးရှိကြတာပဲတွေ့ကြအောင်ပါပေါ့ငမဲအောင်ပြောတော့ဟုတ်တယ်ဟိုတလောကနာဂရာတရားကိုထုတ်တဲ့ဆွဲဖို့သွားတဲ့စစ်သားတွေကူတွေကူတွေမှအုပ်ဆွေးလိုက်ပျောက်သွားတယ်လို့သတင်းကြားလိုက်မိရဲ့အဲ့ဒါသူတို့အာကိုတဲ့ခိမေလက်နဲ့တွေဘာမှမတက်နိုင်တဲ့တဘာဝအန္တရာယ်တွေပဲနောက်ထပ်လည်းအများကြီးတွေ့ရအောင်ပါပဲအချင်းချင်းပြောဆိုနေပါတော့တယ်ထို့သို့ပြောနေရတော့မျက်နှာပြူစစ်သားတွေကမရင်မိပါတကယ်တော့လီလိုလမ်းမကြီးဖောက်လို့တဲ့ကိစ္စကနိုင်ငံချစ်ကြီးကိစ္စအတွက်အေးအေးဖောက်လို့ရတဲ့ကိစ္စမျိုးတော့မဟုတ်ပါစီရီအတွက်အရေးပေါ်ဆောက်လို့ရခြင်းဖြစ်ပြီးအဲ့ဒါကြောင့်အေးစစ်စစ်ကြီးမှန်ကိန်းဆက်ပြီးလုပ်နေရမှာပဲမြေပုံအကျန်းချပြီးတော့အထုမြေပုံကျန်းပေါ်မှာအိန္ဒိယမှာမြန်မာမှာတရုတ်ထိရောက်အောင်သွားနိုင်တဲ့လမ်းကြောင်းကိုအကျန်းဖြင့်သတ်မှတ်တယ်။၎င်းတို့အနေနဲ့ထိုလမ်းကြောင်းကိုရေပြာလောက်သာကြီးနိုင်ပြီးအသေးစိတ်သိအောင်တော့အေးစစ်စစ်ကြီးရှုခွင့်တော့မရပါ။အဲ့ဒါကြောင့်မမြင်ရတဲ့အခက်အခဲတွေနဲ့အန္တရာယ်တွေကိုကြိုတင်မသိနိုင်ပဲကားများသွားရရောက်တဲ့လမ်းကြောင်းတစ်ခုရရင်တည်းသာဦးတည်ပြီးလောက်ကြအောင်နေမြင်တဲ့ပတ်သက်တဲ့သဘောတဘာဝတွေကိုဘာမှမမြင်ရရမသိကြပါဥတီထားတဲ့လမ်းကြောင်းပေါ်မှာတောင်မြင့်ဘနဲ့လုံးကျောင်းဘနဲ့ကုမြစ်ချောင်းဘနဲ့ကုရှိအောင်ကြိုတင်မသိရသေးတာကြောင့်တကယ်ဖောက်လို့တဲ့အခက်အခဲပေါင်းများစွာနဲ့ကြုံတွေ့ကြရပါတယ်ရေမရနိုင်တဲ့ကြောက်တောင်အမြင့်ကြီးတွေပေါ်ရောက်တဲ့အခါရောက်တဲ့အတူတရာတက်တဲ့ကြောက်ကြီးတွေကိုကြော်ပြရတဲ့အခါဖြစ်တယ်ကျေပြင်းလာတဲ့နွန်အိုင်ကြီးတွေပေါ်မှာတံတားများထိုးပြီးကြော်ပြရတာလည်းရှိပါတယ်မျက်နှာပြူအင်ဂျင်နီယာတွေက၎င်းတို့အကျန်းရေးဆွဲထားတဲ့လမ်းကြောင်းတွေကိုပြောင်းလဲရင်စိတ်မကူပဲရွာအစ်စ်ပင်တင်းနေဆိုင်ကင်းတွေမှာလမ်းကြောင်းပေါ်မှာရောက်နေပါကကွင်းရှောင်သွားခြင်းမျိုးမရှိပဲဖျက်ဖောက်သွားကြပါတော့တယ်။ထိုလမ်းမကြီးကိုစတင်ဖောက်လို့ရစိတ်ကူးစင်ကလူနေရာလောက်နဲ့မြေတူးဆက်၃လုံးလောက်ဆိုရင်ဖြစ်နိုင်လောက်တယ်လို့ထင်ထားပါတယ်။တကယ်တမ်းလက်တွဲမှာတော့၎င်းတို့ရထားတဲ့လူနေရာကဘာမှအသုံးပြုမရတာကြောင့်နှီးစက်ရရွာတွေမှာရှိတဲ့တိုင်းသားတွေကိုချွေးတက်သားပြင်အတရားဓမ္မခေါ်ပြီးအသုံးပြုရပါတော့တယ်။အဲဒါကြောင့်မူလကလူနေရာလောက်နဲ့ဖြစ်မယ်ထင်ထားတဲ့လမ်းဖောက်လို့တဲ့လုပ်ငန်းကနောက်ပိုင်းမှာလူ9000ကျော်တဲ့အထိရှိလာခဲ့ခြင်းဖြစ်ပါတော့တယ်။မျက်နှာပြူတွေအနေနဲ့လီတို့လမ်းမကြီးကိုဖောက်ရမှာအေးစစ်စစ်စိတ်ချလက်ချဖောက်ကြရခြင်းမျိုးတော့မဟုတ်ပဲဂျပန်တို့နဲ့ဆစ်ပြစ်နေတဲ့ချိန်ကာလဖြစ်တာကြောင့်ဂျပန်တို့သိမ်းပိုက်ထားတဲ့နေမီချိုကိုဖျက်ချော်ရတဲ့အခါတော့အခက်အခဲများစွာတွေ့ရပါတယ်တိုက်ပွဲတွေဖျက်ပြီးတော့ဂျပန်တို့ကြီးစံတွေကြောင့်စစ်သားတွေတဲချွေးတဲ့သားတွေသာထိဆုံးမှုများကြပါတယ်သူတို့အတွက်လမ်းဖောက်တဲ့လုပ်ငန်းကြီးတာမဟုတ်ပဲစစ်တပ်ရင်လမ်းဖောက်ကြရခြင်းမှာစတီဝဲအနေနဲ့လမ်းဖောက်ရလုပ်ငန်းစတာနဲ့အခက်အခဲပေါင်းများစွာကိုတွေ့ကြုံရင်ဆိုင်ရပြီးမြေတွန်းဆက်တွေကျွေးဟိုင်းဆက်တွေမြေကော်ဆက်ကြီးတွေမြေသိမ်းဆက်ကြီးတွေဝင်းချီဆက်ကြီးတွေလမ်းလိမ့်ဆက်တွေကြောက်ခွေးဆက်တွေစားရဲဆက်တွေကို
လီတို့မိရထားလမ်းဆောင်ပူတောင်းမိရထားရည်နဲ့တည်ယူလာပြီးချထားလိုက်တော့တယ်။ထိုဆက်တွေတည်ယူလာခဲ့ရတဲ့ခရီးလမ်းကမိုင်ပေါင်း1200ရှိလာတဲ့အမေရိကန်မှအိန္ဒိယအရှေ့မြောက်ဆုံးအာတမ်မိရထားဆုံးလီတို့အထိဖြစ်ပါတယ်။တိုက်ကြီး3တိုက်သမုတ်120ကျော်ဖြတ်ပြီးခဲခဲရင်ရင်တည်ပိုးခဲ့ရတဲ့ဆက်တွေပါ။ဆက်တွေရောက်လာတဲ့တပြိုင်တည်းဆိုင်းမပါပုံမစင်တခါတည်းအူကြောင်ဆွဲသူကဆွဲနောက်ကရသည်မြအလုတ်သမားတွေနဲ့စာရွေးဆောင်ရွက်ရတော့တယ်။တောတွေကိုရှင်တောင်းတွေကိုပြက်ချောင်းတွေကိုကျော်ဖွဲ့နှုံတွေကိုဖို့ကြရပါတယ်။တချို့မြေလွန်တဲ့နေရာတွေရှိပြီးအထက်ဘဝအထိလူနေပါဖြစ်ပြီးတော့တိတ်နေကလမ်းလုံးသားတွေရဲ့ခြေတန်လုံးကြားမှဖြက်ပြီးတော့တဝေးဝေးဖြက်နေပါတယ်။နေပြီးဆင်းသွားတဲ့နေရာကလည်းအဝေးစီးတွေနှီးပြီလားလို့ထင်ရပြီးဤသို့နဲ့တောင်ဆောင်တောင်ကပားကြီးတွေတောကြီးမြမဲတွေချောင်းကြီးတွေအိုင်ကြီးတွေဖွဲ့ကြီးတွေအလေးလေးလာလာကိုဝေ့ပြီးကိုယ်ကဝိုက်ကချိုးကနေကြီးတယ်လဲမြင့်ကြီးတယ်လဲအတင်းထရတန်ဖောက်လုလာရပါတော့တယ်ထိုလမ်းမကြီးကအလွန်စိတ်ကူးရင်နဲ့ဖောက်လုထားကြောင်းဥရောပသမိုင်းကရောမခေလမ်းမကြီးမျိုးထက်ခန့်ညားပါတယ်လမ်းမကြီးကအကျယ်ပေ30ရှိပြီးအသွားလမ်းပြန်လဲနှစ်ချောင်းတွဲပါတယ်ကြောက်ခင်းကြောက်ကရေစင်ရေစီဘေးမြောင်းနေနဲ့တောင်ဆောင်ကကြားတဲ့ရေကိုတမန်နဲ့လွှဲထားပြီးတရာတွေကခန့်ခန့်ထင်ထင်ပါတခါတည်းတော့ပူတဲ့နေမရဲ့ရှင်ကသွေးပွက်ပွက်ဆူလာမတဲ့ခံစားရပြီးတခါတည်းမှာချဲရီလိုက်တာကခိုက်ခိုက်တုံးအနိပ်ပိုင်းဖုန်ထူတဲ့နေရာမှာအသက်ရှူကြမတဲ့ဘွက်တီနုံနေထူထက်တဲ့နေရာတွေမှာဖတ်မှုများတရိတ်ဆန်သေးများနဲ့အပုံနဲ့တထောင်ထောင်ထားပြီးမိုးရတဲ့ခါတွေမှာရေတွေကထလဟောကျတဲ့မြေပါမြူများဆိုင်လာတဲ့ခါမြေသေးနေရာကိုမှမမြင်ရပဲရှေးတလန်နလန်ကိုပဲစံတဝါဝါနဲ့သွားနေရပါတယ်သို့တော်တော့အလုတ်သမားတွေကနေကင်းတာမဟုတ်ညပိုင်းတွေမှာမနာရဲလို့ရပြီးတော့တနေ့တမိုင်နှုံးပြီးပြီးစီရမယ်ဆိုတော့မဟာဥတွေကိုအလုတ်သမားတိုင်းလိုက်နာကြရတယ်။ထိုလမ်းမှာငပြာယောဂါကမင်းမှုဆုံးဖြစ်ပြီးအားလုံးကတောက်သုံးရင်မှာခက်ခဲဆုံးပြဿနာပါ။အချို့နေရာမှာတော့ဆယ်မိုင်တွင်းရှာကြည့်ရင်မြေတုပ်ပင်ရှာရှာရေတပောက်ပင်မတွေ့ရဘဲနဲ့အဲဒါကြောင့်ရေတည်တဲ့ကားတွေကမိုင်ပေါင်းများစွာထိလိုက်ပို့နေရပါတယ်။1944ခုနှစ်ကိုရောက်တဲ့အခါလမ်းမကြီးကအခက်ခဲများကိုကြုံလွန်ပြီးပြင်းပြောက်ခံနေမှာမိုးကြီးတဲတဲမဲမဲမြမပြီးမြောက်ပိုင်းကိုရွာချတော့တယ်။အရိခါလမ်းမကြီးရဲ့အစိပ်ပိုင်းများစွာကရေအောက်ကိုရောက်ပြီးအချိုးချောင်းကြီးတွေကတညတွင်ပေ30ခန်းထိမြင့်တက်လာတဲ့ရေလုံးကြီးတွေကဝလုံးထိုးလိုက်စင်ကြလာပါတော့တယ်။ရေလုံးကြီးနဲ့အတူတတားတော်တော်များများလွင့်ပါပျက်စီးပြီးလမ်းမကြီးရဲ့နေရာများစွာတို့မှရေတိုက်စားသွားတော့တယ်။အစိုးတကဆိုဆုံးကနာဂတောင်ကျောင်းတဝိုင်းမှာရှိတဲ့လမ်းမကြီးတစ်လျှောက်နေရာအလုံးကအကုန်ပွက်ပေါက်သွားခြင်းပါလမ်းမကြီးကပွဲပင်လဲတဲ့နင်းမြုပ်ပြီးထိုနေရာမှာရနိုင်သမျှသောကြောက်တွေဖွချီကြောက်တွေသာဖြစ်ပြီးတော့ရင်းဖွချီကြောက်ကိုပဲခင်းခဲ့ကြရာကြောင့်ဆက်ကြီးတွေဝင်တင်ကားကြီးတွေအလီလီအလာလာဖြတ်တန်းသွားထားရတော့ဖွချီကြောက်တွေကပေါင်နာမှုဖြစ်ပြီးမိုးရင်နဲ့မိဖက်လိုက်တဲ့အခါဖွချီရွှွန်ပြင်းကြီးဖြစ်သွားပြန်ပါတယ်။ထို့အခါတော့မြမပုတ်တရာမြစ်တီလမ်းမီမြစ်တွင်းမှာရှိတဲ့ကြောက်စရစ်နဲ့မျက်စံကြောင်ကြောက်တွေကိုကားကြီးတွေနဲ့တင်ရပြန်ပါတယ်။လောက်သားတွေကားတွေကတက်တွက်လေကုန်ပြီးအချို့နေရာမှာမိုင်ပေါင်းများစွာတောင်ဆောင်တစ်လျှောက်လမ်းမကြီးဤစင်သွားကြတော့တယ်။အချို့ကြိုင်ဝန်းတွေကိုဖျက်ပေါက်ထားတဲ့လမ်းပိုင်းကလုံဝပျောက်သွားကြအောင်တောင်ကပယ်ရံအမြင့်ပိုင်းထိရွှေ့ပေါက်ပြန်ဆက်ကြရတယ်။တရားဆိုတာကလည်းလီတို့ကယူနန်တီကိုင်နှုံ၃မိုင်လေးတစ်ခုကြာဆောက်သွားရပြီးထိုနေ့ကမိုးဦးနလားလောက်မှမိုးရေချိန်195လမ်းမများရွာချရတော့လမ်းမကြီးတစ်လျှောက်လုံးကိုရေလို့ရကိုပြန်ဖောက်ရပါတယ်။အင်ဂျင်နီယာတွေကအင်ဂျင်နီယာတွေ့တွေ့ပြီးစစ်သားတွေစစ်မျက်စိနဲ့ကြည့်တယ်။စစ်တွေဖြစ်ဖြစ်အင်ဂျင်နီယာကအရှုံးပေးရပါတယ်။သူဖြစ်စစ်အမြင်တိုင်းလိုက်လို့ပြီးသို့တော်တော့ကမောက်ကမောက်ဖြစ်နေကြချိန်မှာဝင်းဂိတ်အထူးတပ်တွေကလည်းအကုန်ပြန်သွားတာတော့မဟုတ်ပဲလင်းတိမ်အဖွဲမှာကျန်နေခဲ့ပါသေးတယ်။လမ်းရှိဦးနဲ့ဝင်းဂိတ်တို့ဖွဲကကပ်ပြီးကြားမှအနေငယ်များသာလှော်လှော်ကလေးချပြီးတော့ဝင်းဂိတ်တက်ကိုလေချောင်းကဖြစ်တင်ပြီးကောင်းကောင်းပေးနေနိုင်ပါတယ်။သို့တော်တော့ခြေတားရေးမျက်စိနဲ့ကြည့်ရင်ရဲရဲဆက်ဆက်စရေးကြီးလေးပြီးလမ်းမကြီးကိုအမြင်ဆက်မိရဲ့အရေးကြီးပါတယ်။အမတ်ဆက်လေးတက်မတော်မှာထိုချိန်တော့မရီပူရာမှာဂျပန်နေနဲ့မိခုံရန်ကုန်ကျင်းနေသည့်ပြင်အားစတီဝဲတို့ဘက်ကိုလက်မကြည့်အားပဲနဲ့ထိုသူနဲ့ဝင်းဂိတ်တက်ကိုစတီဝဲလာကို General Sling ကလွှဲပေးလိုက်ရပါတယ်။ထိုချိန်တော့ Yunnan ဘက်က Force Wide တရုတ်တပ်သားတွေကတရုတ်ပြည်နယ်ဆက်ကိုဝင်လူလူတကယ်ကဲချိန်နေတဲ့ဂျပန်နေကိုစတိုက်နေပြီဖြစ်ရတော့ဝင်းဂိတ်ရဲ့တရော Force Wide တရုတ်တရော American Leader ပုံမှုချုပ် John F. Egan ရဲ့လက်အောက်ကိုရောက်သွားရတော့တယ်။ Egan ကဖောက်လုပ်နေတဲ့စီးဝဲကိုကူညီရဲ American Leader ဦးစီးဌာနကအမှတ်3လေးချောင်းချီတိုက်ခိုက်တပွဲဖြစ်တည်တံ့လောက်ထားတဲ့သူပါ။ထို့ပွဲအားမမိတ်တပေါင်းစု Leader ပုံချုပ် Major General Hot C. Davidson အုပ်ချုပ်တဲ့ Leader ပုံမှုချုပ် Old နဲ့လည်းတွဲဖက်ဆောင်ရွက်နေရပါတယ်။စတီဝဲရဲ့လမ်းလုပ်ငန်းကရိုးရိုးလမ်းဖောက်ရုံမဟုတ်ဘဲနဲ့ရန်သူကိုတိုက်ခိုက်
ဖောက်လုတော်ရမည်ဖြစ်ရတော့တူလန်ကိစ္စမှာအမေရိကန်ကလေ့ကျင့်ပေးထားတဲ့ယူနန်တရုတ်တမကြီး20နှစ်နဲ့38နှစ်ခုကလည်းပါဝင်ကူညီရပါတယ်။ထို့ပြင်တော့အမေရိကန်စစ်တပ်တွေရဲ့ပစိဖိတ်စစ်မျက်နှာကစစ်သားတွေကိုလည်းဖိထားသေးပါတယ်။ရင်းအမေရိကန်စစ်တပ်တွေကတော်ရီတဝိုက်ကအမေရိကနဲ့အိန္ဒိယပြည်မှာလေ့လာခဲ့တော့လည်းထပ်မံ၍တိုက်ကြည့်ရန်စတီးဝဲထံကိုပို့လိုက်ခြင်းဖြစ်ပြီးလေကြောင်းနဲ့တွဲလိုက်ရတဲ့တော်တွင်းတိုက်ပွဲကိုသဘောပေါက်ကျွမ်းကျင်ရန်လို့ဆိုပါတယ်။ထိုအမေရိကန်စစ်သားတွေနဲ့ဝင်ကိတ်တပ်တွေကိုအသက်39နှစ်ရှိတဲ့ဗိုလ်မှူးချုပ်မာရီကအုပ်ချုပ်ပြီးတော့ထိုကြောင့်သူတို့ကိုမာရီတပ်တွေလို့ခေါ်တဲ့မာရီကစစ်မဖြစ်မီကဂျပန်ပြည်ကိုတောင်ရောက်၍နှိပြလေ့ကျင့်ပေးခဲ့ပူသူပါထို့ပြင်တော့1942ခုနှစ်ကလေးကမြန်မာပြည်စစ်ပြင်းပြမစတီးဝဲနဲ့တွဲပြီးတိုက်ခိုက်သူလည်းဖြစ်တယ်အဲဒါကြောင့်သူကမြန်မာပြည်နေသားကိုဂျပန်စစ်ပရိယောပါတည်နေတဲ့သူပါမဟာလီတို့လမ်းဖောက်ရမှာတော့တရုတ်စစ်တပ်တို့ကအရှိဆုံးကတဝှူးချပြီးရန်သူကိုတိုက်ထုတ်ပြရပါသေးတယ်တောတောင်တို့ကိုတရုတ်တပ်နဲ့အမေရိကန်တပ်တို့တိုက်ကိမပြတ်လည်နေရပြီးတော့၎င်းတို့ကိုတိုက်ခိုက်ရှင်နေပြီဆိုတာနဲ့ဥကြောင်းချပေးတဲ့သူတွေကစစ်သားတွေရဲ့အကာအရင်နဲ့ဥကြောင်းချရတယ်။ထို့နောက်မြေတွန်းဆက်ကြီးနဲ့မြင်းကြီးပြီးတက်လာပြီးတော့မြေတွန်းဆက်တွေကိုတန်ကြက်တွေကထားရတယ်။အဲနောက်အင်ဂျင်နီယာတွေကတိုင်းထွာပြီးအလုပ်တော်ဝင်စင်စင်ချမှတ်ပါတယ်။ချမှတ်ပြီးတဲ့အခါတော့တော်ရှင်းသမားတွေတိတ်ကိုင်းဖြတ်သမားတွေတိတ်ကိုင်းဖယ်ရှင်သူတွေကပေါက်စိန်တွေလွှာနေတဲ့အလုပ်ဝင်လာပြီးကားမြောက်မှာတော့မြေလန်းအကျန်းပေါ်လာတဲ့တပြိုင်နဲ့ပစ္စည်းတွေတင်ပြီးတဆက်တည်းလိုက်ပါတော့တယ်။ရှေးကမြေတွန်းဆန်းတဲ့မြေကြီးဆက်ကအတက်နိုင်ဆုံးအစွမ်းကုန်လုပ်သွားကြတယ်။ကြောက်ဆောင်ကြောက်ကပါတောင်ဆောင်တွေကိုမိုင်းခွဲသူတွေကတက်ခွဲနေစဉ်တော့မြေတွန်းဆက်တွေကကိုင်းနေကွာမှရက်ဆောင်နေရပါတယ်။ပောက်ကွဲပြီးရနဲ့ချက်ချင်းတုံးဝင်ဖယ်ရှားပြီးတော့ဤရှိပြည်မြေကြီးလုံငန်းနောက်ကမြေသိမ်းဆန်းတဲ့အတူကြောက်ခင်းသူမြေလောင်းသူမြောင်းဖောက်သူတရားခင်းသူတွေကတတိကြီးလိုက်ပါလာတော့တယ်။ထို့ပြင်တော့လမ်းရဲ့နှစ်ဖက်ဝဲရကိုလည်းကွက်လက်ကြဲကြဲနေရာရှင်းသွားရအောင်တော့ခုတ်ပြရပါသေးတယ်။ဤသို့မခုံရင်တော့မိုးရွာပါကရေမြမြမချောက်ပဲဘွက်တေလာမျိုးကိုမိုးရပါတယ်။ဘေးနဲ့ဖက်ကိုတော့အလင်းဖွင့်ထားပါမှနေရောင်မြမြချောက်ပြီးရေခဲရေလမ်းချောက်ပါမယ်။မူလာကဆက်လုတ်သမားတွေကပောက်တူးပောက်ပြားတရင်ခေါ်ပြားဓာလှပောက်ဆိုင်နေပြီးရိုင်ဖယ်ကလည်းလူစေးလက်စေးလွှဲထားပြီးတော့ဘေးကစစ်တပ်တွေရှိနေတော့လဲဂျပန်တွေကကက်သေးကက်သက်စီလိုရေလိုအမြဲပေါက်ရှာ၍တိုက်ခိုက်တတ်တဲ့အလုံလုံနေသူတွေကိုတုံတို့ပြေးလာပြီးဝင်ရောက်ရန်သွားတတ်တာလည်းရှိပါတယ်။ထိုအခါမျိုးမှာတော့စစ်သားလုံးသမားတွေနဲ့တနက်ချိန်ရမယ်အချိန်များရောကြောင့်လက်ထဲကကော်ပြားနဲ့ပဲကောက်ရိုက်တံရိုက်ကြရတယ်။မဟာဒီလိုလမ်းမကြီးကိုဖောက်လို့ရတော့အလုံသမားတွေကလူမျိုးစုံလာပါတယ်။တရုတ်၊ချင်း၊ကချင်၊နာဂ၊ကလာ၊ခရက်ခါ၊ကာရူ၊ပန်ချာပီနဲ့ဒေသခံမျိုးနွယ်စုတွေဟူ၍လူအများပြားပါဝင်ပြီးအချို့စကန်နေမှာရှိတဲ့လူ2000ခန်းကပါတာစကားမျိုးပေါင်း200ခန်းပြောဆိုနေတော့တယ်။အဲဒါကြောင့်နောက်ဆုံးတော့ကဘာသုံးသင်္ကေတစာဖြစ်တဲ့မျက်စိနားနှာခေါင်အင်္ဂါခြေလက်တွေနဲ့တော့အရှင်းဆုံးအမြန်ဆုံးသိရှိနိုင်ရဲပြောဆိုဆက်သွယ်ရပါတော့တယ်။မိုးရွာတာကြောင့်မြေတွေချော်ရင်တော့ဘူဒိုစာမြေကြီးဆက်မြေတွန်းဆက်မြေကော်ဆက်တွေကရှေ့ပိုင်းဖြစ်စေနောက်ပိုင်းဖြစ်စေဤကြလာတဲ့မြေနဲ့တူအောက်ကိုပေတထောင်မြောက်လိတ်ကျသွားပြီးတော့တစ်ခါတခါတော့အချို့နေရာမှာတိမ်တိုင်ကြီးတွေကျလာကြအောင်လမ်းကိုပဲလုံးဝမမြင်ရတဲ့နေ့တွေရှိခဲ့ပါတယ်။အချို့နေရာမှာမြေမာတဲ့ထင်ရွေရက်ထားတဲ့ဆက်ကြီးကမိုးရွာတဲ့နဲ့တပြိုင်တည်းလိုလိုထိုနေရာမှာရှိတဲ့ပွဲထဲမြုပ်ပြီးထိုဒေသအချို့မြေတွေမှာအပေါ်ကြောကမတင်းနေတော့လဲအောက်မှာထူးထွေးနေရှိဝင်နေပါတယ်။လူများနေထိုင်သွားလာမှုလုံးဝစိတ်သုံးနေတဲ့မြေရိုင်းနေမြေတွေဖြစ်ပြီးမြေတွေပွားနေတဲ့ထိုနေရာတွေကလူသူရောက်ပေါက်နေတဲ့နေရာဖြစ်တာကြောင့်ဒေါ်တလေးဆန်ဒီအန်တရယ်နဲ့တဘာဝဘေးရတဲ့တွေကနေရာမလဲရှိနေပါတော့တယ်။မျက်နှာဖြူတွေကခင်မီလန်တဲ့တွေနဲ့ခင်မီကရိယာတွေကိုက်ဆောင်ပြီးအလုံလုံကြတော့လဲတောတောင်တဘာဝကြောင့်တော့မတိကြပါ။အဲဒါကြောင့်ထိုအန်တရယ်တွေကဒုက္ခပေးတာကြောင့်အတော်များများသိကျပြက်စီရပါတယ်။တနေ့နေ့လယ်ပိုင်းချိန်တော့လမ်းဖောက်နေရာနဲ့မနီမိုးဝေးနေရာစီကဆူဆူညံ့ညံ့တန်ပေါ်ထွက်လာပြီးဒီမှာတစ်ပင်အောင်မှာခရက်ကား၃ယောက်ခွေခွေလေးတိတ်နေကြတယ်။ထိုတံပေါ်ထွက်လာကြောင်းထိုနေရာတဝိုက်မှာအလုံးလုံးနေကြသူတွေနဲ့အခြားခရက်ကစစ်သားတွေရောက်လာပြီးလာကြည့်ပါရယ်ထိုထဲမှာတော့နေမောင်တို့လည်းပါလာတော့တယ်တစ်ပင်အောင်ကမလုံးမရှဲရှိနေတဲ့ခရက်ကစစ်သား၃ယောက်ကိုလမ်းကြည့်ပြီးအံ့ဩနေပါရယ်စစ်သား၃ယောက်ကအချို့ကတစ်ပင်ကိုမိပြီးအချို့ကတုံးလုံးပက်လက်လဲကြနေခြင်းမှာထိုအခြေအနေကိုမြင်တော့နောက်ထပ်စစ်သား၃ယောက်ကအခြေအနေသိရင်တစ်ပင်အောက်ကိုပြေးသွားကြရတော့တစ်ပင်အောက်မရောက်ခင်မှာပဲအယုတ်ကျိုးပြက်လဲကျသွားတာမြင်လာရတော့တယ်ထိုအခါတော့နောက်ထပ်စစ်သားတွေကပြေးသွားရင်ပြန်ကြရလူတယောက်ကလမ်းပြောလိုက်ပါတယ်မင်းတို့မသွားကြနဲ့သွားရင်သေးကြအောင်ပါပဲထိုစကားကြတော့စကားပြန်တယောက်ကစစ်သားကိုလမ်းတားလိုက်တာကြောင့်တက်ပြီးခမည်းဘသူလဲငါနာမည်ဥပန်ကောင်းလို့ခေါ်တယ်မင်းတို့ခေါ်လာတဲ့ထွေးတက်သားတယောက်ပဲသူတို့ဘာကြောက်သေးသွားအရင်တစ်ပင်ကတခြားမဟုတ်ဘူးထိတဲ့အစိတ်ထုတ်ယူလို့ရအောင်အစိတ်ပြင်းတဲ့အစိတ်ပင်ပဲတစ်ပင်အောင်ရောက်တာနဲ့အငွေအသက်ရအောင်နဲ့သိစေနိုင်တယ်လို့ပြောပြတယ်ဒါဖြစ်သေးပြီးတဲ့သူတွေကိုဘယ်လိုလုပ်မလဲ
မိရှုလိုက်ပေါ့ဘလို့ရှုအောင်လဲအစိပ်ပင်မှာပေါင်းမိရှုလိုက်ရင်ပြီးတာပဲဒါပေမဲ့တခုတော့ရှိတယ်အဲဒီကထွက်လာတဲ့မိကုံးငွေတွေကိုတော့မရှုမိစေနဲ့ရှုမိထိမိရင်တော့ထပ်သိအောင်ပါပဲဥပ္ပံကောင်ကထိုးထိုးပြောပြီးနေရာထွက်သွားတော့တယ်အဲဒီနောက်တော့မျက်နှာပြူစစ်သားတွေကအစိပ်ပင်ရောတည်ဆုံးနေတဲ့အလောင်းတွေကိုပါမိရှုပစ်လိုက်ပါတော့တယ်ဒီမောင်တို့တွေချွေးတဲ့စကံရောက်ခဲ့တာကအရက်တန်ကြခဲ့ပါပြီ။နန်စီရောင်ရလူငယ်လူရယ်ဆယ်ဦးခန့်ပါလာရတော့ထိုထဲမှာဒီမောင်စောတီငမဲအောင်တို့၃ယောက်ပါလာတယ်။၎င်းတို့၃ယောက်ကလူငယ်လူရယ်လည်းဖြစ်လူပြိုလူလူလည်းဖြစ်တာကြောင့်ပါလာကြခြင်းဖြစ်ပြီးတော့၎င်းတို့နဲ့အတူနာဂလူငယ်တွေလည်းပါလာကြပါရယ်။ပထမတော့မိမိကြီးလို့ထင်နေကြတော့လေတကယ်တည်းချွေးတဲ့စကံရောက်သွားတော့မှသူတို့အရင်ရောက်နေတဲ့လူပေါင်းများစွာတို့ကိုတွေ့ရတော့မှအံ့ဩသွားကြတယ်။ချွေးတဲ့စကံမှာတိုင်းသားတွေဖြစ်တဲ့ရှမ်းကချင်းရခိုင်ချင်းနာဂဆားတဲ့လမ်းဖောက်ရနဲ့နေတဲ့နေရာတွေမှာရှိတဲ့ဒေတာခန်တွေအများဆုံးတွေ့ရတယ်။ထို့ထဲမှာတော့လီစုဆားတဲ့တိုင်းသားချုပ်လည်းတွေ့ရပြီးထို့ပြင်တော့မဏိပူရာအိန္ဒိယတရုတ်အာတန်ဆားတဲ့နေရာတွေကအလုတ်သမားတွေလည်းပါဝင်ပါတယ်။ထို့ထဲမှာတော့ကော်ရခါနဲ့ပန်ချာပြည်တို့တော်များများရှိပြီးအလုတ်သမားကိုကြီးကြရတဲ့သူတွေကကော်ရခါတွေဖြစ်ပြီးအားလုံးကိုအောချိုရသူတွေကတရုတ်လူမျိုးတွေပါတရုတ်နဲ့ကော်ရီးယားတို့ကအလုတ်သမားတွေကိုစေခိုင်းရမှာရက်ဆက်ကြံတမ်းပြီးထမင်းစားချိန်ကလွယ်ပြီးတော့တနေ့ကုန်မနာရအောင်ခိုင်းစေတတ်ကြတယ်။တစ်ချိန်တည်းမှာပဲဂျပန်တို့ကလည်းယူရီးယားမြန်မာမီးရထားလန်းကိုအရှိတောင်ဘက်မှာဖောက်နေပြီးတော့တန်ဖြူစဲမှာယူရီးယားထိရအောင်ဖောက်တဲ့မီးရထားလန်းမှာထိုလန်းဖောက်လို့ရမှာလဲဒေသခံချွေးတဲ့သားတွေအများပြားလောက်ကင်ပြီးအများဆုံးကမြဝကျွန်းပေါ်အရေးဒေသတွေကဖြစ်ပြီးတော့မြန်မာပြည်အလဲပိုင်းဒေသကလူတွေလည်းပါကြပါရယ်။ပြည်ထောင်လန်ဖောက်လို့ရမှာတောတောင်တွေကိုဖျက်ကဖောက်ရတဲ့ကြောင့်ဘေးအန္တရာယ်နဲ့အခက်အခဲတွေတွေ့နေရသလိုအနောက်မြောက်ဘက်တောင်တန်းဒေသတွေပေါ်မှာလီလိုလန်ဖောက်လို့နေကြတဲ့အမေရိကန်တို့ကလည်းအခက်အခဲပေါင်းပြဿနာပေါင်းများစွာနဲ့ကြုံတွေ့နေရပါတယ်။အခြားတော့မဟုတ်ပါ။တောတောင်တွေတွင်ကဖောက်နေကြတာကြောင့်တဘာဝဘေးအန္တရာယ်တွေတာဟဲတလိမ့်ဆန်တွေရဲ့နောက်ရှေ့မှုရန်တွေကဘေးအန္တရာယ်တွေများပါတယ်။ထို့ထက်နှစ်နေရာစလုံးမှာအကြီးမားဆုံးကြုံတွေ့ရတဲ့အန္တရာယ်နဲ့အနောက်ရှေ့ကတော့တောက်ရည်ပြက်လက်ခြင်းမှာငှက်ဖျားယောဂနေဆက်ခြင်းမှာတော်ရဲမှာအလုံးလုံးနေသူ80ရာခိုင်နှုန်းလောက်ငှက်ဖျားယောဂခံစားရပြီးချွေးတဲ့စကံကိုရောက်နေသူတွေကအလုတ်ပင်မနာထက်မိမိတို့ရောက်မှကျန်နေခဲ့သူတွေအတွက်ပူပန်တော့ကရောက်ကြခြင်းကပိုများပါတယ်။ဒီမောင်တို့ရောက်ပြီးနောက်တော့အခြားနေရာမှာခေါ်လာသူလူသစ်တွေလည်းမကြာခဏရောက်လာပြီးအများဆုံးကတော့အာတန်မဏိပူရာဘက်ကဖြစ်ပြီးမော်တော်ကားတွေနဲ့စုဆောင်ခေါ်လာခြင်းမှာလူဟောင်းတွေကနောက်ထပ်လူသစ်တွေရောက်လာတော့မြင်စိတ်ထဲပျော်ရွှင်သလိုအားရှိသလိုခံစားရပြီးမိမိတို့အရက်ဒေတာကလူများပါလာရင်တော့ပို့ပြီးဝမ်းသာပျော်ရွှင်ရပါတယ်။ရွာကိုမပြင်းရသေးတော့လေရွာမှာကျန်နေသူတွေရဲ့တရင်ကိုကြားရတာကအားရှိစရာပါ။အချို့လဲထိုနေရာရောက်မှအချင်းချင်းအသီးမိတ်ဆွေဖြစ်ပြီးညီမောင်တို့တို့ရောက်ကတော့ဆေးစရာဆိုသူဥပန်ကောင်းနဲ့ခင်မင်သွားပါတော့တယ်။အဘကဆေးစရာလာရင်အေးဟုတ်တယ်။ဆေးစရာဖြစ်ပါရဲ့နဲ့သူတို့ကဘာလို့ချွေးတဲ့သားပြေခေါ်လာကြရလဲ။သူတို့ကငါ့ကိုဆေးစရာမှန်ပဲသိပါမလဲ။တော်ရဲမှာဆေးပြင်စင်မြင်ရှာနေကသူတို့နဲ့ပပင်းတို့တော်ဒီကိုပါလာတော့တာပေါ့။ဖြစ်ရလေဒီရောက်တော့ဘာတွေလုပ်ရတလဲငါကအသက်ရွယ်ကြီးရလူဆိုတော့ပင်ပင်ပန်းပန်းတော့တိတ်မလုပ်ရပါဘူးငါအတွက်ကဒီလိုပဲလုံရင်းကင်နဲ့ကိုလိုချင်တဲ့ဆေးပင်တွေတွေ့သွားရင်ယူထားလိုက်တာပေါ့တကူတကရှောင်းနေစမလို့တော့ဘူးပေါ့အဘနဲ့တွေ့တာဟန်ကြတာပဲဒီတော်ထဲမှာယောဂတကူဖြစ်မလွယ်ဘူးသူတို့မှာဆေးကန်းနေဆေးမှုတွေရှိတယ်ဆိုပေမဲ့ယောဂဖြစ်တဲ့လူနဲ့ကုတဲ့လူကမမြောက်ဘူးဒါပြင်တခါတလေဆေးရလဲလုံလောက်အောင်မရှိဘူးမိမောင်ကပြောတော့ဥပန်ကောင်ကတော့လက်ကောင်းရထားတဲ့ဆေးပြင်းလေးတစ်လိပ်ကိုထုတ်ပြီးဆေးလိပ်ထားတဲ့ဆေးရည်အနေငယ်ကိုဖယ်ပြီးတော့ပစက်တဲထည့်ပြီးဆေးပြင်းလေးကိုပြန်သိမ်းထားတယ်။ဆေးလိပ်ကမိကြီးတောင်းရင်ဖြစ်တော့လဲမိကြီးတောင်းလိုက်ပါကချက်ချင်းကုန်သွားပြီဖြစ်ပါတယ်။အဲဒါကြောင့်မိကြီးရေမပွားပဲဆေးလိပ်ကဆေးရည်တွေကိုအနေငယ်စီဖယ်ပြီးပစက်တဲကိုထည့်ထားခြင်းမှာထို့သောပြုလုပ်ခြင်းနဲ့ဆေးလိပ်တောင်းရတဲ့ကဲတော့ခရင်းချင်းပြေပြောက်စေပါတယ်။ဥပန်ကောင်ကဆေးဘက်ကိုပစက်တွေကိုထည့်ပြီးမြုပ်နေရင်မှပြောပါတယ်။တဘာဝမတူတဲ့တော်ရဲတောင်ထဲမှာလာနေမှာတော့ယောဂဖြစ်တာပါဆန်းတယ်ကွာကိုရောင်မနေအောင်မသိနာစားမိရင်မသိနာလုံးမိရင်ယောဂရသေးတာပဲဒါပေမဲ့ယောဂရှိလာရင်တော့စေတီဖို့တော့လိုတာပေါ့ကျွန်တော်တို့ကဒါတွေကိုပဲသိပါမလဲပါရဲ့ဘယ်နေရာမှာပဲနေနေယောဂဖြစ်စေတဲ့အကြောင်းတွေကတော့အနားမှာမြဲရှိနေတာပဲတော်ရဲမှာနေတဲ့သူကစားပြီးနန်းတော်ထဲမှာရှိနေတဲ့ရှင်ပင်တီယောဂဖြစ်နိုင်တာပဲအဲဒီစကားကြတော့နေမောင်တို့တို့ယောဂဘာမှပြန်မပြောတာကြပါဘာကြောင့်လဲဆိုတော့ယောဂဖြစ်စေတဲ့ကြောင်းတွေကိုမိမိခန္ဓာကိုယ်ထဲမှာအမြဲရှိနေရကြမှာမင်းတို့သဘောပေါက်ထားမှာကအခြားကယောဂဖြစ်စေတဲ့ကြောင်းတွေကကိုယ့်ရဲ့ခန္ဓာကိုယ်ထဲကိုလာခြင်းလို့လာရတာမဟုတ်ဘူးခန္ဓာကိုယ်ထဲမှာရှိတဲ့အသွေးသားတွေကလက်ခံလို့သာရောက်လာရတာအိမ်ရှင်အားသာလက်မခံအပြာဧည့်သည်ပဲဝင်လို့ရပါမယ်မှန်ပါတယ်ပါဒါပေမဲ့စိတ်ပူကြတော့မရှိပါဘူးယောဂတစ်ခုရလာရင်တခြားဆေးဆရာနဲ့စတွေ့ကြတဲ့နောက်သဘာဝဆေးဆရာကတော့လူတွေရဲ့နာမအမြဲရှိနေရပဲဗျာဘာလို့လဲရင်
မင်းတို့နာမှာရှိနေတဲ့တစ်ပင်မတည်းများစေဘဝင်ပင်တွေကြီးပဲတစ်ပင်တွေကသူတို့စေဘဝင်တဲ့ကြောင့်တိပွင့်ပြတာပဲဘလို့ပြလဲပါနွေရာသီပူပြင်းတဲ့ချိန်မှာဒူးရင်သီးမပေါ်ဘူးအပူငိမ့်စေတဲ့မကြီးရွက်မကြီးသီးဇီးသီးပေါ်ပြီးတယ်မဟုတ်ကြအေးပြီးဝမ်းပြတ်တော့မယ်ဆိုတော့အပူစားတွေဖြစ်တဲ့ဒူးရင်တင်းရင်ပိနေတရသီးတွေတီးပေးတယ်မဟုတ်လားဒါလည်းဟုတ်တာပဲနွေရာသီပူပြင်းတဲ့ချိန်မျိုးမှာမကြီးရွက်နှုတ်မကြီးသီးစားရရင်အပူငိမ့်ပြီးစိတ်တော့စရာမလိုဘူးပေါ့နောက်ဆုံးတရားရပြီးငန်းဝင်နေရင်မိဖို့ကြောင့်မှရှိတဲ့ချက်ခိုးတာအကောင်းဆုံးဆိုတာသိမှမသိပဲကိုတကယ်တော့ချက်ခိုးမိုင်းဆိုတာတော့ရက်ကတစ်ပေများစွာကိုမိရှုရကထွက်လာတဲ့တန်းငွေတို့စုထားတဲ့တက်ပေါင်းစုံစိတ်တက်လက်ပဲကွအဘတဲ့တွေ့ရတာဘူးသူရတော့ရပါရဲ့ဒါပေမဲ့ဒါတွေသိဖို့တက်ဖို့လွယ်တာမှမဟုတ်တာဘယ်ရမစိုးလေးလာမတိုင်ရတာပဲကွာကိုလိုချင်တဲ့စိတ်ရှိဖို့တအားရကြည့်တာပါဥပ္ပံကောင်ကပါဇက်တရားတွေတွေကိုထွေးပြလိုက်တယ်ကျွန်တော်တို့လည်းဝါသနာတော့ရှိပါတယ်ဒါပေမဲ့အခုလိုပြောပြပေးတဲ့သူရှိမှဖြစ်မှာပါအဘရဲ့ဘာမှမပူကြနဲ့ဒီမှာငါနဲ့တွေ့တော့ရသလောက်တင်ပြပေးမယ်ဒါထက်ကျွန်တော်တို့ကဒီတော်ရဲမှာအလုပ်ကျဲလုပ်နေရတာဆိုတော့ထိခိုက်တရာရမှမကြောက်ရဘူးငပြာယောဂါရမှပဲကြောက်နေရတယ်အဘရဲ့လောလောဆယ်ငပြာယောဂါကိုတားဆီးနိုင်တဲ့သဘာဝစင်နေရရှင်ပြောပြထားပါဦးလွဲပါတယ်မနဲ့လေးလို့ကိုလုံးလို့ရမယ့်နေရာရောက်တာနဲ့အဲ့ဒီနေရာကမြေကြီးကိုစေတုံးလုံးလုံးပြီးဖျားစီတရားစီတန်ငါစီဆိုရင်တောက်ထားလိုက်ရင်မင်းပဲတော့မှအဲ့ဒီနေရာကငပြာမဝင်တော့မြေကြီးကဘလို့စွမ်းတာလဲပါမြေကြီးကစွမ်းတာမဟုတ်ဘူးကက်ကင်းတက်ကစွမ်းတာကွာမြေကြီးဆိုတာဂျာတာရိနဲ့တင်းလာနဲ့ငှက်ပြားဆိုတာကတင်းလာနဲ့ဂျာတာရိနဲ့လေငှက်ပြားကိုကက်ကင်းတက်မြေကြီးနဲ့ကာကွယ်ထားမှတော့ဘယ်ဝင်နိုင်တော့ပါမလဲဒီနေ့ကဘယ်နေရာမဆိုရမလားပါရပါတယ်ကွာဘယ်နေရာမဆိုငှက်ပြားယောဂါဖြစ်နိုင်တဲ့နေရာရောက်တိုင်းအဲ့ဒီနေ့နဲ့တားပေးထားရင်ငှက်ပြားယောဂါဘယ်တော့မှမဝင်နိုင်တော့ဘူးဟန်ကြတာပဲကျွန်တော်တို့ကတောထဲတောင်ထဲမှာအမြင်နေရတာဆိုတော့ကြောက်ကိုကြောက်ရတယ်လို့ငှက်ပြားယောဂါကိုလည်းကြောက်နေရတာပဲ။အဘပြောတဲ့နေ့တိုင်းသုံးကြည့်ပြီးရင်တော့ငှက်ပြားယောဂါကိုကြောက်စရာမလိုတော့ဘူးလို့သုံးယောက်သားဝမ်းသာအာရပြောတယ်။နောက်ပိုင်းမှာလည်းဥပံကောင်ကသူတို့နဲ့တူလာနေပြီးဘုသူတော်ရစေတဲ့ကြောင့်နေပြောပြတယ်။နောက်တနေ့အလုသွားကြမှာတော့သူတို့အလုစင်ကြမယ်ရှိတဲ့တဲ့မှာတောင်မိုးတခွေဖြစ်နေတဲ့နေရာတစ်ခုတွေ့ရပါတော့တယ်။လမ်းကြောင်းဆွဲထားတဲ့နေရာကထိုတောင်မိုးကြီးရှိတဲ့နေရာတက်တဲ့ပေါ်ကြပြီးတောင်မိုးကခြားတောင်မိုးတခွေဖြစ်နေတာကြောင့်မြေအောက်မှာဘလောက်ကြီးနေရာမသိရပါထိုးပြင်းတော့ထိုးနေရတဲ့မနီမွေးနေရာတွေမှာလည်းအချားတောင်ပေါ်တွေရှိနေရအောင်တော့သူတို့သတိမထားမိကြပါဘာကြောင့်လဲဆိုတော့လမ်းကြောင်းဖောက်မဲ့နေရာတော့အာယုံဆိုင်နေတာအကြောင်းမှာထိုးနေရာရောက်တဲ့အခါဒေသခံနာကလို့တမားရီကရှေ့ဆက်မတူပဲနာကားတွေကတောင်းကြောင်းလန့်တက်သူတွေမဟုတ်ပဲကြားကိုပဲဒါနဲ့ဝင်ခုံးဝင်သူသူစီကတော့သူတို့မလုံးချင်တဲ့အလုံးဝင်တဲ့အရာဆိုရင်တော့အတင်းစိတ်ခိုင်းလည်းမလုံးကြပါယခုလည်းမွေကြီးတကောင်အလျားလိုက်အိတ်နေရာနဲ့တူတဲ့တောင်ပေါ်ကြီးကိုမြင်ရတာနဲ့ရှေ့ဆက်မတူတော့ပဲသွားကြလေဘာလုပ်နေကြလမ်းဖောက်မဲ့လမ်းကဒီလမ်းကြောင်းတိုင်းဆိုတော့ဒီတောင်မိုးကြီးကိုဖြိုးရမှာပဲပေါက်တူးတွေကော်ပြားတွေယူပြီးလောက်ကြပါလားသို့တော်လည်းရှေ့ဆက်မသွားပဲရင်မြင်ရနေကြတယ်ထိုအခါအလုပ်သမားကောင်းဆောင်ကစကဲပြန်တဦးဖြစ်သူတတ်မဲ့ဆိုင်ကိုသူတို့ဘာဖြစ်လို့မလုပ်ဝင်တာသူတို့တိတ်ကြောက်တဲ့သဘောမျိုးဒီတောင်မိုးတွေမှာရှိနေပုံရတယ်အလုပ်သမားကောင်းဆောင်ချန်တူးကအာတန်နေသားတဦးဖြစ်တာကြောင့်တောထောင်တွေ့ကြုံနေနဲ့စိမ့်လာတော့မဟုတ်ပဲငါတွေ့ကြုံရဆိုရင်တော့မွေးရှိနေပုံပဲဝေးထွက်လာရင်တနက်နဲ့ပြစ်မှာပေါ့ဒီတိုင်းတော့ကြည့်နေလို့မဖြစ်ဘူး။တော်ကြသခင်ကြီးတွေမြင်သွားရင်ငါ့ကိုအပြစ်ပြောကြလိမ့်မယ်။ဘလို့လုပ်ရင်ကောင်းမလဲ။မြေတူးဆက်နဲ့တူးပြလိုက်ပေါ့။တမန်ဆိုင်ကအကြံပေးတာကြောင့်ချန်တူးကမြေတူးဆက်သမားတယောက်ကိုခေါ်လာပြီးတူးခိုင်းတယ်။မြေတူးဆက်မောင်သူကအခြားနယ်သားတယောက်ဖြစ်တာကြောင့်ထိုကြောင့်ကိုဘာမှမသိပဲအလုသမားကောင်းဆောင်ကတူးခိုင်းတာနဲ့တောင်ပေါ်ကြီးကိုတူးပါတော့တယ်။ထိုအချိန်မျိုးမလန်းမကန်မကြည့်နေရညီမောင်တို့တုံရောက်လဲပါတယ်။ဘလူချင်းဖြစ်မယ်ထင်တယ်။ဘလူချင်းဆိုရင်တော့လူနဲ့တိရစ္ဆာန်တွေကြသွားရင်သာဒုက္ခပေးနိုင်ပေမယ့်တန်နဲ့လောက်ထားတဲ့မြေတူးဆက်တော့ဒုက္ခပေးနိုင်မယ်မထင်ဘူး။ငါထင်တော့မြေအောင်မွေတွေများရှိနေမလားမသိဘူးလို့အချင်းချင်းပြောပြီးမြေတူးဆက်ကတော့တောင်ဖို့ကိုဥတိုက်ပြီးတတိတိနဲ့ထိုးပါတော့တယ်။အဲ့လိုထိုးနေရမှာမြေတူးဆက်ကတွင်ပေါက်တစ်ခုတွင်ကျသွားတဲ့ကဲသို့ဥဆိုင်ထိုးကြပြီးတဝက်ခက်ပြုတ်ကျသွားတယ်။အားလုံးကတော့အချင်းချင်းဘလို့ဖြစ်လာမလဲလို့ရင်တမမနဲ့စောင့်ကြည့်ပြီးထိုးချိန်မှာပဲမြေတူးဆက်တစ်ခုလုံးအနဲ့ရောင်ပြောင်းသွားတော့တယ်။ကြည့်နေရင်မှပဲမြေတူးဆက်မောင်သူကိုပေါ်အမေရောက်နေတက်လာပြီးမြေတူးဆက်မောင်သူကအတင်းစီးပြန်ကြိုးစားတယ်။ကဲကြမောင်ကဲကြမောင်ဗဇက်ကလည်းငဲတန်းမောင်အိုဟစ်ပြီးတော့၎င်းအော်တန်းကအနီတဝိုက်ကအချားတန်တွေကိုဖုံးလွှမ်းသွားပါတော့တယ်။ထိုနေရာကနေမောင်တို့ရှိတဲ့နေရာနဲ့အနေငယ်ဝေးတာကြောင့်တဲသေးကွဲကွဲမမြင်ရပါ။ဘာတွေလဲခါကျင်နှက်တွေလေခါကျင်နှက်တွေအစိတ်လဲပြင်းနေသူတို့တဲရောက်သွားလို့တော့စင်တောင်းမခံနိုင်ဘူး။နာဂါကြီးတယောက်ကပြောတယ်ထိုလူကအော်ဟစ်ရင်ထွက်ပြေးရင်စူးစားပြီးတော့တို့တော့ခြေလမ်းများများမပြေးနိုင်ပဲဘိုင်းကနေလဲချသွားပါတော့တယ်။အော်တန်လဲပျောက်ပြီးတော့ထိုခြေနေကိုမြင်တော့တနက်ကင်ဆောင်နေတဲ့စစ်သားတွေလည်းဘာကိုပြရမှန်းမသိတော့မဏီမွေးမှာရှိတဲ့တခြားတယောက်နဲ့နှစ်ယောက်ကထိုလူကိုဝန်ဆန်းရင်စူးစမ်းရတော့သူတို့တွေကတယောက်ကလည်းဟ
ဝင်မဆွေးနိုင်ခင်မှာခကြင်းနဲ့တေကိုဝိုင်းတရာချက်ချင်းအနေအောင်ပြောင်းသွားတဲ့နေရာကလဲကျသွားတယ်။ကြည့်နေရင်မှလူနှစ်ယောက်လဲကျသွားတဲ့နေရာကခကြင်းနဲ့တေပုံများရတော့အနေအောင်တွေဖုံးလန်းသွားပါတော့တယ်။အတန်ကြာတော့ခကြင်းနဲ့တေဟာ၎င်းတို့နေရာကိုပြောင်းဝင်သွားကြဟနဲ့တဖြည်းဖြည်းနဲ့တဘာဝရောင်တွေပြန်ပေါ်လာတော့တယ်။နောက်မှတော့တကောင်းမှမကျန်တော့ဘဲထိုနေရာမှာဖြူပွေးနေတဲ့အယိုးစုံတစ်ခုသာကျန်ခဲ့ပါတော့တယ်။အန်ဒရီကကြောက်စရာကောင်းလာပြီးညီမောင်တို့အနေနဲ့တကားမှမကြုံတွေ့ဘူးတဲ့အန်ဒရီမျိုးပါအလုံးကတော့ဘသူကျင်းနဲ့ကြတာထက်ပိုပြီးကြောက်စရာကောင်းတယ်လို့ထင်ကြပါတယ်သူတို့နဲ့တူတူနေတဲ့နာဂါကြီးတယောက်ကတော့တူးတူးပြောတယ်မင်းတို့တတိနဲ့နေကြညဘက်အိမ်ရယ်လဲစိတ်ချလက်ချမအိတ်ချနဲ့ဘာဖြစ်လို့လဲအယူတကြားသားတကြားမဖြစ်စင်ချင်တော့ငါပြောတာနားထောင်ကြလို့ဒါတူတူသာပြောတော့တယ်ညချိန်ရောက်တော့အလုံးသမားတွေနေကြတဲ့တဲကြီးရှင်မှာမီးပုံကြီးတွေပို့ပြီးတော့ထိုတဲတွေနဲ့မနီမွေးမှာအချားတဲတလုံးလည်းရှိပါသေးတယ်။ထိုတဲကတော့အလုံသမားတွေနေရဆောက်ထားတဲ့တဲမဟုတ်ပဲ။တော်ရဲမှာအလုံးလုံးရင်ငပြာယောဂရသူတွေနေမကောင်းဖြစ်နေသူတွေနဲ့ထိခိုက်တရာရသူတွေကိုဈေးကုပေးတဲ့အရာကြီးဈေးရုံမှာထိုဈေးရုံမှာလည်းလူနာတော်တော်များများရှိပြီးထိုဈေးရုံမှာဆရာဝန်တွေသူနာပြုတွေရှိကြတယ်။အတော်များများကအိန္ဒိယနိုင်ငံသားတွေဖြစ်ပြီးအချို့သူနာပြုတွေကတာဝန်ကျောက်သာလမ်းဖောက်တဲ့နေရာပါလာတော့လဲအသက်ရွယ်ငယ်ကြပြီးတော့ထိုသူနာပြုတွေထဲမှာမာရီယာလည်းတဦးပါဝင်ပါမာရီယာကအသက်20ကျော်အရွယ်ခန့်သာရှိသေးပြီးအိန္ဒိယတိုင်းရင်းသူပါသူမကမျက်လုံးမျက်ကုံကောင်းကောင်းနှာရံပေါ်ပေါ်နဲ့လှပချောမောသူဖြစ်ပြီးသူနာပြုတင်တန်းတက်ပြီးနောက်အလုံးဝင်ရမှာရကူကဲသူလမ်းဖောက်တဲ့နေရာမှာတာဝန်ထမ်းဆောင်ရင်ပါလာခဲ့ခြင်းမှာတကယ်တော့သူမကတာမန်မိသားစုအပေါက်ပွားကြီးပြင်းလာသူဖြစ်တာကြောင့်အလုံးရတာကိုပဲဝမ်းသာနေသူဖြစ်ရတော့ရကူကဲသူဝင်းလန်လာတဲ့နေရာကိုလိုက်လာရတဲ့အခါစိတ်အားငယ်မှုတော့ဖြစ်မိပါတယ်သို့တော်လည်းထားရနေဆရာတော်တဲ့ဝင်းနှန်းဘဝရောက်နေပြီမို့မတက်တာတော့ပါတကယ်လက်တွေ့မှာတော့သူမရောက်နေရတဲ့နေရာကမြို့ပြမှာရှိတဲ့ဆေးရုံမျိုးတော့မဟုတ်ပဲတော်ရဲတောင်ထဲမှာတနေရာပြီးတနေရာရွှေပြောင်းနေရတဲ့ယာယီဆေးကန်းသာဖြစ်ပါတယ်သို့တော်လည်းတော်ရဲတောင်ထဲမှာတရားရနေသူတွေယောဂရနေသူတွေကိုပြုစုကုသပေးရတဲ့ကစိတ်ဝင်စားမှုဖြစ်လာမိတယ်ယခုလီတို့လမ်းမကြီးဖောက်ရကိုလိုက်ပါလာခဲ့တာကလတန်ကြခဲ့ပြီဖြစ်တာကြောင့်အတန်သည့်နေသားကြလာခဲ့ပါပြီသူမနဲ့တူအခြားသူနာပြုဖော်ရီလဲပါတာကြောင့်အလုံးလို့ရတာကိုစိတ်ဝင်စားပြီးယနေ့ညဖို့မှလည်းမာရီယာကအခြားဖို့နောင်နဲ့တူညဘက်တာဝန်ကျနေတော့တယ်။ဈေးရုံပြေအသုံးပြုထားတဲ့တဲကြီးနဲ့အခြားရှိရာကိုတဲတွေကအလုံးသမားတွေနေတဲ့တဲတွေကတနေရာနဲ့တနေရာမဝေးပဲလမ်းဖောက်လို့ရမယ့်နေရာတစ်လျှောက်မှာစီတန်းပြီးစောက်ထားခြင်းပါ။အဆောင်တွေကိုတော့တစ်သားနဲ့ဝါးတွေအသုံးပြုပြီးစောက်ပြီးအမိုးကိုတော့အင်ဘတ်နဲ့အခြားမိုးရုံရေလုံနဲ့သစ်ရွက်တွေကိုမိုးထားခြင်းပါ။သမဲလုံသမားတွေနေတဲ့အဆောင်တွေကိုတော့အမိုးသာလုပ်ထားပြီးအကာရမထားပဲသို့မှသာထွက်ပြေးပါကအဆောင်တွေကအလွယ်တကူမြင်နိုင်စေရန်မှာအရာရှိတွေနဲ့အခြားဆရာဝန်သူနာပြုတွေနေတဲ့နေရာကိုတော့အခန်းတွေပြုလုပ်ပေးပြီးတော့တဲတွေရဲ့ရှေ့မှာတော့မီးပုံကြီးတွေမပြတ်ဖို့ပြီးထင်းချောင်းထင်းထုံးတွေကိုမပြတ်ထည့်ပေးရတယ်မီးပြတ်ပြီးမဖြစ်ပါအမောင်ကြတော့တာနဲ့တောဆက်ကအလေးချောင်းနေကြတဲ့တောကောင်ကြီးတွေကချက်ချင်းရောက်လာပြီးလူတွေကိုဝင်ဆွဲလို့ရှိတော့တယ်မီးပုံတွေရှိနေပါရဲ့နဲ့ညီနဲ့ပါရောက်တဲ့နဲ့အပေါ်ပါသွားသူတွေနဲ့အဆောင်တွေကိုအလေးဝင်ဆွဲတက်ကြပါရဲအဲဒါကြောင့်အဆောင်တွေကအိမ်ငိုက်ချေမပြုတ်ဝင်ပဲကင်းဆောင်နေစဉ်အိပ်ပျော်သွားပါကကြားပစက်တွေကိုပါသွားတာကများပါတော့တယ်ယနေ့ညဖို့တော့နေ့လယ်ကတွေ့မြင်ကြရတဲ့ကြောင်းမဲ့ဖွေရာကောင်းတဲ့အဖြစ်ပြက်တွေကြောင့်ဒေသခံလုံသမားတွေကအစိတ်ချလဲကြမအိပ်ဝင်ပဲရှိကြပါရဲဘာကြောင့်လဲဆိုတော့လက်ကောင်းတို့တဲရီရှိတဲ့နေရာကခါချင်းနဲ့တည်နေတဲ့တောင်မိုးနဲ့မဝေးလာတာကြောင့်ဖြစ်ပြီးတော့ခါချင်းတောင်မိုးကမြေရင်းမှာမြေရွေးမြေမြောက်အကျယ်ဝန်းအောင်မတိကြတော့လဲအပေါ်ကိုမောက်တက်နေတဲ့တောင်ပိုးပဲအတော်မြင့်ပါတယ်။ခါချင်းကောင်တွေကအလုံးအနဲ့အောင်ဖြစ်ပြီးအရွယ်စားကလက်ညှိုးလက်မခန့်ချပြီးတော့နောက်ပိုင်းမှာကြီးပြီးခါပိုင်းမှာသေးပါတယ်။ဥကောင်းပိုင်းမှာကြီးပြီးထက်တဲ့အစွဲနှစ်ချောင်းပါပြီးတော့ထိုးအစွဲနှစ်ချောင်းကအနဲ့အောင်ဖြစ်ပြီးချွန်ထက်လာပါတယ်။အစိတ်ရှိတယ်။လူသားမဆိုထားနဲ့မာကျော်တဲ့ရာကိုပဲကိုက်ပြတ်ပါကပြတ်ပါသွားနိုင်ပြီးတော့ခါချင်းကောင်ကြီးတွေသားကောင်ဖန်စီပုံကကြောက်စရာကောင်းပါတယ်။၎င်းတို့နေကိုအခြားသားကောင်ရောက်လာပါကလင်းဝဲစွာနဲ့ထွက်ပေါက်မရှိအောင်ပဝိုင်းပြီးတော့ပြီးမှဆက်ဝိုင်းပုံတရံတပြေးပြေးချင်းပြီးတားကောင်ကရိမ့်မိရာကြောင့်၎င်းတို့ကိုနေပြီးကြော်ပြေးတဲ့အခါကိုဘော်ကိုဝိုင်းထွက်ပြီးတော့အစိရင်နဲ့ထိုးသွင်းတဲ့အခါတော့မခံနိုင်တော့ပဲပြစ်လဲကြတော့တယ်။ထိုအခါမှာအလုံးဝိုင်းအောင်ရောက်လာပြီးကိုက်ပြက်စားတော့ရနိုင်ပိုင်းမမကြဘဲအယိုးစုပွားရောက်သွားရပါတော့တယ်။နေလျာမြေတူးဆက်မောင်းတဲ့အလုံးသမားနဲ့မရှုမလခံလိုက်ရတာကအဲ့ဒီတိုင်းဖြစ်ပြီးအချိန်ကတပြေးပြေးနဲ့ညနေပိုင်းချိန်ကိုရောက်လာရတော့တောင်တန်းပေါ်မှာအမော်ရိတ်တွေနဲ့တူအရေးတက်ကဖုံးလွှမ်းလာပါပြီ။အဆောင်တွေကစကားတပြောပြောရှိပြီးတဲထွေးမှာတော့အလုံသမားတော်တော်များများအိတ်နေပြီးတော့အချို့လောက်သာမအိတ်ပဲရှိပါတယ်။ထိုချိန်တော့ခါချင်းနဲ့တည်းရှိတဲ့တောင်ပိုးနဲ့အနီးဆုံးနေရာမှာရှိတဲ့တဲအနီးကိုခါချင်းနဲ့တည်းရောက်လာပြီးတော့ထိုဆောင်ကအချာမဟုတ်ပဲလူနာတွေထားတဲ့အဆောင်အုံမှာရောက်လာတဲ့ခါချင်းနဲ့တည်းကနည်းနည်းနုံနုံမဟုတ်ပဲအဆောင်အုံရဲ့ပတ်ဝန်းကျင်မြေပြင်တစ်ခုလုံးအနှဲ့အောင်ဖြစ်ပြောင်းနေလောက်အောင်မင်းနဲ့နေပါပြီ။
၎င်းတို့ကြီးကဲလာပုံကစနစ်ကြပြီးရန်သူတွေဒါမှမဟုတ်အစာရှိတဲ့နေရာကိုစပိုင်းတံပတ်ပြီးတော့ထွက်ပေါက်ဝါမရှိအောင်လုပ်ထားတယ်။ခြေဆုံးမှရောက်နေတဲ့အကောင်တွေကမျက်လုံးပြူးတွေနဲ့တဲရှိရပဲလမ်းကြည့်ပြီးတစုံတစ်ခုအမေရနဲ့ရှေ့ကိုတဟုန်တိုးတက်ပြီးတိုက်ခိုက်ကြတော့မဲ့စစ်သားတွေကဲတို့ပါ။၎င်းတို့ကတရွေ့ရွေ့ကြီးကဲရာတဲနဲ့နေတဲ့နေရာရောက်တော့အတန်ကျိုးပေါ်ထွက်လာတော့တယ်။ထိုတန်ကတရွေ့ချောက်တွေတိတ်ကိုင်းနေလောက်ရှားလာတဲ့အတန်မျိုးပါ။ထိုတန်ကြားအကြောင်းအဆောင်စစ်သားတွေကမကြာခဏလဲကြည့်ပြီး၎င်းတို့စိတ်တဲလူကိုဝင်ဆဲရန်တောကောင်ကြီးတွေရောက်နေတယ်လို့ထင်တာကြောင့်လက်နေမီအောင်နဲ့ထိုးကြည့်တယ်။သူတို့ကလူတရက်ခန့်အပေါ်ပိုင်းကိုသာထိုးကြည့်ကြအကြောင်းမြေပြင်ပေါ်မှာချီးကဲလာတဲ့အခါခါကျင်တဲ့တွေကိုတော့မမြင်မိကြပါ။သို့တော်တော့ကြိုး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 တန်တွေကိုကြားနေရပြီးအတန်တွေကပို့ပြီးကျဲလာတယ်လို့ရှိတော့တယ်။နောက်ဆုံးတော့သူတို့နဲ့မနီးမွေးနေရာတီရောက်နေပြီဖြစ်တဲ့ခါကျင်တဲ့တွေကိုများတော့မှမျက်လုံးပြူးသွားပါတယ်။ဘာတွေလဲ။နေကင်းကတောင်ပေါ်ထဲကထွက်လာတဲ့ခါကျင်ကောင်တွေမဟုတ်လား။အများကြီးပါလားဘလို့လုံးကြမလဲဒီလောက်အများကြီးဘလို့လုံးနိုင်မလဲအချက်ပေးတန်ချောင်းတန်ခောက်ပြီတော့လို့ပြောပြီးအရေးချောင်းရှိပါကအချက်ပေးတဲ့တန်ချောင်းခောက်ရတယ်တထောင်ထောင်နဲ့တန်ချောင်းခောက်တန်ကတိတ်ဆိတ်နေတဲ့ချိန်စူညံစာပေါ်ထွက်လာကြအောင်အိတ်နေသူတွေပဲထလာကြတယ်ထိုချိန်မှာပဲခါကျင်နဲ့တည်းကကန်းဆက်ပေါ်ကိုဒီရင်လိုက်နေတက်လာတကယ်တော့အလိလိုက်တက်လာပြီးလူနာတွေထားတဲ့အဆောက်အုံရှိအောင်ဝင်လာကြတော့တယ်လူနာတွေကအချို့မထနိုင်မဲခါကျင်နဲ့တည်းကလူတွေတွေ့တာနဲ့ဝိုင်းတက်ပြီးတော့ကြိုက်ပြက်စားတော့ရစူးစူးညံ့ညံ့အောင်ဟစ်တန်နေကြောက်စရာကောင်းလောက်အောင်ပေါ်ထွက်လာတော့တယ်။အချို့လည်းကြောက်လန့်တကြထွက်ပြေးကြတယ်။သို့တော်တော့ခါကျင်တဲ့တွေကအဆောက်အုံကိုစဝိုင်းပုံတရံပတ်ဝိုင်းထားအောင်ပြေးမလို့တော့ပါ။ထွက်ပြေးကြသူတွေကခါကျင်တဲ့တွေရှိရဲ့နေရာကိုမကျော်ပဲဘိုင်းကနေဘိုင်းကနေလဲကျသွားပါတော့တယ်။စူးစူးညံ့ညံ့တန်နေကြောက်နေမောင်တို့တို့ရောက်အပြင်ကိုပြေးထွက်ပြီးသူတို့နဲ့သူချားသူတွေလည်းပါပြီးတော့သူတို့ကအတန်ကြားဘက်ကိုပြေးသွားရထိုနေရာရောက်တော့မြင်ခွင့်ရမကောင်းတော့ပဲအဆောက်အုံတစ်ခုလုံးခါကျင်တဲ့တရားပတ်ဝိုင်းပြီးတော့အချို့ကအတွင်းကိုပဲရောက်စပြုတ်နေပါပြီထိုချိန်တော့အမျိုးသမီးတယောက်အော်တန်ပေါ်ထွက်လာပါတော့တယ်ကဲကြပါရှင်ကဲတော်မူကြပါကျမတို့ဒီတဲတွေရောက်နေပါတယ်ကဲကြပါရှင်ညီမကတဲတွင်းရောက်အောင်မြေတို့မြေပုံသွားအောင်မာကိုချိန်စားနေစဉ်အနာရောက်နေတဲ့နာဂာကြီးကပြောပါတယ်ဒီတိုင်းသွားရင်ဟိုနေရာမြောက်ခင်မင်းမတည်သွားမှာပေါ့ဘလို့သွားရမလဲနာဂာကြီးကမနီမွေးမှာရှိတဲ့တပင်ပေါ်ကတွဲလောင်းကျနေတဲ့ဂုံရင်းတွေကိုလက်ညှိုးထိုးပြတော့မှသဘောပေါက်သွားကြရှိရှိဝေးဝေးစဉ်းစားနေတော့ပဲထိုးနေအောင်ရောက်သွားပြီးတစ်ပင်ပေါ်တက်ပါတော့တယ်။ဇော်တိနဲ့ငမဲအောင်ကလည်းနောက်ကလိုက်တက်လာပြီးအပင်ရောက်တဲ့အခါအရှိဆုံးတွေကြိုးကိုင်မီတဲရှိရလွဲကူသွားတယ်။သူတို့တောင်ရစလုံးတဲတွေးရောက်တဲ့အခါမိတုပ်တွေရောအရင်လှုပ်ပြီးတဲတွင်းဝင်လာတဲ့ခါကျင်တွေကိုတရားသူကတားပေးပါတယ်။ခါကျင်နဲ့တရားမိတုပ်တွေကိုကြောက်ဟန်နဲ့တန်းပြီးထိုးခိုက်မှာပဲအခြားသူတို့လည်းတဲတွေးရောက်လာကြအောင်မိတွေနဲ့တားသူဟာတားပြီးလူနာနဲ့အခြားသူနာပြုတွေကဖေးလို့ရကိုနှွေကျိုးတွေနဲ့ခောက်တော့ခောက်ပြန်တဲယူတော့တယ်ခါကျင်တဲ့တရားလဲမိတို့တွေနဲ့ဟန့်နေကြမှတဲတွင်ဝင်ရောက်လာကြပါပြီ၎င်းတို့ဝင်ရောက်လာတဲ့နေရာမှတမျှမူလအယောင်ပြောက်ပြီးအနှက်ရောင်ကြီးသာဖြစ်သွားတော့တယ်မိမောင်တို့ကမိတို့တွေတရံရံနဲ့ဟန့်တားနေရာကြောင့်သာရှေ့ကိုချက်ချင်းတူးမလာကြခြင်းမှာတိုးတော်လဲနောက်ဆုတ်သွားခြင်းရက်တန်သွားခြင်းမျိုးမဟုတ်ပဲရှေ့ကိုတပြေးပြေးတူးလာနေခြင်းဖြစ်ပြီးထိုချိန်တော့တဲတော်တနေရာအော်တန်ကြားလိုက်ရပါတယ်ကျမကဲပါဦးဒီမှာ6ရက်နားနေပြီးမထနိုင်တော့လို့ထိုတန်ကြောင့်မိမောင်ကထိုနေရာကိုသွားကြည့်ရခွေခွေလေးလဲကြနေတဲ့အမျိုးသမီးတယောက်ကိုတွေ့ရပြီးတော့သူမရှိတဲ့နေရာမှာနေရံပေးမှဖြစ်ပြီးအပြင်ဘက်မှာတော့ခါကျင်တဲ့တွေရောက်နေပြီးတော့ကာထားတဲ့နေရံကိုကိုက်ဖြတ်နေတဲ့တန်ကိုကြားနေရပါပြီထိုနေရံပေါက်လာတာနဲ့သူမကိုပေါ်ကိုခါကျင်တဲ့ကြီးကချက်ချင်းရောက်လာကြပြီဖြစ်ပြီးညီမောင်ကထိုအခြေအနေကိုမြင်လာနဲ့သူမကိုပြေးယူလိုက်ပြီးဘေးလွတ်ရာကိုခေါ်လာခဲ့တော့တယ်အဲဒီနောက်တော့ဘေးလွတ်ရာကိုနှွေကျိုးနဲ့တည်ဆောင်လိုက်မျက်နှာဖြူစစ်သားတွေကခိမိလန်းတဲ့ကြိယာများရှိကြတော့လဲမြေရောက်ကထွက်လာတဲ့ခါကျင်တဲ့တွေတော့ဘလုံးမမနိုင်နေနိုင်ပဲရှိပါတယ်ခါကျင်တဲ့တိုက်ကအတော်ကြီးပြီးတော့ကဘာပေါ်မှာအကြီးဆုံးခါကျင်တိုက်တွေထဲမှာတပုံအပါဝင်ဖြစ်ပါတော့တယ်။မြေပြင်ပေါ်မှာတော့ဘလောက်ကြည့်တယ်ဘလောက်ရှိအောင်မသိရပဲစီးရုံနဲ့ခြားတဲချို့ကိုခါကျင်တဲ့တွေဝင်ရောက်ဖျက်ဆီးပြီးနောက်တစ်တိနဲ့နဲ့ပိုင်းချိန်မှာတော့ထုံနေရာမှာလူအယိုးစုတွေနဲ့အယိုးပြင်းပြင်းချင်ခဲ့တဲ့တဲဆောင်ကိုတွေ့မြင်ရတော့တယ်။ချိုးချီထားအကြောင်းထွက်မပြေးနိုင်တဲ့ဝင်တင်လာတော်တော်များများအယိုးစုဘက်ရောက်သွားရပါတယ်။ကျိုးပြက်ပြီးထွက်ပြေးကြတဲ့လာချို့သာအသက်ရှင်ခွင့်ရပြီးမျက်နှာပြူအရာရှိတွေကထုံမြင်ခွင့်ကိုမြင်တဲ့အခါမခံမြဲနိုင်အောင်ဖြစ်ပြီးတော့ဒေါသထွက်ကြတယ်။လက်နဲ့အာကိုနဲ့တကဘာလုံးကိုတင်ပိုက်ရန်ကြံစီနေကြတဲ့၎င်းတို့ဖို့ဒေါ်တလေးဆန်နေတဲ့တွေ့တော့မှလက်မြောက်ရှုံးပေးရလို့ဖြစ်နေပါတော့တယ်။ထိုတရင်ကြအကြောင်းနောက်တနေ့နဲ့ပိုင်းချိန်လမ်းဖောက်တဲ့လုပ်ငန်းကိုတာဝန်ယူပြီးတော့စတီဝဲပါဝင်မျက်နှာပြူအရာရှိကျိုးရောက်လာပါတော့တယ်။၎င်းတို့ကလမ်းဖောက်ရာမှာလမ်းကြောင်းပေါ်မှာရှိနေတဲ့ခါကျင်တိုက်တွေကိုဖျက်ဆီးပြရန်စေခိုင်းပြီးအရာရှိတွေကစေခိုင်းတာကြောင့်အလုသမားတွေကကြောင်ကြောင်လန်းလန်းနဲ့လှုပ်ရပါတယ်။တွင်းပေါက်တွေကိုရေနံစီတက်စီတွေလောင်းချပြီးတဲ့နောက်မီးနဲ့ရှို့ရတယ်။မီးတောက်တွေကမြေတွင်ထဲမှာရောအပြင်မှာပါရှိတဲ့တစ်ပင်တိုက်ကိုလောင်ကျွမ်းပြီး၎င်းတို့မျောလင်းထားတာကမီးရှို့လိုက်တဲ့အခါ
တွေ့ထဲမှာရှိနေကြတဲ့ခကျင်နဲ့တည်းအဆုလိုက်ပြိုလိုက်သေးသေးပြီးကျန်တဲ့ကောင်ကအပြင်ဘက်ကိုထွက်ကားကြမယ်လို့ထင်ထားတယ်။သို့တော်တော့သူတို့ထင်တယ်လို့တော့ဖြစ်မလားပဲမီးရှို့တဲ့ခကျင်နဲ့တည်းကိုတကောင်မှမတွေ့ရပါ။အဲ့လိုမတွေ့ရအောင်မီးရှို့ပြီးတဲ့အခါတောင်ပိုးတွေမှာရှိတဲ့နေရာတွေကိုမြေတူးဆက်တွေနဲ့တူးကြည့်တဲ့အခါခကျင်နဲ့တည်းကိုတော့မတွေ့ရတော့ပဲမြေအောက်မှာကြီးမားကျယ်ပြန့်လာတဲ့မြေအောက်လိုင်ကိုင်းကြီးကိုတွေ့ရပါတော့တယ်။အရေအတွက်များပြားလာတဲ့ခါချင်းနဲ့ကြီးအားမြည်သည့်ချိန်မြည်သည့်နေရာကိုရွှေ့ပြောင်းသွားတော့ဘယ်သူမှမသိတော့ပဲလမ်းဖောက်တဲ့အလုပ်သမားတွေကထိုနေရာကလမ်းဖောက်တဲ့အလုပ်ကိုဆက်လုပ်နိုင်ကြပါတယ်။သူစီကတော့မြည်သူမှစိတ်မဖြောက်ပဲစိတ်တထင်းနေနေရှိပြီးထိုအကြောင်းကိုအလုံနာတဲ့ကအလုပ်သမားချင်းချင်းပြောဆိုနေတော့တယ်။ခါချင်းနဲ့တွေ့ကြောင်းလူတွေအစုလိုက်ပြုံလိုက်သေးတာတွေ့ပြီးတော့သူတို့အတော်လန့်သွားကြပုံရတယ်။ငါတို့ကိုမတရားဖန်ခေါ်လာပြီးခိုင်းတဲ့လူတွေဒီလိုဘေးမြုပ်တွေ့မှကောင်းတယ်။ဒီလိုသေးတာအခုမှမဟုတ်ဘူး။သူတို့ငါတို့ရွာတွေပဲတက်လာပြီးထွေးတက်သားလာရှာတော့ကလည်းကုတကူတဲ့စကဲပြေရောကရကားစစ်သားတွေပါအစုလိုက်ပြုံလိုက်တေးကြရသေးရဲ့လေလို့နာကတယောက်ကပြောတော့အဲ့ဒီကူထဲမှာဘလို့အနေတွေရှိနေလို့လဲညီမောင်ကဝင်ပြီးတော့အဲ့ဒီကူထဲမှာရှင်းနေပေါင်းများစွာတွေရှိနေတဲ့အယူကောင်းတရံကြောက်ကောင်းပေါက်တွေရှိတယ်။နောက်ပြီးအပြင်ဘက်ကနေအောင်လာအောင်နဲ့ထရင်အလင်းအောင်ထွက်နေတဲ့ကြောင်လုံးကြီးတစ်လုံးလည်းရှိတယ်။ဘလို့ကြောက်တုံးမျိုးလဲငါတို့လည်းတကားမှယူမကြည့်ဘူးတော့မသိဘူး။ညီမောင်ကဆက်မမေးတော့ပါကြောက်ကောင်းပေါက်ထဲမှာဘလို့တော်ဝမျိုးတွေရှိရလဲလူတွေကိုအယိုးကြအောင်စားပစ်တယ်ဆိုတော့ခါကျင်နဲ့တွေလို့ကြောက်စရာကောင်းတဲ့တရောမျိုးတွေရှိတာလားရှိတော့ရှိတယ်ခါကျင်နဲ့တွေလို့ပဲကြောက်စရာကောင်းတဲ့ကြွက်တွေရှိတာဟင်ကြွက်တွေကဘလောက်များနေလို့လဲကြောက်ကောင်းပေါက်တွေထဲမှာကြွက်တွေအများကြီးရှိတယ်လူတယောက်ကိုခဏလေးနဲ့အယိုးစုပွားရောက်သွားနိုင်တယ်လို့စိုက်ကင်းတစ်ခုတည်းသူတို့အုပ်စုတွေရောက်သွားရင်ချက်ချင်းပြောင်းသွားလိမ့်မယ်အော်ဒါကြောင့်စစ်သားတွေတေးကြတာကိုဒါထက်ကြွက်တွေကဘယ်ချိန်ကမှထွက်လာတာဘူထဲမှာရှိတဲ့ကြောက်တုံးကအလင်းရောင်ထွက်နေရဲ့ပြင်ထွက်ကြဘူးအဲ့ဒီအလင်းရောင်ပျောက်သွားတာနဲ့အပြင်ကိုထွက်လာကြတော့တာပဲသူတို့အုပ်စုနဲ့တွေ့ရင်စင်အောင်မခံနိုင်ဘူးတောင်ကျေဘက်မှာရှိတဲ့ရွာတွေလည်းကွက်တွေတီးနေဆိုင်ခင်းတွေဆိုရင်သူတို့ဝင်ပြက်လို့ပျက်စီးကုန်တာများတယ်ရွာလုံးကျိုးပြောင်းပြေးရမျိုးတွေရှိတယ်ဒီမောင်တို့ရောက်နေတဲ့လမ်းဖောက်နေတဲ့စခန်းလေးမှာခါကျင်နဲ့တင်နေတွေ့ရပြီးတဲ့နောက်ပိုင်းတဘာဝဘေးရနေရဲ့ကိုရှော့မတွေ့တော့ပါသူတို့မသိပါကအလုပ်သမားတွေတဲကဒေသခံတွေကိုမေးတယ်ဒေသခံတွေကအန်ဒီရရှိတယ်လို့ပြောရင်သတိထားပြီးလောက်ကိုင်းနေယခုရပိုင်းတွင်လမ်းဖောက်ကြေးလုပ်ငန်းတွေကအတော်ပဲခီးပောက်ခဲ့တယ်လို့စစ်ပေးစစ်တန်ကိုလည်းပုံမပြင်းထန်လာပါရယ်ဂျပန်ကင်းထောက်လေရင်ပြန်နေမကြခဏရောက်လာပြီးမဲမဲမြင်မာကစစ်တပ်နဲ့ပြစ်ခတ်ကြတယ်အချို့နေရာတွေမှာဂျပန်ကင်းထောက်စခန်းကျိုးရှိပြီးထိုစခန်းတွေကလာရောက်ပြစ်ခတ်တာကြောင့်ထိခိုက်ဒဏ်ရာရကြတာကရှိပါရယ်ဂျပန်တပ်တွေကထိထိရောက်လာရောက်တိုက်ခိုက်တာမျိုးမဟုတ်ပါပဲအလုပ်ပြောင်းလာရောက်နှောက်ရှက်ကြခြင်းမှာသို့တော်လည်းထိုတို့လာရောက်ပြီးချောင်းမြောင်ပြစ်ခတ်တာကြောင့်အချို့တွေပြီးအချို့ကဒဏ်ရာရတော့တယ်အလုတ်သမားစခန်းတွေကိုခါချင်းနေဝင်ရောက်တိုက်ခိုက်တာကြောင့်ဆေးရုံဝါလူနာနဲ့တူနာပြုတွေကိုကယ်ပေးရမှာနီမောင်နဲ့တူနာပြုမာရီယာနဲ့မျက်မှန်တက်ပြီးတော့တနေ့တော့ငှက်ပြားစီကွီနိုင်စီဝေပေးတဲ့အချိန်မှာနီမောင်တို့တန်းစီယာသူ့လက်ရောက်တဲ့အခါဆေးပြေးနေတဲ့မာရီယာနဲ့ပြန်တွေ့ရပါတယ်။အော်ရှင့်ပါလားနီမောင်ကခေါင်းညှိပြတယ်။ရှင့်နာမည်ကဘာတူလဲနီမောင်ပါကိုနီမောင်ကလှဝပေးစခန်းရောက်တာသိမကြသေးဘူးနဲ့တူတယ်။ဟုတ်ပါတယ်ကျမဒီစီပေးကမှတာဝန်ကျနေတဲ့သူနာပြုဆရာမတယောက်ပါကျမနဲ့ပတ်သက်ပြီးအကူအညီလိုရင်အချိန်မရွေးလာပြောနိုင်ပါတယ်အဲ့လိုပြောပြီးနေမောင်းတွဲစီပေးတယ်လူတယောက်ရင်စီပြားသုံးများပေးတော့လဲနေမောင်းကိုတော့စီပြားတော်တော်များများအိတ်တလုံးနဲ့ထည့်ပေးလိုက်ပါတယ်ထိုနေရာမှာထွက်ခံနေတော့ထပ်ပြောပါတယ်ကျမနာမည်မာရီယာလို့ခေါ်ပါတယ်ဟိုတနေရာကျမကိုကယ်ပေးခဲ့တဲ့အတွက်အများကြီးကျေးဇူးတင်ပါတယ်အဲ့လိုပြောလိုက်တာကြောင့်ကောင်းကြီးပြပြီးထိုနေရာကခက်တုတ်တုတ်ထွက်လာတော့တယ်အပြင်ပြောက်ပြီးစော်ထီတို့နဲ့တွေ့တော့သူတို့ကဝိုင်းမေးပါတယ်။ညီမမင်းကိုဟိုသူနာပြုဆရာမကစကားတွေပါတယ်ပြောလို့ပါလား။ဟိုတနေ့ကမင်းကယ်ပေးလိုက်တဲ့ဆရာမမဟုတ်လား။ညီမကကောင်းကြီးပြတော့မင်းကိုဘာတွေပြောလိုက်တာ။ဂျေစုတင်ချောင်းပြောတာပါ။ငါ့ကိုဆေးတွေလည်းအများကြီးပေးလိုက်တယ်။ညီမကသူရလာတဲ့ဆေးတို့ကိုဖွင့်ပြတယ်။ကွေထိုင်ဆေးတော်တော်များများအပြင်အခြားဆေးချို့လည်းပါလာတာတွေ့ရပါတယ်။တစ်ပတ်မှလူတစ်ယောက်ကိုဆေးတုံးများပဲပေးဝေးတာ။မင်းကြောင့်မှဆေးတွေအများကြီးပေးလိုက်တာကောင်းတာပေါ့။ကိုမတော့ရင်တော့ချားနေမကောင်းတဲ့သူတွေဝေပေးလို့ရတာပေါ့မိမောင်းစိတ်ထဲမှာတော့မာရီယာဆိုတဲ့မိကိုမိမတော်စေရရေရွနေမိရဲ့နောက်ပိုင်းရက်တွေမှာတော့အလုတ်ခွေမှာမိုးလေးမိုးချုပ်သွားနေရတာကြောင့်မာရီယာနဲ့ထပ်မတွေ့ရတော့ပါမိမောင်းစိတ်ထဲမှာသူမပေးလိုက်တဲ့ဈေးတွေကိုမြင်နိုင်တတိယနေတော့တယ်တနေ့တော့သူတို့နှစ်ယောက်ထပ်မံဆောင်စီရင်အကြောင်းတစ်ခုပေါ်လာပါတော့တယ်ထိုနေ့ကညီဦးပိုင်းချင်းအလုတ်သမားတွေနားနေတဲ့ချိန်လေရင်ပြန်တန်ကြရပြီးဆက်တနက်တွေနဲ့လာရောက်ပြစ်ခတ်တယ်ရန်သူလေရင်ပြန်တွေကညချိန်မိအောင်မြင်တဲ့နေရာကိုပြစ်ခတ်ကြခြင်းမှာတနေ့ကအလုံးလုံးကြအကြောင်းညစာစားတော့ပြီးအိမ်ရန်ပြင်စီနေသူတွေကမမျောလင့်မဲကြားရတဲ့ဆက်တနက်တန်တွေကြောင်းဘေးလို့ရာကိုပြေးကြတော့မမျောလင့်မဲမမတေဝင်ရောက်တိုက်ခတ်မှုကြောင့်အလုံးသမားတွေတာမကစစ်သားတွေပဲဖျို့ပရေဖြစ်သွားပါတော့တယ်ပြေးသူဟာပြေးပုံးသူပုံးတနက်တွေဆက်တနက်တွေအမြောက်တွေနဲ့
ပြန်လည်ပြစ်ခတ်သူဟာပြစ်ခတ်တယ်။တိတ်ဆိတ်နေတဲ့ညီဦးရန်ချိန်မှာဆုညံတန်တွေကဖုံးလန်းသွားပါတယ်။လေရင်တွေကခောက်ထုတ်ခောက်ပြန်ပြန်ဝဲပြီးပြစ်ရာတစ်ပင်နယ်လူတွေကဆက်တနဲ့ကြည်စံထိမှန်တော့တယ်။တစ်ပင်နယ်ကအပိုင်းမိုင်းကျိုးပြက်ကုန်ပြီးလူတွေကတော့ကြည်စံထိရနဲ့ဒုံကနေလဲချသွားပါတော့တယ်။ထိုအခြေအနေကိုမြင်တဲ့အခြားသူတွေကစောက်တရားများတော့ပဲခြေဦးတရားပြေးပါတော့တယ်။ဒီမောင်ကတော့အခြားအောင်မပြေးပဲကြောက်တုံးတတော့အောင်မှဝင်နေပါတော့တယ်။အရိခိုင်သူ့အနီကိုလူတယောက်ရောက်လာပြီးဘယ်ကိုပြရမှန်းမသိပဲကြောင်တောင်တောင်ရက်နေတော့တယ်ဆက်တနဲ့တန်တွေကတပြေးပြေးနီးလာပြီးပြစ်တာကြောင့်အပြေကိုထွက်ပြီးထိုလူကိုလက်ဆွဲပြီးကြောက်တုံးနှစ်ပေးဆွဲယူလိုက်ပါတယ်မရှိမနှောက်မှာပဲကြည်စံတွေကထိုနယ်ဝတဝိုက်ကိုမိုးစီးမှုပေါက်တွေကျဲချသလိုရောက်လာပြီးတော့သူ့ဆွဲလိုက်တဲ့လူဟာတီတီလေးလွတ်သွားလဲသူ့လက်မောင်းတစ်ဖက်ကတော့ကြည်စံထိမှန်သွားပါတော့တယ်အားကနေနဲ့အချိန်မီကြောက်တုံးနှစ်ပေးပြေးဝင်လိုက်တာကြောင့်အသက်ချမ်းသာရသွားတယ်ရှင်ထိသွားသလားတရားတော်များသလားအလိုမရာကြောင့်လက်ကြီးတော်မှသူဆွဲယူလိုက်တဲ့သူကအချားမဟုတ်ပဲမာရီယာဖြစ်နေအောင်မြင်ရပါတယ်။မာရီယာကလည်းသူ့ကိုမြင်တော့အံ့ဩသွားရရှိတယ်။ဟင်ကိုနီမောင်မလားတတိုက်ဆိုင်ဆိုင်ဆရာမဒဏ်ရာရသွားသေးလား။ကျမဘာမှဖြစ်ပါဘူးရှင်ဒဏ်ရာရသွားတယ်မဟုတ်လားအတော်များသလား။လက်မောင်းကိုကြီးစံရှက်ထိသွားပုံရတယ်တိတ်တော်များမယ်မထင်ဘူး။ကျမတက်ကိုကြရနှစ်ခါရှိနေပြီကျမကိုကရင်ရှင်ဖြစ်ရတာစိတ်မကောင်းပါဘူး။ရပါတယ်ဗျာဆရာမဘာမှဖြစ်တာပဲဝမ်းသာလာပါပြီ။ရှင်လကတရားသွေးထွက်နေပုံများတယ်။သွေးထွက်များရင်မကောင်းဘူးတခုခုစီးထားမှဖြစ်မယ်။ပြစ်တာတွေရက်သွားရင်ဆင်းရုံသွားကြတာပေါ့။ဟိုမှာလည်းဘလောက်များသေးကြအောင်မသိဘူး။ကျမကတော့ဒီကိုလာလိုက်မိတာအရှင်လက်လက်ငရဲရောင်နေရတယ်လို့ပါပဲရှင်လို့ပြောရင်အဝေးစားတခုကိုဆုပ်ပြဲပြီးတဲ့နောက်နေမောင်းလက်မောင်းကတရားကိုပတ်တီးစီးပေးတယ်။အချိန်တော်ကြတော့လေရင်ပြန်တန်တဲ့တနက်တန်နေစူညံသွားပါတော့တယ်။ဆင်းရုံကလူနာကရော့သွားတယ်မရှိပဲတိုးပြီးရင်တိုးနေတော့တယ်။ဒီမကောင်းတဲ့လူနာတွေနဲ့ငှက်ပြားရောကဝင်နေတဲ့လူတွေထိခိုက်ဒဏ်ရာရနေတဲ့အလို့သမားတွေပြင်ယခုကြည်စည်ထိမှန်သူတွေပါထည့်ရောက်လာတော့လူနာတွေများအကြောင်းနေရာမရှိတော့တော့ဖြစ်နေပါတော့တယ်။တာဝန်ရှိသူတွေကကြည်စည်ထိမိပြီးတေဆုံသွားသူတွေကိုတော်ရဲမှာပဲမြုပ်နှံပြီးဒဏ်ရာရသူတွေကိုတော့ဆေးရုံပို့ပေးပါတယ်။ဆေးရုံလို့ဆိုတော့လေယာယီတဲကြီးတွေဆောက်ထားခြင်းသာဖြစ်ပြီးဆရာဝန်နှင်းငယ်နဲ့သူနာပြုဆရာမချုပ်သာရှိပါတယ်။သို့တော်လူနာအင်အားနဲ့ဆရာဝန်သူနာပြုအင်အားကမများပဲလီရိုစကန်တက်ရှောက်အလို့သမားတွေအတွက်ပြုလုပ်ထားတဲ့ယာယီစေယုံရှိသလိုအရေးကြီးတဲ့လူနာတွေကုတဲ့တရားစေယုံလည်းရှိပါသေးတယ်။ထိုစေယုံမှာတော့အမေရိကန်အရာရှိတွေစစ်ပေါ်တွေအတွက်ထားတဲ့စေယုံမှာညီမောင်ကလက်မောင်းမှတနက်တန်ရာရထားပြီးသူ့တန်ရာကတိတ်မများတာကြောင့်ပြင်ပကကုလည်းလည်းရပြီးတော့သို့တော်တော့မာရီယာကအပြင်းအကုရင်ရတယ်ဆိုပေမဲ့စေယုံမှာလာကုတော့ပိုကောင်းတာပေါ့ဒါမှရှင်နားရမှာအဲ့လိုပြောတာကြောင့်စေယုံတက်ပြီးကုသကုရတယ်။ဒါ ਉਹ ပဲမကြည်မနဲ့နဲ့လာပြောသူရှိပါသေးတယ်။စကားပြန်တတ်မဲ့ဆိုင်ဆိုသူပါဒီလူနာကအပြင်းအကူရင်ရရတာနဲ့ဘာကြောင့်စေယုံမလာတက်နေရလဲအဲ့ဒါကရှင်းလို့မဟုတ်ပါဘူးရှင်ကစေပညာကြောင့်ဘာမှမသိပါဘူးသူ့ကိုစေယုံမှာထားတယ်လို့ထားတာပေါ့ကျုပ်ကစေပညာကြောင့်သိမသိပေမဲ့လူတွေကြောင့်ကိုတော့အတော်ကဲခတ်နိုင်ပါတယ်ဒါပေမဲ့ဒီလောက်ပိုင်ခွင်းကခမရုနဲ့တက်ဆိုင်နေတာဆိုတော့ဘာမှမပြောတော့ပါဘူးမကြေမနဲ့ပြောပြီးပြန်ထွက်သွားတော့တယ်မိသူပင်ရှိစေတော့မာရီယာရဲ့ကူညီပေးမှုကြောင့်နေမောင်တယောက်စေယုံပေါ်မှာတက်တောက်တက်တာနေခွင့်ရပါတယ်ထို့အတွက်မာရီယာကိုကျေးဇူးတင်မိပါတယ်ရန်နေငယ်ကြတော့မာရီယာနဲ့ယင်းနီးခင်မိသွားပြီးမာရီယာကသူ့ဒူတီကြတဲ့ညချိန်တွေမှာတာဝန်ပေးရတဲ့နေမောင်နဲ့လာပြီးစကားပြောတယ်။ကိုနေမောင်ကမြန်မာလူမျိုးတယောက်မဟုတ်လား။ဘယ်ကနေဘလို့ဒီကိုပါလာတာလဲ။နေမောင်ကသူ့ကြောင့်ရတဲ့ဖြစ်ပျက်ချက်ကိုပြောပြတော့သူတို့ရောက်လာပြီးရွာတွေဖျက်ကြတယ်။တတလုံးလောက်ကင်စားတော့လာတဲ့လက်ဖက်ခင်းတွေ၊လက်ကွက်တွေနဲ့တင်းနဲ့ဆိုင်ကင်တွေဖျက်ဆီးခံကြတဲ့ပြင်ကျွန်တော်တို့ကလည်းဒီကိုခေါ်လာလို့ပါလာခဲ့ရတာပါ။စိတ်မကောင်းစရာပဲ။ကိုနေမောင်ပြောပုံရဆိုရင်ဟိုမှာကျန်ခဲ့တဲ့ကိုနေမောင်မိပါရင်းဆိုရင်နေစရာမရှိလောက်ကင်စားတော့စရာမရှိနဲ့အတော်ဒုက္ခရောက်ကြပါပဲနော်အေးဗျာကျွန်တော်လည်းနေတိုင်းတွေးမိပါတယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ဒီမှာဒုက္ခရောက်နေတော့ဘလို့မှမတက်နိုင်တဲ့ပုံမျိုးပါသူစကားကြတဲ့အခါမာရီယာကစိတ်မကောင်းစွာနဲ့တပ်ပြင်းတစ်ချက်ချပြီးတကယ်တော့ဒီနေရာရောက်နေကြတဲ့အချိန်နေချင်းသာမတူတယ်ကိုနေမောင်နဲ့ကျမနဲ့ကပေါ်ဟတူတွေပါပဲဘလို့တူတာလဲရင်ကျမတို့အိန္ဒိယကိုအင်္ဂလိပ်တွေသိမ်းပိုက်ခဲ့ပြီးတဲ့နောက်မှာစင်ရဲကြက်တဲမှုနဲ့ငတ်မှုခေါင်းမာတဲ့ပေးနဲ့ကြုံကြရပါတယ်ကျမရဲ့မိဘတွေကလည်းဆင်းရဲကြပါတယ်။ဒီကြားတွေကကျမကိုပညာတတ်အောင်သင်ပေးခဲ့ကြတယ်။ညီမောင်ကခေါင်းကြီးပြပြီးအဲဒီနောက်တော့မိဘကိုတလဲပြန်လို့တွေ့ဖို့သူနာပြုတင်တဲ့တက်ပြီးအလုပ်ဝင်ခဲ့တာပါ။အလုပ်ဝင်ပြီးမကြခင်မှာဒီနေရာကိုပါလာခဲ့တာပါပဲ။ဝင်နှိုင်းဖြစ်တော့လေဒီလိုပဲသွားအောင်ပါပေါ့လေ။သူနာပြုအလုပ်ကိုကျမစိတ်ဝင်စားပါတယ်။ဒါပေမဲ့ဒီလိုနေရာမျိုးထိလာပြီးလောက်ရတာတော့ကျမတို့မိန်းကလေးတွေနဲ့မသိပါဘူး။ကျမလည်းမိဘတွေစီကိုပြန်ချင်ပါတယ်။ဒါပေမဲ့ဘလို့မှမတက်နိုင်တော့ဘူးဖြစ်နေတယ်။တကယ်တော့ကျမဘွားကလည်းဒီမှာအချင်းသားတယောက်နဲ့ဘာမှမထူးကြပါဘူးရှင်။မျက်ရည်လေးအဝိုင်းသားနဲ့ပြောပြန်ရာညီမောင်ကစိတ်မကောင်းဖြစ်သွားမိတယ်။ဆရာမရဲ့အကြောင်းကိုကြားရတာကျွန်တော်လည်းစိတ်မကောင်းပါဘူး။ဒါပေမဲ့ညီမောင်အနေနဲ့ထူးတဲ့ပုံမပြောတာတော့ပါ။နောက်တည့်ရက်မှာတော့မာရီယာကထူးကြတဲ့စကားပြောလာတော့တယ်။
ကိုနီမောင်ကျွန်မအကူအညီပေးခြင်းနဲ့တောင်းခြင်းနဲ့ကျွန်တော်ဘယ်လိုကူညီရမလဲတနိုင်နာဆိုရင်တော့အကူအညီပေးပါမယ်။ကိုနီမောင်ဒီဒုက္ခတွေကမလွတ်မြောက်ချင်ဘူးလားယင်။ဒီမောင်ကသူမောင်နားမလဲတယ်လို့ကြည့်လိုက်တယ်။မာရီယာရဲ့တွင်ကလေးလေးနက်နက်ရှိနေတယ်။ဘာကြည့်နေရလဲကျွန်မမိသားဖြစ်အောင်လေလွတ်မြောက်ချင်ပါတယ်။ကိုနီမောင်တို့ကိုဒီနေရာကလွတ်မြောက်အောင်ကျွန်မအကူအညီပေးလို့ရပါတယ်။ဒါပေမဲ့ကျွန်မပြောသလိုတော့လုပ်ရမယ်။ဘယ်လိုလုပ်ရမလဲ။မာရီယာကပြုလုပ်ရမယ့်စီစဉ်ချက်ပြောပြရာညီမကများစွာအံ့ဩပြီးသူမကဆက်ပြောတော့ကိုညီမောင်တို့ဒီနေရာလွတ်မြောက်သွားရင်ကျမကိုလည်းတလဲပြန်ပြီးကူညီပေးရမယ်ဘလို့ကူညီမျိုးလဲရင်ကျမလည်းသူတို့နဲ့တူရှေ့ဆက်မလိုက်ချင်တော့ဘူးဒါကြောင့်ဒီနေရာကနေလွတ်မြောက်အောင်ကူညီပြန်ပေးရမယ်ကျွန်တော်တို့လွတ်မြောက်သွားရင်တော့ဆရာမလိုချင်တဲ့ကူညီမျိုးပေးနိုင်ပါတယ်ဒါထက်ဒီနေရာကလို့ရင်ဖေဟုတ်သွားမှာလေအိန္ဒိယပြန်ရအောင်ကြိုးစားရမှာပေါ့ဒီကြားထဲမှာတော့ဒီလိုပဲကြည့်ပြီးစီစီရောက်မှာပဲဒီတော့လည်းစိတ်မပူပါနဲ့ကျွန်တော်တို့ကအိန္ဒိယထိလိုက်မပို့ပေးနိုင်ပေမဲ့ဒီတော့တွင်းမှာတော့လိုအပ်တဲ့ကူညီပေးထားနိုင်ပါတယ်။အလို့ပြောပြီးတော့ပြုလို့ရမယ့်စီစဉ်တွေကိုတိုင်ပင်တော့တယ်။ထို့အချိန်မှာပဲတမ္မဆိုင်တဲ့ကော်ရီကာစစ်သားတယောက်သူတို့နေကိုရောက်လာပြီးတော့တမ္မဆိုင်ကသူတို့နှစ်ယောက်ရဲ့ခြေနေကိုမတင်ငါရာကြောင့်မျက်ခြေမပြတ်စောင့်ကြည့်နေပါတယ်။တမ္မဆိုင်ဝင်လာတဲ့အခါဟမ်းမပြတ်ပြန်နေပြီးဆရာမသူနဲ့ဘာတွေပြောနေလဲ။အဲ့ဒါအရှင်သိစရာမလိုပါဘူး။ဒါပေမဲ့သူ့အကဲခဲကြည့်ရတော့တော့သူနဲ့ဆက်ဆံတာတမျိုးဖြစ်နေတယ်လို့ပဲ။သူကချွေးတက်တာလို့သမားတယောက်ပဲအလौသမားလိုဆက်ဆန်တာပိုကောင်းမယ်ထင်တယ်အလौသမားပဲလူပဲမဟုတ်လားနောက်ပြီးသူကတန်ရန်ရထားတဲ့သူလေထိုစကားကြောင့်တမန်ဆိုင်ကရေးလိုက်ပြီးတမန်ဆိုင်ကအသားမဲမဲအရေးရှိရှိနဲ့မျက်နာကလည်းအကြည့်ရဆိုးပါတယ်သူမျက်နာပေါ်မှာကြောက်ပေါက်မှရုပ်တင်တဲ့တန်ရာကြံကြက်တွေရှိနေရကြောင့်ပိုရဲအယုတ်ဆိုးနေတော့တယ်တမန်ဆိုင်ကရက်ခဲကသမန်အလौသမားတယောက်ပင်ဖြစ်ပြီးသို့တော်လေဒေသခံဘာသာစကားကိုတက်တဲ့ပြင်အင်္ဂလိပ်ဘာသာစကားချို့ပါတက်တာကြောင့်ဒီလိုလမ်းဖောက်တဲ့ခွေရင်ကြုံလာတဲ့အခါစက္ကပြန်ဝင်လောက်နေခြင်းမှာသို့တော်လေ၎င်းရဲ့မူလစိတ်ကခက်ထန်ချမ်းတမ်းသူဖြစ်တာကြောင့်အလौသမားရဲ့ပေါ်ဆက်ဆံရမှာညာတာမှုမရှိပဲသို့ပြင်တော့သူကမာရီယာကိုသဘောကျနေရကြောင့်အရေးတကြီးကြီးနဲ့နေသူဖြစ်ရာယခုကဲ့သို့နေမောင်နဲ့အေးအေးနီးနီးနေတာကိုမြင်တဲ့အခါမကြေမနက်ဖြစ်နေခြင်းမှာသူ့လမ်းမောင်ကတရားကစေယုံတရားလောက်မများဘူးဆိုတာကြုံသိတယ်။ဘာပဲဖြစ်ဖြစ်နောက်တနေ့ကျရင်တော့အပြစ်လူနာအနေနဲ့ပေးထားဖို့တခင်ကြီးတွေကိုပြောရမှာပဲမာရီယာကလည်းဒီမောက်နာမှာဆက်နေရမသိတော့အကြောင်းအချားနေအောင်ထွက်သွားတော့တယ်။ထိုနေညာကတညာလုံးကျူတီဝင်ရအကြောင်းစိတ်ယုံမှာပဲရှိနေပါတယ်။ညူပိုင်းချိန်ကျော်တော့စေမှုနဲ့ဆရာဝန်တို့ရောက်လာပြီးလွန်နာတွေကိုလိုက်ကြည့်တယ်။မာရီယာကလည်းနောက်ကပါလာပြီးဒီမောက်နေရရောက်တော့ရက်ပြီးမေးပါတယ်။ "तू ကဘာဖြစ်တာလဲ။လက်မောင်းမှာကြီးစံထိထားတာပါ။ဆရာဝန်ကပတ်တီးစီးထားတဲ့တရားချင်းတွေကိုစစ်ဆေးတယ်။ဒီမောက်လက်ကိုအမျိုးမျိုးလှောက်ရှားခိုင်းပြီးစိမက်တန်းမှာမျက်ချက်ရေးသွားအောင်မကပါဆက်ကလည်းပြောသွားပါသေးတယ်။"သူလက်မောင်းတရားကဒီလောက်အရေးမကြီးတော့ပါဘူး။မနေ့ပြန်စီအောင်စင်ပြီးအပေါ်စားလုပ်တွေအတွက်သုံးခွင့်ပေးလိုက်ပါ။အဲ့လိုပြောပြီးဆရာဝန်နဲ့စေမှုကထိုနေရာထွက်ပြီးအချာလူနာတွေကိုစစ်ဆေးတယ်။မာရီယာစိတ်ထဲသမန်ချိုင်စနေဖြစ်မယ်လို့ရိပ်မိရကြောင့်မကြေမနက်ပါ။သို့တော်လည်းဘာမှမတက်နိုင်တော့ပါ။ညနေပိုင်းရောက်တော့သူမရှိအောင်သမန်ချိုင်ထက်ရောက်တယ်။မာရီယာကမနေ့မြို့တော်လည်းကြိတ်မိပြီးဟန်မပြတ်နေရပါတယ်။ဆရာမကကျုပ်ပေါ်ထေလွှဲနေပုံရတယ်။တကယ်တော့ကျုပ်ကဆရာမကိုကောင်းစေချင်လို့ဝင်ပြောတာပါ။သူလေတရားပြော့ပြော့ပြောင်ပြောင်ဖြစ်နေတော့လေမာရီယာကဘာမှပြန်မပြောပါတကယ်တော့ဒီလူတွေကတောထဲမှာနေတောထဲမှာကြီးလာကြပြီးဘာမှအညံ့ရှိကြတဲ့လူတွေမဟုတ်ဘူးကျုပ်ကဆရာမတွေကောက်စီချင်လို့ဝင်ပြောတာပါရှင်လဲတောသားတယောက်ပဲမဟုတ်လားထို့သောအမေခံလိုက်ရအောင်တမန်ဆိုင်ကအောက်တက်တက်ဖြစ်သွားရင်လည်းမျက်နာပြက်သွားတယ်ကျုပ်ကတောသားဆိုပေမဲ့တခင်ကြီးတွေအနားမှာပဲအမြင်နေရတာဆိုတော့သူတို့ထက်တော့အကြမြင်ဘူးသူတို့ပိုးရှိတာပေါ့ဗျာဒီမှာရှင့်ကိုကျွန်မတခုပြောမယ်လူတယောက်ရဲ့တန်မှုအစင်တန်းဆိုတော့သူ့ရဲ့ကိုကျင်တရားနဲ့ပဲတိုင်းတာလို့ရတယ်။ကျန်တာတွေနဲ့တိုင်းတာလို့မရဘူး။တံပယ်ဆိုင်ကမျက်လုံးပြူသားနဲ့ကြည့်ပြီးရွှေပုံပေါ်မှာနေရတဲ့သူဖြစ်စေရှင်ဘရင်တယောက်ပဲဖြစ်စေစိတ်ထားယုံညံ့ပြီးကိုကျင်တရားမကောင်းရင်ဘာမှတန်မှုမရှိဘူး။တော်ရဲမှာနေတဲ့လူဖြစ်စေပေမဲ့စိတ်ထားပြုစင်ပြီးကိုကျင်တရားကောင်းတဲ့သူမျိုးဆိုရင်တန်မှုရှိရသူလို့သတ်မှတ်နိုင်ပါတယ်။ထို့စကားကြောင့်တံပယ်ဆိုင်မျက်နှာကအကြည့်ရဆိုးလာအောင်ရှုံးမဲ့သွားပါတော့တယ်။ဆရာမကမဟုတ်တဲ့လူတွေကိုတော်ထင်ကြည့်နေတာပဲ။ကျမကဘသူ့ကိုပဲဖြစ်ဖြစ်အထင်မသေးတတ်တယ်လို့အထင်လည်းမကြီးတတ်ပါဘူး။ဘာပဲဖြစ်ဖြစ်ကျုပ်ကတော့ဆရာမနဲ့ပတ်သက်လာရင်မသိတာဆိုရင်ကာကွယ်ပေးရမှာပဲ။အလိုရှင်နဲ့ကျမနဲ့ကဘာမှလည်းမဆိုင်ဘလို့မှလည်းမပတ်သက်ပါပဲနဲ့။ဘာကြောင့်ထိုစကားမျိုးလာပြောနေရလဲ။ကျုပ်သဘောကိုနောက်တော့ဆရာမသိလာရမှာပါလို့ပြောပြီးတမန်ဆိုင်ကထိုနေရာပြန်ထွက်သွားတယ်။မာရီယာရဲ့လက်ရှိချိန်တွေကတန်လောင်အိမ်ထဲရောက်နေရတဲ့ကိစ္စရှိပါတယ်။ထိုသူ့ကိုမှတမန်ချုပ်တဲကိုထက်ထက်ရဲ့နည်းနည်းလင်းနာနဲ့ယူကိုရီနဲ့နင်းနေအောင်ဆိုင်နေတဲ့တောင်တန်းကြီးတွေပေါ်ကမြေတူဆက်တန်းတစ်ပင်လဲတဲ့တစ်ပင်ခုတ်တဲ့နေပေါ်ထွက်လာတတ်ပါရဲ့။နဲ့နဲ့ပိုင်းနေမကွဲကင်မြူမဆဲကင်ချင်းကလေးကအလौသမားတွေကအလौခွေကိုရောက်ကြရတဲ့အလौသမားတွေကရာသီဥတုကောင်းမွန်တဲ့ချိန်မျိုးမှာအလौလို့ရတာကအခက်ခဲမရှိတော့လဲရာသီဥတုဆိုရရင်တော့အခက်ခဲပေါင်းများစွာနဲ့ရင်ဆိုင်ရပါရဲ့
စတီဝဲကအလုတမားထောင်ပေါင်းများစွာကိုတက်စုတက်စိတ်တက်ခွဲစသည့်ဖြင့်သူ့အဆုနဲ့သူသူခေါင်းဆောင်နဲ့သူတာဝန်ပေးထားတယ်။နနယ်လင်းနာနဲ့တာဝန်ရှိသူတွေကကုလီကောင်အလုတမားခေါင်းဆောင်တွေကိုခေါ်ပြီးတော့လုံအောင်မဲ့တာဝန်နဲ့နေရာတွေကိုတာဝန်ခွဲပေးလိုက်ပါတယ်။ကုလီကောင်တွေကမိမိဖွဲ့ရနာမကျန်းဖြစ်နေသူတွေထိခိုက်ဒဏ်ရာရနေသူတွေကိုချဲ့လက်ထားခဲ့ပြီးကျန်သူတွေနဲ့တာဝန်ကြရအလုတ်ခွင်ကိုသွားကြရတယ်။သူနေရာကိုရောက်နေတဲ့အလုံသမားတွေကနေရာဒေသတည်တည်ရာရောက်နေကြတဲ့လူမျိုးပေါင်းစုံတို့ဖြစ်ပြီးအိန္ဒိယ၊မဏိပူရ၊အာသံ၊တရုတ်၊ကောရခါတွေ၊ပန်ချာပီတွေ၊ဒေသခံချင်း၊ကချင်၊နာဂ၊ရခိုင်ရှမ်း၊ကဒူးကနန်၊လီစုမြန်မာစားတဲ့တိုင်းရင်းသားတွေကလည်းအများအပြားပါကြပါရယ်အချို့ကတော့သူနေရာကိုလာရောက်လုံခြုံနေရတာကိုစိတ်ညစ်တော့လဲကုလီကလာတွေ၊ကောရခါတွေ၊ပန်ချာပီတွေကတော့အစားအသောက်ငတ်ပြတ်နေတဲ့ဘဝကအစားတော့မမန်စားတော့နေရတဲ့ထိုနေရာမှာလာရောက်လောက်ကန်နေရကြောင့်ပျော်ရွှင်နေကြရပါတယ်။မျက်နှာပြူတွေကအစားတော့ကျွေးတဲ့ပြင်ငွေငါချက်ပါပေးရကြောင့်ပိုပြီးကျင်းနေနေကြတယ်။အလုသမားတွေအလုသမားကောင်းတွေကလူမျိုးမတူဘာသာစကားမတူတာကြောင့်တယောက်ပြောတဲ့စကားတယောက်နားမလည်ကြတော့လေအလုလုတဲ့နေရာမှာတော့ခြေဟန်လက်ဟန်နဲ့ပြုပြီးရောလောက်ရသူနီသူဟန်နဲ့တော့အဆင်ပြေကြပါတယ်။ဒီနေ့တော့ငွေငါချက်ရပြီးအစားတော့မမန်စားနေရကြောင့်သာလောက်ရတာတော့လေတဘာဝဘေးအန္တရာယ်ကြောင့်တည်ကြည်ပြက်စီရတာကမနေလာတော့ပါဒေါဆိုင်ရိုင်းနေကြဆုပ်တွေဝန်းဝင်နေစားတဲ့တော်တလိန်ဆန်နေပြင်လူဝင်မြောက်ဝင်တို့ရံမှုခြင်းကြောင့်တည်ကြည်ရသူတွေလည်းရှိပါတယ်တော်ရန်တလိန်ဆန်တွေက၎င်းတို့နေရာကိုလာရောက်ကျူးကျော်တဲ့လူတွေကိုနီးမြို့မြို့နဲ့ရန်ရှာပြီးတော့ထုတ်ပြင်တော့သွေးဆုံမြော့ကြီးတွေစူရိုကောင်းနေကင်းမီကောက်ပင့်ကူမွေစားတဲ့တော်ဝါတွေကြောင့်တည်ရသူတွေကလည်းမနေလာတော့ပါအချို့ဘလူကျင်းနေတဲ့မှာကျွန်ကြတာကြောင့်အယုဒကျန်တဲ့သူတွေချောင်းတွေ့ရကြောင့်ရေစင်းကုနေစဉ်လူသားစားပရိသရငါးရီရောက်လာပြီးတော့ဝိုင်းကိုက်ခံရကြောင့်အစာနောက်ပျောက်သောသူတွေလည်းရှိပါတယ်။ဂိမီကောက်တွေအစုလိုက်ပြုံလိုက်နေတဲ့ဂူတွင်းဝင်သွားရမှာအစာနောက်ပျောက်သောသူတွေလည်းရှိပြီးတော့မျက်နှာဖြူတွေကတော့တယောက်တည်သွားရင်နောက်တယောက်အစာထိုးထည့်ပြီးဆက်လုပ်တယ်။သူတို့လုပ်ငန်းကိုတော့အပြည့်မခံပါ။တည်ဆုံသောသူတွေကအသက်တာတည်ခဲ့ရတော့လဲထောက်ပံ့ကြီးရောကြီးပေးဖို့နေနေသားသားအလောင်းကိုပဲဖြစ်တယ်လို့မြုပ်ခံခဲ့ရပြီးတော့အချို့နေရာတွေမှာခရီးမိုင်အတော်ရှည်လျားတဲ့အထိမြင်ကြီးပြဲမှုမရှိပါမြင်မာတဲ့တောင်မဆောင်လာတဲ့တောင်ကပယ်ရံနေပေါ်ကအလုံလုံးပြီးခြေကျော်လက်ကျော်ဖြစ်ပြီးတောင်ပြုတ်ကျသွားပါကအသက်ရှင်နိုင်စရာမရှိတော့ပါအချို့နေရာတွေမှာတော့မရဏနှဝိုင်းနေရှိပြီးအပေါ်ရံမြေကျော်တင်းပြီးတော့တည့်ရွက်တွေဖုံနေရကြောင်းအောက်မှာနှဝိုင်းရှိနေမယ်မြည်သူမှမသိပါဒေသခံချို့လောက်သာပတ်ဝန်းကျင်ချင်းတွေကိုကြည့်ပြီးနှဝိုင်းရှိမယ်သိကြတယ်ထွန်းနွိုင်းနေကိုပြုတ်ကျသွားပါကလူရောတလိမ့်ဆံမှာအစနာပြောက်သွားပါတယ်။မြေတူးဆက်မြေကောဆက်တွေကျသွားပါကလည်းဆုံဆုံနှိမ့်မြုပ်သွားတတ်ပါတော့တယ်။သို့တော်လည်းအလုံသမားတွေဟာရဲတဲမနေရပဲတနေ့ရအစင်မပြေနောက်တနေ့ရတခုအစင်မပြေပါကနောက်တစ်မျိုးဆက်လုံနေကြပါတယ်။ပူပြင်းတဲ့နွေရာသီရောက်လာတော့ညအချိန်မှာအယိုးကွဲလို့မတက်အေးပြီးနေ့အချိန်ရောက်ပါကမခံနိုင်အောင်ပူပြင်းနေ။အဲဒီလိုပူပြင်းလာတဲ့အခါရေရှားပါတဲ့ဒုက္ခနဲ့ကြုံတွေ့ရပြီးအလုံလုံတဲ့နေရာတွေရောက်တဲ့အထိတောက်ရေကိုရေးတဲ့ကားတွေနဲ့လိုက်လံပို့ပေးတော့လေထိုကားတွေအခက်ခဲတွေနဲ့ကြုံတွေ့နေပါကတောက်ရီကအချိန်မီရောက်မလာပါကအခက်တွေ့ရပါတယ်ထိုကားတွေ့တဲ့မြရီကိုဖြစ်တယ်လို့တောက်ကြရတော့တယ်တော်ရဲမှာရှိတဲ့မတန်ရှင်းတဲ့ရီကိုတောက်မိပါကယောဂါရပြီဆိုရင်တဘာဝဘေးအနေတွေနဲ့တွေ့ရတာကပိုဆိုးတက်ပါတယ်ပူပြင်းတဲ့နေရာတည်ရောက်ရင်ကြောက်စရာကောင်းတဲ့ကဲ့ယောဂါတွေလည်းအဖြစ်များပြီးကြောက်ကြီးယောဂါဝတ်သက်ယောဂါနဲ့အခြားကုသတဲ့အနာယောဂါတို့ဖြစ်ကြတယ်ကူးစက်တဲ့အနာရောဂါတွေကတယောက်ဖြစ်ပြီးဆိုရတဲ့အနီးမှာရှိတဲ့အတူနေသူတွေကိုပါကူးစက်တတ်တာကြောင့်ကြောက်စရာကောင်းလာပါတယ်။ဒီနေ့တော့အလုံသမားတွေနေတဲ့တဲတွေကဆူဆူညံ့ညံ့တန်တွေပေါ်ထွက်လာတော့တယ်။ဒီတဲမှာနေတဲ့သူတွေကူးစက်တဲ့ရောဂါဆိုးတွေပေါက်နေပြီဟိ။အဲ့ဒီတန်ကြောင့်အလုံသမားခေါင်းဆောင်နဲ့ဆေးမှုတွေသူနာပြုတွေသွားရောက်ကြည့်ရှုရတော့တဲတွင်းမှာလူ25ယောက်ခန့်ကူးစက်တဲ့ရောဂါတွေဖြစ်နေအောင်တွေးမြင်ရတယ်။ရောဂါဖြစ်နေသူတွေကတစ်ကိုယ်လုံးအနီးကွက်ကြီးတွေအဖုပိတ်ကြီးတွေထွက်ပြီးရုပ်ပြည့်စင်ပြည့်ဖြစ်နေပါပြီ။ထိုယောဂဝင်တော့ကုသရန်ဆေးမရှိပဲမကြခင်တရားတော်မှာတည်နေရကြောင်းမျက်လုံးပြုတ်နေတော့တယ်၊ကြောက်လန့်နေတော့တယ်။ယောဂဖြစ်နေတဲ့အုပ်စုထဲမှာနေမောင်တို့လည်းပါပါတယ်။သူတို့နဲ့တူတူနေတဲ့ဥပန်ကောင်လည်းပါပြီးသူတို့ကိုခင်မင်းနေတဲ့နာကားချိုလည်းပါတယ်။စုစုပေါင်း25ယောက်ခန့်ရှိပါတယ်။ဒီယောဂဖြစ်တာအတော်ဆန်းနေ။ငါတို့စားတော့တခုခုမားလို့များဖြစ်တာများလား။အစားတော့မရင်အလုံးဖြစ်မှာပေါ့အပါရဲ့။ကျွန်တော်တို့ကြည့်ရွေးပြီးဖြစ်ပါမလား။ဒါဖြင့်ငါတို့စားမဲ့စားတောက်တွေတဲကိုတစုံတယောက်ကဆေးခက်လိုက်တာပဲဖြစ်ရမယ်။ငါတို့ကဘာကြောင့်ဆေးခက်မှလဲကွာ။ဒါတော့ပဲသိနိုင်မှာမယ်။ဒီစက်ခန်းမှာငါတို့ကိုလိုတဲ့သူလူရှိသလိုမလိုတဲ့လူတွေလည်းရှိခြင်းရှိမှာပေါ့။အချင်းချင်းစိတ်ထင်အားပြောတော့အဲ့ဒါကအရေးမကြီးဘူး။ဒီယောဂဖြင့်ကုစရာဆေးမရှိဘူး။ဆေးမရှိဘူးဆိုတော့တရားတော့မှာပေါ့နော်။အခုလည်းအသက်ရှင်ရနေငရဲကြနေသလိုပဲမဟုတ်လား။မြ мян သေးတော့လေအေးတာပေါ့ကွာ။
ဥပန်ကောင်ပြောလိုက်တော့အတန်တိတ်သွားတော့တယ်။ထိုအချိန်နေမြင်တော့စေမှုကသူတို့တနေရာမှာခွဲထားမှဖြစ်မယ်။အခုချိန်ထိဒီရောဂါမျိုးကိုပြောင်းအခုဖို့စိတ်မရှိသေးဘူး။အဲ့လိုပြောရတဲ့တမန်ဆိုင်ကဥဆောင်ပြီးရောဂါဖြစ်နေသူတွေကိုတောဆက်ဖို့ရွှေ့ထားတယ်။အဲ့ဒီလိုရွှေ့ထားရမှလည်းတောဆက်မှရှိတဲ့တဲဟောင်းတစ်လုံးထဲမှာသွားပို့ထားခြင်းမှာလမ်းဖောက်နေတဲ့စခန်းမှာမကြာခဏလူသေးပြောက်များတာကြောင့်လူအားရောနေနေပြီဖြစ်တာကြောင့်မျက်နှာပြူအရာရှိတွေကစိတ်ညစ်နေရတဲ့ကြားရဲရှိတဲ့လူတွေကယောဂါဆိုးကထပ်ဝင်လာတာကြောင့်တပူပေါ်နပူစစ်နေတကယ်တို့ဖြစ်နေပါတော့တယ်။ညီမောင်တို့ကိုယောဂါဆိုးတွေဝေရောက်ဆွဲကတ်တာကိုကြိတ်ပြီးဝမ်းသာနေသူတွေရှိပါတယ်။စကက်ပြန်တန်ပတ်ဆိုင်မှာတန်ပတ်ဆိုင်ကမာရီယာကိုသဘောချနေသည့်ဖြစ်ရတော့တာမန်အလုံးသမားညီမောင်ကိုအေးပေးဆက်ဆက်နေရအောင်သဘောမကျပဲဖြစ်နိုင်မှာကညီမောင်ကိုထုတ်စကန်းမှမရှိစေလို့အခုတော့သူဆန္ဒပြေဝါပါတော့တယ်။သူယောဂမျိုးဖြစ်ရင်စိတ်မရှိရကြောင့်နေမောင်တို့ခြေနေကမျောလင်းတဲ့မရှိတော့ပဲအဲဒါကြောင့်ကြိတ်ပြီးဝမ်းသာနေခြင်းမှာနောက်ဆုံးယောဂဖြစ်နေကြတဲ့နေမောင်တို့ကိုတောဆက်မှရှိတဲ့တဲတလုံးကိုသွားပို့ပေးပြီးစောင့်ကြည့်ပေးမဲ့သူမရှိအစားတောင်းတဲ့ဆေးဝါးပို့ပေးဝင့်သူမရှိပဲအဲဒါကြောင့်ထိုကိစ္စကိုမာရီယာတယောက်တည်းကတိုင်ခံလှုပ်ပါတယ်ထိုကတမန်ဆိုင်ကပြောပြတယ်ဆရာမကလည်းဗျာကုသယောဂဖြစ်နေတဲ့ယောဂတရီစီဘာကြောင့်သွားရတာလဲတော့ကြာကိုကိုပါကုသနေမခက်ပါလားစိတ်ကူပေးတဲ့သူကယောဂဖြစ်နေတဲ့သူကိုကြောက်နေလို့ဘယ်ဖြစ်ပါမလဲ။ကျုပ်ကဆရာမတွေ့ဆိုရင်လို့ပြောတာပါ။ကိုယ်တိုင်မလုပ်ပဲတခြားသူခိုင်းလဲရနိုင်ရဲ့သားနဲ့ရှင့်လိုပဲကြောက်တတ်တဲ့သူတွေကြီးပဲ။ကျမကမသွားစေချင်ရှင့်ကိုယ်တိုင်သွားပို့ပေးပါလား။ဟာဗျာ။ကျုပ်မှာတခြားရေးကြီးအလုပ်တွေအများကြီးရှိပါတယ်။ဒီလိုမျိုးတွေမလုပ်ပေးနိုင်ပါဘူး။အဲ့လိုပြောပြီးမာရီယာအနီကပြန်ထွက်သွားတယ်။မာရီယာကတော့တံမြင်ဆိုင်မှုရာကိုကြည့်ပြီးမဲ့ပြုံတစ်ချက်ပြုံးလိုက်ပါတယ်။တကယ်တော့ယောဂဖြစ်နေတဲ့လူနာတွေကိုမာရီယာကိုယ်တိုင်တွားရောက်ပြုစုနေရကိုအထက်အရာရှိတွေကသဘောမကျတော့လဲသူမကဲတို့တခြားဘသူမှမလုပ်ပေးချင်တာကြောင့်မပြောတာပဲဒီတိုင်းကြည့်နေရခြင်းမှာသူတို့စိတ်ထဲမှာတော့ယောဂဖြစ်နေသူတွေကနောက်စကန်တစ်ခုကိုရွှေ့ပြောင်းချိန်ရောက်တဲ့အချိန်ယောဂမပြောက်ပါကတော့ထဲမှာဒီတိုင်းထားခဲ့ရင်စိတ်ကူးထားပြီဖြစ်တာကြောင့်တစ်ချက်လေးမှမကြည့်ကြတော့ပါထိုနေရာနဲ့နဲ့လေးနဲ့ထိနေမကွဲသေးပါဘဝင်းစဉ်တစ်ခုလုံးနေနေပိနေရကြောင်းတနေရာနဲ့တနေရာမမြင်ရပဲအလုသမားတွေကတနေကုန်ပင်ပန်းထားကြအောင်အေးအေးနဲ့ကွေးနေကြတဲ့အခါတန်ချောင်းခောက်တန်ကြရကြအောင်မထားချင်မနဲ့ထားရတယ်။တန်ချောင်းခောက်တန်ကအလုသွားရန်အတွက်လူစုရန်ချက်ပေးတဲ့တန်ချောင်းခောက်တန်မှာသို့တော်လည်းသူတို့ထင်တယ်လို့မဟုတ်ပဲတန်ချောင်းခောက်တန်နေပြင်ဝီစီမုတ်တန်နေပါကြားရတယ်။ထိုတန်နေကမကြာခဏကြားရတဲ့တန်မျိုးဖြစ်ပြီးဂျပန်တပ်တွေကလာရောက်ပစ်ခတ်ရင်လည်းကြားရတယ်။အလုသမားတွေထွက်ပြေးရင်လည်းထိုကဲသို့အချက်ပေးတဲ့နေကြားရလေးရှိပါတယ်။သူတို့တွေ့တော့မဆန်းတော့ပါယခုလေးပြန်တန်နေစက်တနဲ့တန်ဘုံတန်အမြောက်တန်နေမကြတာကြောင့်အလုသမားတွေထွက်ပြေးခြင်းကြောင့်သာဖြစ်မယ်လို့ခံမှန်းပြီးအထုဒေသခံတော်တော်များများမှမလိုက်ချင်ပဲအတင်းအဓမ္မခေါ်လာတာကြောင့်သာလိုက်ခဲ့ရသူတွေပါ၎င်းတို့အတွက်ရွှေလိုမလိုငွေမလိုပဲမိမိတို့အရက်ဒေသမှာပဲမရှိရှိရာရှောက်ပွေစားတော့ပြီးအေးအေးချမ်းချမ်းနေလိုကြသူတွေပါမျက်နှာဖြူပေးတဲ့ငွေတွေကိုလည်းမလိုခြင်းသူတို့ကြွေတဲ့ငါးတိတာနဲ့နှိုးစီပူကိုလည်းမစားခြင်းကြပါပေပုံနဲ့ဆန်ကျန်းစားပြီးအေးအေးနေကျင်သူတွေဒါဖြစ်ပါတော့တယ်ထိုသူတွေကိုတင်းဟဓမ္မခေါ်ဆောင်လာတဲ့ခါတော့အခွေရရနဲ့ထွက်ပြေးပြီးလွမြောက်သွားသူတွေလည်းရှိပါတယ်ပြန်ဖမ်းမိသူတွေလည်းရှိပြီးတခုတော့ရှိတယ်မျက်နှာဖြူတွေကဂျပန်နေလောက်တော့မရက်ဆက်ကြပါဂျပန်နေကအဲ့ဒီလိုထွက်ပြေးသူတွေကိုပြန်ဖမ်းမိပါကရင်နွေးပူနယ်လောင်းလက်သေးခွန်ခွာတဲ့ပြင်တက်ပြစ်ကြတယ်မျက်နှာဖြူစကန်းမှာတော့ထွက်ပြေးသူတွေကိုပြန်ဖမ်းမိလေအချုပ်နောင်နဲ့ထားပြီးကြမ်းတမ်းတဲ့လုပ်တွေစေခိုင်းခြင်းခံရပါတယ်အခုလေအလုသမားချုပ်ထွက်ပြေးသွားတာကြောင့်စကန်တစ်ခုလုံးစူးစူးညံ့ညံ့ဖြစ်နေတော့တယ်ထွက်ပြေးသူတွေကအခြားမဟုတ်ပဲကူးဆက်ယောဂါရနေရကြောင်းထောဆက်မှာတဲဟောင်းတစ်လုံးမှထားတဲ့ညီမောင်တို့ပါစုစုပေါင်း15ယောက်ရှိပြီးကူးဆက်ယောဂါရနေရကြောင်းမလုံရှားနိုင်ကြတဲ့သူတွေယခုကဲ့သို့ထွက်ပြေးသွားကြကြောင်းအံ့ဩနေတော့တယ်အဲ့ဒီထက်ပိုပြီးအံ့ဩစရာကောင်းတာကလူနာတွေကိုပြုစုပေးနေတဲ့မာရီယာပါပျောက်နေခြင်းပါဒီလိုယောဂါရသူတွေကဒီလိုထွက်ပြေးနိုင်ပါမလားသူတို့ပြေးရင်လည်းဝေးဝေးပြေးနိုင်မယ်မထင်ဘူး။ဒါထက်မာရီယာဘယ်ရောက်သွားပြီလဲ။သူတို့အတရားတမဖန်ခေါ်သွားကြလား။ဒီလိုဆိုရင်တော့သူတို့နောက်ကိုအမြန်လိုက်မှဖြစ်မယ်။တခုတော့စဉ်းစားမိတယ်။ဒီလူတွေကတကယ်ယောဂါပါဖြစ်တာရောဟုတ်ရဲ့လား။စေမှုတွေစေကြည့်တော့ယောဂါဖြစ်နေတာအမှန်ပဲလို့ပြောတယ်။ဒီလိုကူးဆက်တဲ့ယောဂါဖြစ်ရင်စေမှုတွေဆံဝင်တွေကအနာမကက်ချင်ကြပဲသူတို့ထွက်ပြေးကြလို့တမင်ညာစင်ကြလားမသိဘူး။ဒါထက်ပိုပြီးအရေးကြီးတာကသူနာပြုဆရာမမာရီယာပါသွားတာပါ။ဒီလူတွေဒါစားခံပြေခေါ်တော့တယ်ဆိုရင်တော့အခက်ပဲဒီတိုင်းကြည့်နေလို့တော့ဘယ်ဖြစ်ပါမလဲသူတို့ဝေးဝေးမြောက်ခင်အမြန်လိုက်ရှာကြမှာဖြစ်မှာပေါ့အဲ့လိုပြောဆိုတိုင်းပင်ပြီးထိုနေရာဒေသတွေကိုနေမြေကျွမ်းကျင်တဲ့တပ်မဆိုင်ကိုပဲခေါင်းဆောင်ပစ်ထားပြီးတော့ကိုရီကာစစ်သားနဲ့တူဆဲလုံးလိုက်တော့တယ်သူတို့နောက်ကလိုက်ကြတဲ့အချိန်မှာပဲရှေးအားထွက်ပြေးသွားတဲ့နေမောင်တို့ဖွဲ့ကခီးတော်တော်ဝေးဝေးရောက်သွားပါပြီ
၎င်းတို့ကလီတို့လမ်းမိုင်နဲ့ဝေးနိုင်သမျှဝေးဝေးရအောင်စန့်ကျင်မဲ့နေရာတွေကိုပြေးကြခြင်းဖြစ်ပြီးရန်သူတွေနဲ့အတော်ဝေးတဲ့နေရာရောက်တော့မှကြောက်ကူတကူတွေဝင်ရောက်နားပါတော့တယ်။သူတို့ဖွဲ့ကနေမောင်စောတီနမဲအောင်ဥပန်ကောင်းတို့ပြင်သူတို့နဲ့တူပါလာတဲ့ရွာသားတွေလည်းပါလာပြီးတော့ထို့ပြင်တော့သူတို့နဲ့ခင်မင်းရင်းနှီးနေတဲ့နာဂချို့လည်းပါပါတယ်။အဲ့ဒီထဲမှာအသက်အကြီးဆုံးနာဂတယောက်ပါတယ်။ထို့သူရဲ့မိကဇာလာဟီဖြစ်ပြီးတော့ဇာလာဟီကအသက်50ခန့်ရှိပြီးရခင်ကနာဂရွာအကြီးငယ်တဦးပါ။သူကတောင်တန်းနေပေါ်မှာနှစ်ပေါင်းများစွာနေခဲ့သူဖြစ်တာကြောင့်တော်ကျန်းသူတူဖြစ်ပြီးသူပါလာတာကြောင့်ခရီးလန်းသွားရတာကခရီးတွင်လာပါတယ်။သူတို့ကစားစရာချို့ပါလာတာကြောင့်ကုရေရောက်တဲ့ကဝင်ကစားတော့တယ်။သူတို့နဲ့တူမာရီယာပါလာတာကြောင့်သူမတွေ့ငဲညာနေရကြောင့်ယခုလောက်သာခရီးပတ်ခဲ့ခြင်းမှာယောက်ျားရည်ကြီးဆိုပါကအဲ့တဲ့ခရီးပောင်းနိုင်ကြပြီးတော့ကုရေရောက်တော့ဥပန်ကောင်းကမင်းတို့ကိုပေါ်မှာပါနေတဲ့အနီကွက်တွေကတော့စေးဆောင်ရင်ပျောက်သွားမှာပါ။အဘပေးတဲ့ဆေးကလည်းတောက်လိုက်တာနဲ့ချက်ချင်းအနီကွက်တွေအဖူလုံးတွေထွက်လာပြီးကုဆက်ယောဂတဲ့ဘောရောက်သွားတော့တာပဲဘလို့ဆေးမျိုးလဲအစိမ့်ဆေးတစ်မျိုးပါပဲဒီအစိမ့်မျိုးကများရင်တော့အသက်သေးစေနိုင်ပေမဲ့နည်းနည်းတောက်ရင်တော့အခုလိုပဲအနီကွက်တွေအဖူပိတ်တွေထွက်လာရုံပေါ့ဒါပေမဲ့ရုတ်တရက်စီရင်တော့တကယ်ကုဆက်ယောဂတဲ့အတိုင်းဖြစ်သွားတာအံ့ဩစရာပဲဒါကြောင့်လည်းမျက်နှာဖြူတွေမျက်စိလဲသွားတာပေါ့ငါတို့တို့အခွေးရခဲ့တာပေါ့အခုလိုခွေးရအောင်အကြံပေးခဲ့တာဟော်ရီမင်းကလေးကိုလည်းကျေးဇူးတင်ရမှာပဲသူကကြံ့ညံ့ပေးခဲ့တာကြောင့်အခုလိုထမြောက်ခဲ့တာပဲ။ဥပ္ပံကောင်ကပြောတော့အလုံးကမာရီယာကိုကျေးဇူးတင်တဲ့ကြီးနဲ့ဝိုင်းကြည့်ကြပါရယ်။ကျမကိုဒီလောက်ကျေးဇူးတင်စာမလိုပါဘူး။တကယ်တော့ကျမကိုယ်တိုင်ကလည်းအဲ့ဒီမှာမနေချင်တော့လို့အခုလိုစွန့်စားရတာပါပဲ။တကယ်တော့ကျမလည်းအလုံးကိုပြန်ပြီးကျေးဇူးတင်ရမှာပါပဲ။အရင်နောက်တော့ဥပ္ပံကောင်ကသူတို့အလုံးကိုအစိတ်ပြေစေတိုက်ပြီးတဲ့အခါနေသာထိုင်သာရှိသွားတော့တယ်။မျက်နှာဖြူတွေကတော့ငါတို့ရဲ့ကြံစီကိုရိပ်မိသွားရင်နေမှာမဟုတ်ဘူး။နောက်ကလိုက်ရှာကြမှာအသေးချပဲ။လိုက်တော်ဝင်လိုက်လာပါစေပေါ့ဒီလိုနေရာမျိုးတွေကိုကြွဲချင်တဲ့လမ်းပြမပါပဲနဲ့လိုက်လာကြလို့ကတော့ကိုတွေတွင်ကိုတူးတလို့ဖြစ်မှာပဲသူတို့နဲ့တူပါလာတဲ့နာဂချို့အကျိမ့်မောင်းတော့တယ်ငါတို့တွေဘလို့လုံးကြမလဲသူတို့လက်ထဲတော့ဘယ်နည်းနဲ့မှပြန်ရောက်မခံနိုင်ဘူးမိရင်လည်းနှိပ်ဆက်ကြမှာပဲဒါဆိုရင်ရွာကိုပြန်လို့လည်းဖြစ်မှာမဟုတ်သေးဘူးတော်ကြရွာမှာပြန်ပြီးရင်ကျန်တဲ့လူတွေကဒုက္ခရောက်ကြနိုင်မယ်အဲ့ဒီခါသူတို့နဲ့ပါလာတဲ့နာဂချို့ကကျုပ်တို့ကတော့ရွာပြန်ပြီးမိသားစုတွေပြန်ခေါ်မယ်ပြီးရင်သူတို့နဲ့ဝေးတဲ့နေရာမှာပဲနေတော့မယ်ပြန်မယ်ဆိုရင်လည်းအခုတော့ချက်ချင်းပဲပြန်ကြနေအောင်တော်ကြသူတို့လိုက်လာနဲ့လမ်းမှာတွေ့ရင်ခက်လိမ့်မယ်ကျုပ်တို့ကအဲ့ဒီလူတွေကိုတပ်ပြစ်ချင်နေရတဲ့ကျုပ်တို့နေနေရာကိုတတ်တက်လာပြီးနှောက်ယှက်နေကြတယ်ဒီလောက်ဒေါသမကြီးပါနဲ့ကွာသူတို့ကမင်းတို့တနေရာတွေနှောက်ယှက်တာမဟုတ်ဘူးတပြည်လုံးကိုနှောက်ယှက်နေကြတာပါဒါထက်လုံးလုံးစဲဘယ်နေရာမှာသွားနေရင်တင့်လဲထို့အခါတော့နာဂအီဇလာကြီးကငါမှာကြံတစ်ခုရှိတယ်ဘလို့ကြံမျိုးလဲဒီတောင်တန်းပေါ်မှာငါတို့တွေလုံခြုံတဲ့နေရာတစ်ခုရှိတယ်။ဘယ်နေရာလဲ?မရဏလိုင်ကူ။မရဏလိုင်ကူဆိုတာဘယ်နေရာမှာရှိရလဲ?ဟိုတယ်လောကချွေးတက်တာလာရှာတဲ့စကဲပြင်းနဲ့ကော်ရကာစစ်သားတွေဆာနာပြောက်သွားတဲ့နေရာပဲ။အဲဒီစကားကြောင့်ကျန်လူတွေကမျက်လုံးပြူသွားတော့တယ်။ထိုတရင်ကထိုနယ်တဝိုက်မှာနေကြသူတိုင်းကြားဦးတဲ့တရင်မှာအတော်များများကလည်းထိုကူကြောင်းကိုသိကြပြီးဒီလောက်ကြောက်စရာကောင်းတဲ့ကူတွေကိုကျုပ်တို့သွားလို့ဟန်ကြပါမလား။ကိစ္စမရှိပါဘူးလေ။ဒီနေရာကြောင်းကိုကျုပ်ကောင်းကောင်းသိပါရဲ့။ကျုပ်ပါရင်မမအနေမရှိစရာပါဘူးလို့ဇလာကြီးကအာမခံတယ်။အဲ့ဒါကြောင့်ကျန်လူတွေကထိုနေရာကိုသွားကြရင်သဘောတူပါတော့တယ်။အဲ့ဒီကူထဲမှာဘလို့အန်ဒရီမျိုးရှိရလဲ။ထိုနေရာကြောင့်ကိုမသိသေးသူတယောက်ကမိတော့ကြွက်တွေဇလာကြီးကခက်တူတူပြန်ပြေတော့ကြွက်ကဒီလောက်ကြောက်စရာကောင်းသလား။ဟိုရောက်တော့မင်းမြင်လိမ့်မယ်။ထိုလူလည်းထပ်မမေးတော့ပါ။ဇလာကြီးကဆက်ပြောပြတယ်။ဟိုနေရာရောက်ရင်စိတ်ဝင်စရာစားစရာကောင်းတာတွေအများကြီးရှိတယ်။ဘလို့စိတ်ဝင်စားစရာတွေလဲ။ဟိုရောက်တော့သိလိမ့်မယ်။ဇလာကြီးကစကားကိုတူတူတောင်းတောင်းပြောတဲ့သူမျိုးဆက်မမေးတော့ပဲဒီနေရာကိုဘာကြောင့်ခေါ်သွားလဲဆိုတော့ခမည်းတော်ကိုကျေးဇူးဆက်ချင်လို့ပါခမည်းတော်ကတုတ်တို့ကိုမျက်နှာပြူစစ်သားတွေကလောက်အောင်လှုပ်ပေးကြတယ်ဒီအတွက်သိပ်ပြီးကျေးဇူးတင်ပါတယ်ဇလာကြီးကသူတို့စိတ်ထဲရှိတဲ့အတိုင်းပြောနေမှန်းသိရကြောင်းဘသူကမှဘာမှအဝင်မပြောပါဒါကြောင့်ကျေးဇူးဆက်ချင်တာပါမကြခင်မှာကျုပ်ရွာသားတွေမိသားစုတွေနဲ့ပြန်တွေ့မှမို့လဲသိပ်ပြီးဝမ်းသာနေတယ်ဒါကြောင့်မရဏလိုင်ကိုခေါ်သွားဖို့ဆုံးဖြတ်ခဲ့တာပါသူကျေးဇူးဆက်ပုံကအန်ဒီရဲ့များတဲ့မရဏလိုင်ကိုခေါ်သွားခြင်းဖြစ်ရာမပြန်လည်ဘူးတလို့ဖြစ်လိမ့်မလားလို့တွေးမိတယ်။အဲ့ဒီကူရဲကိုအချက်မသိဘဲနဲ့ဝင်လို့မရပါဘူး။မျက်နှာပြူစစ်သားတွေရောက်လာတော့ကတမင်အဲ့ဒီကူရဲကိုလိုက်ပို့ပြီးလို့တိတ်ကုန်ကြတာပါ။ထို့အခါတော့ဇလာကြီးလက်ချက်မှသိရတယ်။ဒီကူရဲဝင်တဲ့လေးဝက်ချက်ကိုကြောက်ကြောက်ပဲသိပါတယ်။နောက်ပြီးတော့ကူရဲမှာကြောက်စရာကောင်းတဲ့တရားဝါးရှိတယ်လို့လူတွေမမောတာလည်းရှိတယ်။ဘာတွေလဲ?ရွှေတုံးတွေ။ဟင်?ရွှေတုံးတွေကဘာမှရှိရလဲ?ကိုယ်တွင်းမှာရှိရပါဒါပေမဲ့သူတို့ကခွင့်မပေးဝင်လို့မရပါဘူးသူတို့ဆိုတာဘသူတွေလဲရင်ကြွက်တွေပါပဲရွှေတုံးတွေကိုကြွက်တွေကစောင့်ရှောက်နေကြတာအဲ့ဒီစကားကြားတဲ့အခါအများစွာအံ့ဩသွားတယ်အဲ့ဒီနောက်တော့ပါလာတဲ့စားတောက်ချို့ဝင်းများစားတောက်တယ်
ထကိုလုံးနေကွက်တွေအဖူပိတ်တွေထားစေတဲ့အစိတ်ရေဆွမ်းကလည်းဥပန်ကောင်ကအစိတ်ဖြစ်စေတိုက်တာပြီးတာကြောင့်တတ်တာရရနေပါတယ်။အဲဒါကြောင့်တရေတမောအပီနာကြတယ်။ထို့သူနာကြရင်မှအတော်ဝီဝီနေရကတနက်တန်နေကြောင်မိုက်ခွဲတန်နေတဲ့ကြာရပါတယ်။သူတို့ရောက်နေနေရာနဲ့အတော်ဝီနေရကြောင့်စိတ်ပူကြရောမရှိပဲ။အခြားသူတွေနာနေကြတဲ့ချိန်ညီမောင်နဲ့မာရီယာကတနေ့မှထိုင်ပြီးစကားပြောနေတော့တယ်။အတော်ပင်မနေဘူ
ုပဲခေါ်ပါမယ်။တော်ရဲမှာခေးကျန်းလာခဲ့ရလို့အတော်ပင်မနေပြီလား။ပင်မနေဆိုပေမဲ့စိတ်ချမ်းသာပါရဲ့။မနေခြင်းနဲ့လူတွေနဲ့အတူနေရတဲ့ဆိုင်အခုလိုနေရတာပိုးပြီးစိတ်ချမ်းသာပါရဲ့။အခုသူတို့လက်ကလုံးမြောက်လာပြီဆိုတော့ဘယ်လိုဆက်လုပ်မလဲ။အခုတော့ဘာမှလုပ်လို့ရမှာမဟုတ်သေးဘူး။အခုရေးရရင်တော့ကျမမိပါရရှိတဲ့အိန္ဒိယပြန်ရမှာပေါ့။ကျမမှာအလုံးလုံးပြီးဆိုထားတဲ့ငွေနည်းနည်းပါလာပါရဲ့ဒီနေရာကနေအိန္ဒိယကိုသွားမယ်ဆိုရင်နှစ်လမ်းပဲရှိတယ်ပြီးမှပဲရအောင်သွားပြီးသင်းမောနဲ့သွားခြင်းသွားဒါမှမဟုတ်ရင်တော့ဒီလိုလမ်းပေါ်မှာသွားနေတဲ့ကားကြုံရှာပြီးလိုက်သွားရင်ရတယ်အဲ့ဒီကိုသွားရင်သူတို့ပြန်တွေ့သွားမှာပေါ့ဒီလိုဆိုရင်လည်းအချိန်နေအေးတော့မှာပဲသင်းမောခီးစင်နဲ့ပြန်ပေါ့ဒီတော့တွင်တော့ကျွန်တော်တို့စီမှာပဲနေနိုင်ပါတယ်အားနာစရာဘာမှမရှိပါဘူးကျမတို့ကကိုနေမောင်တို့တာဝန်များပုံနေမလားမပူပါဘူးမာရီယာတာနေမယ်ဆိုရင်ပြောတဲ့လောက်ထားနိုင်ပါတယ်အဲ့ဒီစကားကြောင့်မာရီယာမျက်နှာပေါ်အပြုံးတစ်ချက်ပေါ်သွားပါတယ်။ကျမကိုလက်ခံထားရဲဆိုပေမဲ့ပြောမယ့်ဆိုမယ့်လူတွေရှိနေဖိနဲ့လောက်ပါမလဲ။ကျွန်တော်မှာဖိနဲ့မိပဲရှိပါတယ်။မာရီယာပြောရင်တတလုံးနေနိုင်ပါတယ်။ထို့စကားကြောင့်မာရီယာမျက်နှာပေါ်ပန်းနှူးရောင်တန်သွားတယ်။သို့တော်လည်းထွထွတူတူတော့ဘာမှပြန်မပြောပဲအခြားကြောင့်များသာပြောနေပါတော့တယ်။နောက်တစ်နေ့နဲ့ပိုင်းတော့စူးစူးညံ့ညံ့နဲ့တနက်တန်ကြီးကစတင်ကြရတယ်။ထို့တန်ကြီးကိုကြားရကြောင်းဆရာလက်ရာတွေကိုဖျောက်ပြက်ပြီးကုတွေးမိုင်းဝင်နေကြပါတယ်။မီးပုံမထားကြအောင်ဆရာလက်ရာကဘာမှမရှိပဲစူညံတန်နေကြတာကြောင့်မာရီယာကတော့ထိတ်လန့်နေရရှိပါတယ်အတန်နေကကူပါဝါနဲ့အတော်ဒီနီနေရာကိုရောက်လာပြီးတော့ကော်ရက်ကစစ်သား15ယောက်နဲ့တပ်မဆိုင်တို့ဖြစ်ပါတော့တယ်သူတို့ဟာစခန်းအနီးမောင်တို့ထွက်ပြေးသွားတာကြောင့်ပိုက်စိတ်တိုက်ပြီးလိုက်လံရှာဖွေထိကြခြင်းမှာနီးမောင်တို့အလုံသမားကြီးမဟုတ်ပဲသူနာပြုမာရီယာပါပါသွားကြောင့်တရကြယ်လိုက်လံရှာဖွေနေကြခြင်းမှာကူပါဝါရောက်တဲ့ကကော်ရက်ကစစ်သားတယောက်ကမေးပါတယ်ဒီကူရဲဝင်ရှာကြည့်မလားတမချန်ကလက်နဲ့မီအောင်နဲ့ထိုးကြည့်ရဲမီးပို့ထားတဲ့နေရာမှာမတွေ့ရတော့တူကူရဲမှာပဲလူမရှိနိုင်လို့ထင်ပြီးအခြားနေရာကိုထွက်သွားတယ်သူတို့နေခဲ့တဲ့ရွာတွေဘက်ကပြန်ပြေးကြတာဖြစ်ရမယ်အဲ့ဒီရွာတွေဘက်သွားရှာကြမယ်အဲ့လိုပြောဆိုပြီးထိုနေရာကထွက်သွားတော့တယ်မီးမောင်တို့တို့တွေလည်းကူတွင်းမှာအချိန်တော်ကြောင်ခိုအောင်နေပြီးနောက်ထပ်ပါတန်းမှထပ်မကြတော့မှနာဂတယောက်ကိုပြင်ထွက်ပြီးအခြေအနေကြည့်ခိုင်းပါတယ်ထိုနာဂကသိပင်ပေါ်တက်ကြည့်ပြီးဘာမှမတွေ့ရတော့မှပြန်ဆင်းလာပြီးတော့အခြေအနေပြောပြပါရယ်အခြေအနေမကောင်းကြောင်းတရားတော့မှကုတွင်းကထွက်ခဲ့ပြီးမရဏလိုင်ကူရှီယာကိုသွားကြတယ်။တနေရာရောက်တဲ့အခါတော့တပင်တပင်အောင်မှသွေးဆက်တွေတွေ့ပြီးရှင်မမဲရိုင်းနေအုံနေပါရယ်။အဲဒီနေရာနဲ့မနီမွေမှာပန်းချပြီးစစ်သားတယောက်အလောင်းကိုတွေ့ရတော့တယ်။အလောင်းကရှင်မျောမျောကြီးဖြစ်ပြီးတကူလုံးသွေးမရှိတော့ပါ။အဲဒီခါတော့နာဂတယောက်ကတပင်ကြီးကိုမော့ကြည့်ပြီးတော့ဒီနေရာအမြန်သွားကြအောင်ဘလို့အန္တရာယ်မျိုးရှိနေလို့လဲ။ဟိုဘက်နားရောက်မှပြောပြမယ်။အဲ့လိုပြောပြီးထိုနေရာထွက်လာအောင်မရှိသေးတဲ့တစ်ပင်ဘောကနွယ်လေးကြီးတွေရှောဆင်းလာတော့တယ်။အမြင်လာကြအမြင်ပြေးကြလို့ပြောရင်မှနေကွေးနေတဲ့မာရီယာကိုနှဲ့ပက်ခြင်းခံရပါတယ်။အမလီလုံးကြပါအောင်။နွယ်ကြီးကမမီမကန်းနဲ့လမ်းပက်လိုက်တာကြောင့်လက်တစ်ဖက်ကပက်မိသွားခြင်းဖြစ်ရာနီမောင်ကကြပြကြပြပြီးဒါနဲ့ခုတ်လိုက်တော့မှပြတ်သွားတော့တယ်။ထိုနေရာကအမြင်ပြေးရပြီးတော့မနီဝေးနေရာရောက်မှပြန်လဲကြည့်တဲ့အခါတလူလူတလူလူနဲ့လှုပ်ရမ်းနေတဲ့နွယ်ရှင်ကြီးကိုအသေးအဝယ်တွေ့ရပါတယ်။လူတွေတစ်ပင်အောင်မရောက်လာခင်ကအပင်ပေါ်မှာအခွေလိုက်လေးလိုက်ရှိပြီးလူတွေရောက်လာပြီးသွေးနံရတော့မှဖျားလေးကြီးတွေဖြီးချလိုက်တဲ့ကဲ့သို့ရှော့ဆင်းလာကြခြင်းမှာလက်ကောင်းနွယ်လက်တန်တွေကကုန်ကြီးနွယ်တွေနဲ့ပုံတရံတူပြီးပတ်မိရင်တော့ရုတ်တဲ့မလွတ်တော့ပါတစ်ပင်အောင်ရောက်လာသည့်လူဖြစ်စေပြိဆံဖြစ်စေပတ်မိပါကတစ်ပင်ပေါ်ယူသွားပြီးသွေးဆုပ်ယူရတယ်ဒီကိုလုံးသွေးကုန်တော့မှအောက်ကိုဖြီးချလိုက်ပါတယ်ထိုတစ်ပင်မျိုးကိုသွေးဆုပ်နွယ်ရှင်လို့ခေါ်ပြီးဒီလိမ့်ဆန်နေတဲ့ဒေသခံတွေကများစွာကြောက်ရွံ့ပါတယ်သူတို့ပြန်အောင်မှသွေးဆက်တွေအယိုးတွေကြနေရသွေးကြိုက်တဲ့မြော့ကြော့ဇူရိုကောင်တွေဝိုင်းအောင်နေတတ်ပြီးမြော့ကမူလာကတော့သေးတော့လဲသွေးဆုပ်ပြီးပါကအပြားကြီးပါကြော့ကအချောင်းခန်းရှိတော့လဲသွေးဝိုင်းတော့တပြေးပြေးကြီးလာတယ်ဇူရိုကောင်ကတော့ဖြုတ်လောက်တာရှိပြီးတော့သွေးဝိုင်းအကောင်ကအလူးကြီးပြီးနီးရင်းလာပါတယ်ဇူရိုကောင်လော်စားရင်တော့ဆေးဘဝင်တယ်လို့ထင်တာကြောင့်ဒေသခံတွေကမိနဲ့လော်စားတော့တယ်သူတို့အုပ်စုထိုနေရာကလှုပ်အောင်ထွက်ပြေးလာနိုင်ကြတော့လဲခြေထောက်ကကပ်ပါလာတဲ့ကျွနဲ့ဇူရိုကောင်တွေကိုတော့အချိန်တော်ကြောင်ခွာပြေးရပါတယ်အဲဒီနောက်တွင်မှခရီးဆက်ပြီးသူတို့ကကော်ရက်ကားစစ်သားတွေအနေနဲ့ကိုတတိထားပြီးတဖြည်းဖြည်းသွားနေရကြောင့်ခရီးမတွင်တော့ပါ
လန်တက်ရှောင်းလုံးမှာလည်းစားတောက်ရတဲ့အသီးရွက်ကိုခူးဆုစားတောက်ကြတဲ့ပြင်တစ်ခေါင်းပြားရည်တွေဖုတ်ပြီးစားကြတယ်။တစ်ခေါင်းပြားကနေတဲ့တစ်ပင်အခေါင်းနဲ့အတွင်းမှာရှိနေတတ်ပြီးမိကုံးငွေပေးပြီးတော့ဖုတ်ယုံနဲ့ပြားရည်ရပါတယ်။အများအားဖြင့်တော့တော်ရဲမှာရှိတဲ့အသီးနှံတွေကိုသာအပြူစားတောက်ပြီးတော့တနေရာရောက်တဲ့အခါဝန်းဝင်ညိုကြီးတစ်ကောင်တွေ့ရကြောင်းတနေရာမှာပုံအောင်ပြီးအခြေအနေကြည့်ကြတယ်။ဝန်းဝင်ညိုကြီးကတော်ပိနေပင်ကြီးတစ်ပင်ချင်းကိုလက်သေးချုပ်ချည်နဲ့တူးနေပါတယ်။အတန်ကြောင်ဒူးမီရဲ့ကတော့ပင်စီကမတီးပဲမြေအောက်အမြင့်မှာတီးနေတဲ့ပိနေတီးကြီးပေါ်လာကြောင်စားတောက်ပြီးထိုနေရာမှာထွက်သွားတော့တယ်။၎င်းကတောဝက်သားစားပြီးအချို့ကိုထားခဲ့တာကြောင့်စားကြရတယ်။ထိုပိနေတီးကမြေအောက်မှာဝက်တိုက်အတီးမျိုးဖြစ်တာအရသာပူရှိပါတယ်။အချို့ကနတ်ဝက်တီးလို့ခေါ်ပြီးထိုတီးမျိုးတီးပါကမြေကြီးကတပြေးပြေးပွက်တက်ပြီးပိနေတီးရဲ့နဲ့ထွက်လာပါတော့တယ်။ထိုတီးမျိုးတီးပါကမြေကြီးကတပြေးပြေးပွက်တက်ပြီးရင်ကောင်ပြားနဲ့အခြားတလေးဆန်တွေကရင်းနဲ့တရွဲ့နေအောင်လာအောင်နေတတ်တယ်။မသိသူတွေကတော့အပင်ပေါ်မှာအသီးတွေ့ရင်ကူသွားပြီးမတွေ့ရင်တော့ကြော့သွားကြတယ်။အချောင်းသီးသူကမြေပေါ်မှာမြေအောက်မှာမှဲ့ဝင်နေတဲ့နတ်ဝက်သီးကိုတူးဖော်ယူပါရယ်။ဝဝင်နေကတော့နတ်ဝက်သီးမရှိမှအပင်ပေါ်ကအသီးကိုရှောက်ပြီးစားတော့ပြီးနတ်ဝက်သီးရှိပါကအပင်ပေါ်မတက်ပဲပါကြောင့်လဲဆိုတော့မြေအောက်မှာတည်တဲ့အသီးမျိုးကပို့ပြီးတော့ချိုးလဲပို့ပြီးတော့လဲအရသာရှိရာကြောင့်မှထိုပိနေသီးရတာကြောင့်သူတို့အတွက်အတော်အဆင်ပြေသွားရတော့စားတော့ပြီးမှထိုနေရာကခီးဆက်သွားတော့တယ်။ညနေပိုင်းချိန်ရောက်တဲ့အခါတော့ကူပါဝါကိုရောက်သွားပြီးကူကအတော်ကြီးပြီးတော့မြေယုံနဲ့ကြောက်စရာကောင်းလာပါတယ်။ဘေးတစ်ဖက်တစ်ချက်ကြောက်တောင်နေရနေရှိပြီးကူပါဝါကအလယ်နေရာလောက်မှရှိပြီးကူပေါင်းနဲ့အနီးတစ်ဝိုက်မှတွင်းပေါက်ပေါင်းမြောင်များစွာရှိပြီးတော့သစ်ပင်ချုံတွေတွေအုပ်နေရာကြောင့်သာမမြင်နိုင်ခြင်းမှာဆလာဟီကမရနာလိုင်ကူလို့အမည်ပြောင်းထားတဲ့ဖြစ်ကျန်လူတွေကမြေယုံနဲ့ကြောက်လန့်ပြီးဒါမရနာလိုင်ကူပဲဒီထဲမှာပါရရှိလေကြွက်တွေရှိတယ်ဘလောက်များလို့လဲငါတို့အုပ်စုလောက်ဆိုရင်တော့ကုန်းတရာညက်လောက်ထိတော့ပို့မကြဘူးအယိုးကြသွားနိုင်တယ်ဆလာကြီးကအေးအေးဆေးဆေးပြောနေတော့လဲကြားသူတွေကတော့ကြောစိတ်စရာကောင်းလာပါတယ်ဒီလိုဆိုရင်ကုထဲဝင်လို့ဖြစ်ပါမလားသူတို့နားလဲအောင်ပြောပြီးဝင်တော့ရပါတယ်ဗျာဘသူ့ကိုနားလဲအောင်ပြောရမှာလဲကြွက်တွေဘောသူတို့ကလူတွေပြောတဲ့စကားနားလဲကြလို့လားဆလာကြီးကခေါင်းကြီးပြတော့နားလဲအောင်ပြောရင်နားလဲပါတယ်တိရစ္ဆာန်တွေကလူတွေပြောတဲ့စကားကိုနားမလဲပေမဲ့အမှုရာကိုကြည့်ပြီးသူကပါပြောတယ်ပါလို့တယ်ဆိုတာသိပါရယ်ခွေးတကောင်ခင်မင်းနဲ့စိတ်နဲ့အနားလာပါလို့ခေါ်ရင်လာပေမဲ့သူ့ကိုရံပြဖို့အနားလာပါလို့ခေါ်ရင်တော့လာမှာမဟုတ်ဘူးတိရစ္ဆာန်တွေကလူတွေရဲ့ဟန့်ပန်မှုရာကိုကြည့်နားလဲကြတယ်အဲ့လိုပြောတော့နေမောင်တို့ကဇလာကြီးနဲ့တွေ့တော့မှတောနဲ့ပတ်သက်တဲ့ဘူသူတာတွေထပ်မံရပါတယ်ဒါကြောင့်တောထဲမှာတိရစ္ဆာန်တွေကိုရံမပြဘဲမြစ်တာထားပြီးနေတဲ့သူတွေကိုဘယ်တိရစ္ဆာန်ကမှအနေမပေးပါဘူးအမဲလိုက်တဲ့သူတွေသာတိရစ္ဆာန်တွေကိုအနေရပေးတာပါမှန်ပါတယ်ကိုယ်ရဲဝင်ကန်ဒီရရွရတဲ့တခြင်းတွေရှိတယ်အဲ့ဒီတခြင်းတွေကိုသူတို့သိတယ်ဒါပြည့်အရင်တစ်ခေါက်လာတော့ကအပပါလာတယ်မဟုတ်လားဘလို့တခြင်းမျိုးဆိုခဲ့တာလဲအဲ့ဒီခါတော့ဇလာကြီးကသူဆိုခဲ့တဲ့တခြင်းကိုအတန်နေတန်ထားနဲ့ပြန်ဆိုပြတယ်ထိုတခြင်းနဲ့တူတဲ့ဇာသားတွေကိုဇလာကြီးက၎င်းတို့ဘာသာနဲ့ရွတ်ဆိုခြင်းမှာအဲ့လိုရွတ်တော့သူတို့မသိဘူးလားခေါင်းခါပြတော့အခုရောဘာတွေရွတ်မှာလဲအဲ့ဒီတခြင်းကိုပဲရွတ်မှာလားဒီတခြင်းရွတ်ရင်သိသွားမှာပေါ့တခြားပြောင်းရရမယ်ဒါပေမဲ့တခြင်းမျိုးကင်သူတို့ကိုလက်ဆောင်ပေးဖို့အသားချရမယ်ဘလို့အသားမျိုးလေတိရစ္ဆာန်တကောင်ကောင်ရဲ့အသားပေါ့ကျွန်တော်တို့မှလည်းမဲလိုက်စရာဘာမှမပါဘူးလေးနဲ့မြလုပ်ပြီးပြစ်မရမယ်အဲ့လိုပြောပြီးတော့နေမောင်ကဥဆောင်ပြီးလေးမြလုပ်တဲ့ဝါးကိုင်းလျှော်ကြိုးဝါးဟုပြုလုပ်တဲ့မြားတကုံနေပြုလုပ်ပြီးအမဲလိုက်ရာတရေတကောင်ရပါတယ်ထိုတရေရလာတဲ့အခါယူလာပြီးတကောင်လုံးအရွယ်တော့အသားတုံးလေးတွေတုံးထားတယ်သွေးတွေကိုဝစီပိုင်းနေနဲ့ခံပြီးနေမောင်တို့ကဇလာကြီးမြည်သွို့မြည်ပုံပြုလုပ်တာကိုလည်းမသိကြကြောင်းစိတ်ဝင်စားနေပါတယ်နေဝင်ကျရောက်တဲ့အခါတော့ကူပေါဝါတို့သွားပြီးဝစီပိုင်းနဲ့ခံထားတဲ့သွေးရည်တွေနဲ့ဖျံပတ်တယ်။အဲ့လိုဖျံပတ်ရင်ဇလာကြီးကနောက်ထပ်တစ်ချိန်တစ်မျိုးရွတ်ဆိုနေပါတယ်။အစားတောက်ပေးခြင်းဆိုတာတောဆောင်နဲ့တောင်ဆောင်နဲ့ကူတွင်းမှနေကြသူတွေကိုမိတ်ဆွေဖွဲ့ခြင်းဖြစ်ပါတယ်။သူကပေးရင်ကိုကယူ၊ကိုကပေးရင်သူကယူကြည်ပြူကြအောင်သာရှိပါတယ်။ပြောပြီးတော့ကူနေရံကိုကြောက်တုံးတုံးနဲ့ခောက်ရထထောင်တော်အတန်နေပေါ်လာတော့တယ်။အလုခောက်ပြန်တော့ဝက်စေးပိုင်းတွင်းမှာကြံနေသေးတဲ့သွေးတွေကိုထပ်မံပတ်ပြန်လိုက်တယ်။အဲဒီနောက်တော့နောက်ကိုခြေတလန်းနှလန်းဆုပ်ပြီးကူပောင်းဝါကိုညင်သက်စွာကြည့်နေတော့ကူတွင်းမှာတော့လည်းကောင်းပဝင်းချင်းတဝိုင်းမှာတော့လည်းကောင်းတိတ်ဆိတ်ညင်သက်နေပါရယ်။မနီမဝေးရအခြေအနေကြည့်နေကြတဲ့နေမောင်တို့တွေကလည်းအတက်ရွှံပဲမိနေပြီးတော့အတန်ကြတော့ကူတွင်းပိုင်းကအတန်ချိုးကြားလာရတော့တယ်။ထို့ပြင်တော့သူတို့ရောက်နေတဲ့နေရာတဝိုင်းနဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့ကြောက်တောင်နေရည်တွေကအတန်ချိုးပေါ်လာပါရယ်။လေကြီးရောလေအမော်ကြီးတွေတမ်းပြီးဖြစ်တာကြောင့်ဘာမှတဲတဲကွဲကွဲမမြင်ရပါအတန်ကြာတော့ကူတွေရကြက်တွေထွက်လာပြီးအကောက်ရေပေါင်းမြောင်များစွာသောကြက်တွေပါအယောင်သွေးအမျိုးမျိုးအရွယ်စားမျိုးမျိုးတို့ဖြစ်ပြီးအဲ့ဒီခါမှာပဲသူတို့ရောက်နေတဲ့နေရာရဲ့ဘေးတစ်ပတ်တစ်ချက်နေရာတွေမှာလဲအကောက်ရေအတွက်မြောင်များစွာသောကြက်တွေရောက်နေရသိရတယ်ကူတွေရကြက်တွေထွက်လာပုံကအယိုင်းဆိုင်တော်တလေးဆန်နေနေမတူပဲ
လေးကျင့်ပေးထားတဲ့တိရိစ္ဆာန်တွေလိုစနစ်ကြပါရယ်ရှေ့ဆုံးမှာတန်းလိုက်ထွက်လာတဲ့နောက်ကအခြားကြော့တွေကတန်းလိုက်ထွက်လာပြီးရင်းမောင်းတန်းပြီးတော့ထွက်လိုက်လာခြင်းမှာတကောင်နဲ့တကောင်လူရဲ့တိုးဝင်လာခြင်းမျိုးမဟုတ်ပဲခူတွင်းကအတန်းလိုက်ထွက်လာတဲ့ကြွက်တွေအပြင်ပတ်ဝန်းကျင်အခြားနေရာကကြွက်တွေကလည်းသူတို့ရဲ့နေနေရာကိုစော်ဝိုင်းတံပတ်ဝိုင်းလာတော့တယ်၎င်းတို့ဟန်မူရာကလူတွေကိုကြောက်လန့်နေခြင်းမျိုးမရှိပဲတားကောင်ကိုတိုက်ခိုက်ရန်ချောင်းမြောင်းလာတဲ့တိုက်ပွဲဝင်စစ်သားတွေနဲ့တွေ့ပါတော့တယ်ဖြည်းဖြည်းနဲ့မှန်မှန်တဖြည်းဖြည်းတိုးလာနေခြင်းဖြစ်ပြီးနေမောင်တို့ကမဲမဲလုံနေတဲ့ကြွက်ဆက်ဝိုင်းလေရောက်နေပါပြီထောင်ချောင်တွင်ရောက်နေတဲ့တားကောင်ဘွားမျိုးရောက်နေပြီးတော့ကြွက်တွေရဲ့လှုပ်ရှားပုံကတည်ငြိမ်လာပါတယ်တဲဆောင်တယောက်ကအမိတ်ပေးစီကိုင်းတဲ့အတိုင်းသက်သွေးမသိစနစ်တကျရှိပြီးတော့ကုအောင်တလေးဆန်နေဖြစ်တော့လဲရုပ်ရုပ်တဲတဲအနေထားမျိုးမရှိပါရင်မောင်တန်းအနေထားနဲ့နေမောင်တို့ရှိတဲ့နေရာကိုတရွေ့ရွေ့ချီခဲ့လာပုံကကြောက်စရာကောင်းလာပါတယ်ဇလာဟီကတော့သူရွနေတဲ့တချင်းလို့လို့ကာရာလို့လို့စာရီကိုအဆက်မပြတ်ရွတ်တော်တယ်သူရွနေတဲ့စာရီနဲ့သူ့ရဲ့အတန်အောကြီးကမောင်စပြုနေတဲ့တိတ်ဆိတ်စပြုနေတဲ့အချိန်မျိုးမှာခြောက်စားဖွယ်ရာကောင်းလာပါတော့တယ်သူတို့ပြောဆိုရင်အသင်းပြုလုပ်ထားတဲ့အသားတောင်းတွေကို၎င်းတို့ပက်လယ်မှာဆက်ဝိုင်းပုံတံပုံပေးလိုက်တယ်။အဲ့လိုပုံပေးရမှလည်းတနည်းအားဖြင့်စုပုံလိုက်ခြင်းမဟုတ်ပဲတစ်ခုချင်းစီတတန်းစီစီတန်းစီချပေးခြင်းမှာသူတို့နဲ့မိတ်ဆွေဖြစ်သောအသားတောင်းတွေကိုမင်းတို့ကိုယ်တိုင်လည်းပုံပေးကြပါ။ဇလာဟီယာတိုးတိုးပြောတာကြောင့်အားလုံးကြောက်ကြောက်ရွံ့နေတဲ့အသားတောင်းတွေကိုယူပြီးပုံပေးတော့မာရီယာကကြောက်လန့်တာကြောင့်လက်ကလေးများပြင်တဆက်ဆက်တုန်နေပါတော့တယ်။ကြွက်တရားမြေပေါ်မှာပုံထားတဲ့အသားတောင်းတွေကိုမြင်နေတော့လေအတင်းတုံးဝင်လာပြီးလူရဲ့စားတောက်ခြင်းမရှိပဲမျက်လုံးပြူးပြူးတွေနဲ့အခြေအနေကိုကြည့်နေကြဟန်မှာထိုအချိန်ကဇလာဟီကသူ့ရဲ့အတန်အော်ကြီးနဲ့ထပ်မံပြီးဖိတ်မှန်တကားပြလိုက်တော့မှတပြေးပြေးရှေ့တူလာတော့တဲ့သူတို့ရောက်နေတဲ့နေရာကနေမောင်တို့ရှိနေတဲ့နေရာနဲ့မဝေးတော့ပါသူတို့တပြေးပြေးချင်းကြီးကက်လာပုံကပရန်ပရာမဟုတ်ပဲစနစ်တကျပုံစံမျိုးပါသူတို့နဲ့လက်တက်ကန်းကွာကိုရောက်နေတဲ့ရာပေါင်းများစွာသောကျောက်ကြီးကလူတယောက်ကိုမိနစ်ပိုင်းတွင်အယိုးပွားရအောင်စားပြစ်နိုင်တာကိုသိထားပြီးဖြစ်တာကြောင့်များစွာထိတ်လန့်စိုးရင်ပွဲရပါသူစီကတော့သူတို့ထင်တယ်လို့တော့မဟုတ်ပဲကြွက်တွေကမြေသူကိုမှရမမှုပဲခြာပေးထားတဲ့အသားတုံးတွေကိုအတန်းလိုက်လာရောက်စားတယ်ပြီးတာနဲ့နောက်ကိုဖယ်ပါတယ်နောက်မှရှိနေတဲ့ကြွက်တွေကရှေ့တိုးစားပြီးပြီးရင်တော့နေရာဖယ်ပေးပါတယ်တစ်ခုစားပြီးနောက်တစ်ခုစားရမကြိုးစားပဲခြာထားတဲ့တုံးတွေကုန်သွားတဲ့အခါနောက်ထပ်ခြာပေးကြပါတယ်ကြာတော့ကြောင်းရင်းစိတ်တွေရောသွားပြီးတော့အလူလိုပေးနေတဲ့ကဲတို့ဖြစ်လာတော့တယ်ဟန်ကြပြီသူတို့ကြုတ်တို့ကိုရမမှုတော့ဘူးမိတ်ဆွေဖွဲ့တာကိုလက်ခံသွားပြီဇလာကြီးကတိုးတိုးပြောတယ်ဒီတော့ပါဆက်လုပ်ကြမလဲကုရဲဝင်ကွေတောင်းရမှာပေါ့ရပါမလားသူတို့ကမိတ်ဆွေပြေလက်ခံပြီးဆိုတော့ဝင်ရမှာပဲကဲကဲရှိရဲ့တားတုံးတွေတော့ကုံအောင်ကျွေးကြတော့အဲ့လိုပြောတာကြောင့်အသေးတုံးထားတဲ့တားတုံးတွေကိုခြာကျွေးရအတန်ကြာတော့ကုံသွားပါတော့တယ်အချိန်ရလဲမှောင်စားပြုတ်ပြီးတော့ယခုချိန်ထိတော့ကြွက်တွေကနေရာကရော့သွားခြင်းမရှိသေးပါအဲ့ဒီခါတော့ဇလာကြီးကသူတို့ခွင့်ပေးတော့အတွင်းဝင်ကြမယ်ဖြစ်ပါမလားဖြစ်ပါတယ်ကျွန်တော်ကသာတန်းစီပြီးအင်္ဂရိယာနဲ့လိုက်ခဲ့ကြပါအဲ့လိုပြောပြီးအတွင်းဝင်ရင်ပြန်တော့ဒီမောင်တို့ကနောက်ခရက်ပြီးအစင်သေးရက်နေပါတယ်ကျုပ်တို့ကိုအတွင်းဝင်ဝင်ပေးပါလို့ပြောပြီးဇလာကြီးကရှေ့ကိုခြေလန်းတွန်းရင်ပြန်တဲ့ကြွက်တွေကမြေပြင်ကိုမမြင်ရတော့အောင်မဲမဲလုံနေရကြောင့်မြေခြေတကွဲချစရာမရှိပါအကယ်၍မစင်မကျင်နင်းချလိုက်ပါကကြွက်တွေအပေါ်နင်းမိပြီးအကိုက်ခံရမှတေချာလာပါတယ်ဇလာကြီးကခွင့်တောင်းတဲ့အခါတော့ကြွက်တွေကမျက်လုံးပြူသားနဲ့မော့ကြည့်ပြီးကျုပ်တို့ကိုအတွင်းဝင်ဝင်ပေးပါလို့ပြောပြီးတော့မျက်လုံးမိတ်ကရှေ့ကိုခြေတလန်တိုးချတော့ထိုးချင်းတွေကိုမြင်တော့ဒီမောင်တို့ကအရင်နဲ့အေးကနေဖြစ်သွားပါတော့တယ်ကြောထဲမှာစိတ်ကနေဖြစ်ပြီးဘာကြောင့်လဲဆိုတော့သူခြေတော့နင်းချလိုက်တဲ့အောက်တဲတဲမှာကြွက်တွေရှိနေတာကြောင့်မသို့တော်တော့သူတို့ဆိုရင်နေတယ်လို့ဖြစ်မလားပဲဇလာကြီးကသူခြေတော့ကိုရှေ့ကိုခြေတလန်တိုးပြီးချလိုက်တဲ့အခါကြွက်တွေကနေရာဖယ်ပေးလိုက်ကြပါတယ်အဲဒီထက်ထူးဆန်းတာကအတွင်းကိုဝင်ရလူတယောက်သွားတောင်အောင်လမ်းဖယ်ပေးကြခြင်းဖြစ်ပြီးသူတို့အတွက်တော့အကန့်ကောင်ထောင်းမစွာနဲ့အခွင့်အရေးတစ်ခုရခဲ့ကြပါပြီ။ကူကအပြင်ဘက်မှာတာမန်များသာရှိတော့လဲအတွင်းပိုင်းမှာတော့အတော်ကျယ်ဝန်းနေ။ကူတွင်ကဖြက်စည်းနေတဲ့စံကြောင်းတစ်ခုလည်းရှိပြီးထိုစံကြောင်းနေမှာတော့အယောင်သွေးစုံတဲ့ကြောက်တုံးတွေရှိပါတယ်။ဆေးပင်တွေလည်းရှိပြီးကူပေါက်များစွာတို့လည်းရှိတယ်။ထိုးပြင်တော့စံကြောင်းနဲ့မနီမွေးနေရာမှာဝင်းလက်နေတဲ့အတုံခဲချိုးရှိပြီးတော့အဘပြောတဲ့ရွှေရည်ဆိုတာဖတ်မှလဲ။နာကတယောက်ကမေးလိုက်တာကြောင့်ဇလာကြီးကစံကြောင်းတစ်ဖက်မှာရှိတဲ့ကြောက်တုံးချောင်းဆောင်ရှိရာကိုလက်ညှိုးထိုးပြတယ်အဲ့ဒီမှာရှိတယ်ဒါပေမဲ့ယူဖို့စိတ်မကူနဲ့တွားယူလာနဲ့သိမှာပဲအဲ့လိုပြောတာကြောင့်ထိုးလို့လဲဆက်မမေးတော့ပါသို့တော်လဲသူ့မျက်လုံးတွေကထိုးကြောက်တုံးနေရှိရာကိုလမ်းကြည့်ပြီးအချိန်ကညာဦးပိုင်းရောက်နေပြီဖြစ်တော့လဲကုထဲမှာအလင်းရောင်ရနေတယ်ကုတွေးမှာလဲလူရိုးကောင်းပုံတံကြောက်တုံးချိုးရှိပြီးအမောင်ထဲမှာကြည့်ရင်တော့တကယ့်အရိုးကောင်းပုံတံရှိပြီးတော့ကြောက်စရာကောင်းလာပါတယ်ဒိုကုထဲမှာအလင်းရောင်တွေဖြာထွက်နေတဲ့အရိုးကောင်းကြီးတစ်လုံးရှိပါတယ်အမောင်ထဲမှာကြည့်ရင်တော့တကယ့်အယိုးကောင်းများပုံတံရှိပြီးကြောက်စရာကောင်းပြီးတော့ထိုယိုးကောင်းကြီးရဲ့မျက်လုံးပေါက်နှစ်ခုထဲမှာအလင်းရောင်တွေဖြာထွက်နေခြင်းမှာ
ဟိုအရိုးကောင်းမျက်လုံးတွေကအလင်းရောင်တွေထွက်နေအထင်းမှာပါရှိလဲပါညီမောင်ကမေးတော့အတွင်းမှာပါရှိတယ်လဲတော့ငါလည်းမသိဘူးဘယ်သူမှလည်းနားမကပ်ဝင်ကြဘူးအဲ့ဒီနေရာကိုနေကင်းဘက်နေအောင်ရှိတဲ့ချိန်မှာနေအောင်ကြီးကြလာတတ်တယ်ဒါဆိုရင်အပေါ်ဘက်မှာပြင်ဘက်ထွက်လို့ရတဲ့အပေါက်ရှိမှာပေါ့ရှိမယ်ထင်တယ်အဲ့ဒီကကြားတဲ့နေအောင်ကြီးကမျက်လုံးနဲ့ပေါက်တယ်ရောက်တယ်တိတ်တော့ကြာကြာမဟုတ်ပါဘူးကွန်းတရာနေရာညချိန်လောက်ပဲကြာတာပါအလုံးကစာကြီးပြောပြနေတဲ့အကြောင်းတွေကိုစိတ်ဝင်တစားနားထောင်နေပါရဲ့ငါတို့အဖိုးရှိစဉ်ကဒီကူထဲကိုရောက်ခဲ့ဘူးလေဒီကူထဲမှာရန်တန်ကြတဲ့အောင်နေခဲ့လို့အတော်များများသိနေရအဲ့ဒီမျက်လုံးပေါက်ထဲကိုနေအောင်ကြီးရောက်လာပြီးတော့ပြန်ပြောက်သွားတယ်ညချိန်ကူထဲမှာမှုန်လာပြီးဆိုရင်အဲ့ဒီမျက်လုံးပေါက်ထဲကအလင်းရောင်တွေပြန်ထွက်လာတော့ပဲသိထူစံနေစလာကြီးပြောတာကြောင့်အလင်းရောင်ပြားထွက်နေတဲ့မျက်လုံးပေါက်ရှိရာလှမ်းကြည့်တယ်ယခုချိန်ထိတော့အလင်းရောင်ကရှိနေသေးပါဒါပေမဲ့အလင်းရောင်ကအမြဲရှိနေအောင်မဟုတ်ဘူးမိတ်ချင်တဲ့ကမေးပြီးမှောင်သွားလေးရှိတယ်။အဲ့လိုအလင်းရောင်မိတ်သွားတာနဲ့ကူတွေးမှအောင်းနေတဲ့ကြွက်တွေအဆူလိုက်ပြိုလိုက်အပြင်ထွက်လာကြတော့တာပဲ။မှောင်သွားတော့သူတို့စိတ်ထဲမိုးချုပ်ပြီးထင်လို့အပြင်ထွက်လာတာဖြစ်မှာပေါ့။ငမဲအောင်ကသူ့ထင်တယ်လို့ဝင်ပြောတော့ဒါထက်အလင်းရောင်ကလင်းလာလိုက်မိတ်လာလိုက်တာနဲ့ဘာကြောင့်ဖြစ်နေလဲ။ဆော်တီကမေးတဲ့အခါတော့ခေပညာသင်တာဘူးတဲ့မာရီယာကကျမထင်ပြောရရင်တော့မျက်လုံးပေါက်ထဲမှာအလင်းရောင်ကိုစုပ်ယူထားနိုင်တဲ့အရာဝတ္ထုတစ်ခုရှိမယ်။ဘက်ထရီလိုပေါ့နေအောင်ကြီးနဲ့တွေ့ရင်အပြည့်နေပြီမောင်လာတဲ့အခါလင်းအောင်ပြန်ထုတ်ပေးတယ်စုပ်ယူထားတဲ့လင်းအောင်မရှိတော့ရင်ပြန်မောင်သွားတာဖြစ်နိုင်တယ်မာရီယာပြောတဲ့အကြောင်းအရာကိုမြေသူမှနားမလဲတာကြောင့်ဘာမှဝင်မပြောပါဒါထက်ချောင်းဟိုဘက်မှာရှိရဲ့ရွှေတွေကိုဘာကြောင့်ယူလို့မရလဲသွားကြည့်အောင်ကြည့်ရောမရဘူးလားစောစောအနာကလူငယ်အားထပ်ပြီးတော့သူကရွှေတုံးတွေရှိရဲ့ဆိုကြည့်အောင်တော့စိတ်ဝင်စားနေရရှိပါတယ်၎င်းလူငယ်ကအော်လီတာဆိုသူဖြစ်ပြီးသွားကြည့်အောင်တော့ရပါတယ်ယူလို့မရဘူးဆိုတော့ရွှေတွေကိုယူရင်ကြွက်တရာမကြိုက်ဘူးသူတို့လည်းစားလို့ရမှာမဟုတ်ပဲနဲ့အော်လီတာမကြည်မနဲ့နဲ့ခတ်တူတူရေရွတ်တော့မင်းဒီလိုမပြောနဲ့လေသူတို့တဲ့မိတ်ဆွေဖွဲ့ထားပြီးမိတ်ဆွေလိုနေပေါ့ရန်သူလိုနေမင်းဒုက္ခများမယ်ဇလာကြီးကပြောတော့မှဘာမှထက်မပြောပဲဟိုဘက်ကောင်ကျွန်တော်သွားကြည့်ခြင်းနဲ့ပါအခုတော့မကြည့်နဲ့အောင်မနဲ့လေးရောက်တော့မှသွားကြည့်ပေါ့အဲ့နောက်တော့စမ်းကြောင်းမှာကိုလဲတန့်စင်ချင်းကူတွင်းတနေအောင်မိဖို့ချင်းနေပြုတ်လုပြီးနားကြပါရဲသူတို့တွေကအစားတောက်များများမပါလာကြောင်းငါတစ်တာဘူးနို့စီဘူးတို့ကိုမျှဝေစားတောက်ကြရဲအဲ့ဒီစားတောက်တွေကသူတို့တွေ့ရတဲ့အစားတောက်ခွဲတန်းကိုထမင်းလျှော့စားပြီးခြံထားခဲ့တဲ့အစားတောက်တွေပါထိုကဲသူအစားတောက်တွေစားတောက်ပြီးတဲ့နောက်အခြားသူတွေကအေးကြတော့လဲနေမောင်နဲ့မာရီယာတို့ကတော့မိဘုံနာမှာပဲထိုင်စကားပြောကြတယ်မာရီယာကခေပညာရင်တင်ထားပြီးတော့မှအခုလိုတော်ရဲတောင်ထဲမှာရှောက်ပြေးနေရတာစိတ်မညစ်ဘူးလားဟင်တကယ်ပါလုံးစစ်မီးတောင်နေချိန်မှာကျမလိုပညာလေးမတောက်တခောက်တက်တဲ့မိန်းကလေးတယောက်ဒုက္ခရောက်နေတာဘာများဆန်တယ်ကိုနီမောင်ရဲ့ကိုတဲ့ပညာအများကြီးတက်တဲ့သူတွေတောင်နှီးမျိုးမျိုးနဲ့ဒုက္ခရောက်နေကြတဲ့ချိန်ပဲဒါပေမဲ့ကိုတက်ထားတဲ့ပညာတွေကိုဒီလိုတော်ထဲမှာသုံးမချတော့နစ်နာတာပေါ့နော်ကျမကတော့ဒီလိုမထင်ပါဘူးကျမတင်ထားတဲ့ဈေးကူတဲ့ပညာကမျိုးကြီးပြကြီးတွေမှမဟုတ်ပါဘူးတော်ထဲမှာလည်းသုံးချလို့ရပါတယ်လူတွေရှိရင်ဘယ်နေရာမှာမဆိုအသုံးဝင်တဲ့ပညာမျိုးပါမာရီယာကုလိုစေတရာမျိုးရှိတာတိတ်ပြီးဝမ်းသာဖို့ကောင်းတာပဲဟမ်ဘလို့ဖြစ်လို့လဲအော်ရွာပြန်ရောက်တဲ့အခါမာရီယာအိန္ဒိယမပြောင်းမချင်းကျွန်တော်တို့ရွာသူရွာသားတွေအတွက်အားကိုးလို့ရတာပေါ့ဈေးကူပေးနေရဲဆိုရင်တော့ကျမကဘယ်နေရာမှာမဆိုနေနိုင်ပါတယ်လက်ခံထားတဲ့လူတွေရတာမာရီယာကမျက်လုံးရွေးနေတစ်ချက်ကြည့်တော့လက်ခံတဲ့လူတွေကလည်းမာရီယာသာနေနိုင်မယ်ဆိုရင်တစ်သက်လုံးထားနိုင်ပါတယ်ဒီစကားကတကယ်ပြောနေရလားရှင်ထဲမှာရှိတဲ့အတိုင်းပြောတာပါတကယ်တော့မာရီယာနဲ့ခွဲခွာရမယ်ဆိုရင်တော့ကျွန်တော်ရင်ထဲအတော်ခံစားရမှာပါအလို့ရှေ့ကဘလို့ခံစားရမှာလဲအစင်တန်းချင်းမတူပေမဲ့ကျွန်တော်မာရီယာပေါ်မှာတန်ရုံးစင်ရှိနေပါတယ်ဒီနေ့ကြလာရင်အဲ့ဒီတန်ရုံးစင်ကကျွန်တော်ကိုပြန်ပြီးဒုက္ခပေးမယ်ဆိုတာလည်းသိပါတယ်ဘလို့ကြောင့်အဲ့လိုပြောနိုင်ရတာဒီနေ့တော့မာရီယာအိန္ဒိယပြန်သွားတဲ့အခါဒီဒုက္ခမျိုးနဲ့မလွဲမသွေတွေ့ရမှာပါချက်ချင်းပြန်မြဲလို့ရှေ့ကဘသူကပြောသေးလို့လဲဟင်ဒီမောင်ကတန်းတော်ကြီးတော့အိန္ဒိယဆိုတာနီးရခီမမဟုတ်တာစစ်ကြီးဖြစ်လို့စစ်မီးတောက်တဲ့ချိန်မြမပြည်ထဲမှာတော့တနေရာနဲ့တနေရာသွားလို့မလွယ်တာကျမချက်ချင်းဘလို့ပြန်ရမှာလဲဘာလဲရှင်ကချက်ချင်းပြန်စီနေပြီလားမာရီယာကမျက်စောင်းထွေးနဲ့စကန်နာထိုးတော့ဒီလိုဆိုရင်တော့ကျွန်တော်တော့ပြောရတဲ့သူရှိတော့မှာမဟုတ်ပါဘူးဟိုကျွန်တော်ပြောတာကမာရီယာလက်ခံမယ်မဟုတ်လားရှင်ရှင်ကဘာပြောသေးလို့ကျမကဘာကိုလက်ခံရမှာဟိုလေကျွန်တော်ကမာရီယာကိုတယောစီရှိနေတာလက်ခံပေးဖို့ပါဒါကတော့အမျိုးသမီးတယောက်ကိုဖယောက်ကြားမဆိုတယောစင်ရှိနေတာပဲရှင်းသဘောပဲပေါ့ကျွန်တော်ကတော့ဒါပဲပြောတတ်တယ်မာရီယာသဘောသာပြောပြီးတော့အဲ့လိုတူတူတောင်းတောင်းပြောတာကြောင့်မာရီယာကပြုံးပြီးရှင်ကတိတ်ယူတာတာပဲမိန်းကလေးတယောက်ကိုချစ်စကားချိန်စကားပြောတာဒီလိုဒုံးနေတီပြောလို့ပဲဖြစ်မှာလေရှင်မိန်းကလေးဆိုတော့ချူတာပြောပြောင်းတဲ့စကားမျိုးနဲ့ပြောမှသဘောကျတတ်တာကျွန်တော်ကဒီစကားမျိုးတခါမှလည်းမပြောဘူးပြောလည်းမပြောတတ်ပါဘူးအ
အရေးကြီးတာကကျွန်တော်ရင်ထဲကပြောချင်တဲ့အတိတ်ပဲမာရီယာသိဖို့ပါကျမကတမင်ပြောတာပါကိုနီမောင်ရဲ့ကိုနီမောင်ပြောတာကကျမသဘောပေါက်ပါတယ်စဉ်းစားပြရနဲ့နောက်တော့ဖြေပေးပါမယ်အဲ့လိုပြောလိုက်တော့မှနီမောင်ကပုံဝင်ကြသွားတော့တယ်ထိုနေ့ညလူခွဲပြီးတော့အိယာဝင်ခဲ့ကြတော့လဲစိတ်ထဲမှာပျော်ရွှင်ပြီးလှူရှားနေရကြောင်းတော်တော်နဲ့အိမပြောပဲတပြင်းတကြကြရှိပါတယ်ဒီနေ့ပိုင်ရောက်တဲ့အခါအကူတွင်းမှလင်းနေတဲ့အလင်းရောင်ကမေးမိပြီးတဖြည်းဖြည်းပြောက်ွယ်သွားရတော့အကူတွင်းမှဆူညံနေတဲ့ကြွက်မီတန်တွေချရတယ်။နေရာနဲ့ပြားချားနေရချင်းဖြစ်ပြီးအတော်များများကအတန်ကြာတော့အပြင်ကိုထွက်သွားဟန်တဖြည်းဖြည်းအတန်များပြောက်သွားတဲ့တူပါတယ်။ထို့ချိန်တော့သူတို့အုပ်စုတွေကလူတယောက်ထလာပြီးချောင်းဘက်ကိုဆင်းသွားတော့တွေ့ရပြီးတော့မှောင်နေရကြောင်းဘယ်သူဘယ်ဝမ်းမသိရပဲထဆုံတယောက်အပေါ်ပါထားသွားတဲ့ထင်တာကြောင့်ထားကြည့်တော့ချောင်းကိုပြတ်ပြီးတစ်ဖက်ကကူးသွားတွေ့ရကြောင်းနေရာထားကြည့်လိုက်တဲ့အကြခင်မှာတော့ထိုလူကဒီဘက်ကောင်ချက်ချင်းပြန်ကူလာတာလမ်းမြင်ရပါတယ်။ထိုလူကအိတ်နေတဲ့နေရာကိုပြန်လာပြီးလက်ရိုက်သွားတော့နေမောင်လည်းပြန်လဲ၍စိတ်ချလက်ချဖြစ်ပြီးအိတ်ပျော်သွားတော့တယ်။နောက်တစ်နေ့နည်းနည်းလေးနဲ့ကတော့အစားတောက်ချုပ်ကိုစားတောက်ပြီးချောင်းတစ်ဖက်ကောင်ကူရန်ပြင်ကြတယ်။ရေတိမ်နေတဲ့နေရာကိုရွေးချယ်ရင်းနဲ့ကန်ဆက်တစ်လျှောက်လျှောက်လာရတော့တနေရာရောက်တော့ရေပြင်ပေါ်မှာပေါက်နေတဲ့နွယ်ပင်နဲ့တူတဲ့ပင်တွေတွေ့ရပြီးအသေးချာကြည့်တဲ့အခါအလေးချပေါက်နေတဲ့တောင်ကစုံဥပင်တွေဖြစ်နေအောင်တွေ့ရကြောင်းနှုတ်ကြည့်ရကဥတွေကိုတွေ့ရကြောင်းဝန်းသာသွားပါတယ်။ငါတို့တွေစားစရာရပြီ။အဲဒီနောက်ရေတိမ်နေရာမှာရွေးကတစ်ဖက်ကန်းကိုကူသွားတော့တယ်။အဲဒီနေရာမှာကြောက်တုံးကြောက်ဆောင်နေတဲ့အပေါက်များစွာရှိပါတယ်။ဟိုနေရာရောက်လို့ရွှေတုံးနေမြင်မယူမိခဲ့ကြဘူးတခါတည်းမှားထားမယ်လို့ဇလာကြီးကပြောတယ်။တစ်ဖက်ကန်းရောက်တော့ကြောက်တုံးကြောက်ဆောင်နေရှိရာကိုတက်သွားပြီးချောင်းဆက်မှာနေငင်မြင်တဲ့နေရာကိုတက်သွားရခြင်းမှာအပေါ်ရောက်တဲ့အခါကြောက်တုံးကြောက်ဆောင်နေကြမှာပြန်ကျင်းနေတဲ့ရွှေတုံးရွှေကလေးတွေ့ရတယ်။ရွှေတုံးရွှေကလေးကကြောက်တုံးကြောက်ကလေးကဲ့သို့ပြန်ကျဲလျက်ရှိတဲ့သူတို့တစ်သက်မှာတုံးများများပြားလာတဲ့ရွှေတွေကိုမတွေ့ဘူးမမြင်ဘူးကြပါ။အချို့ကအယောင်တဝဝင်းရှိနေပြီးအချို့မှာတော့ရင်ကြီးပင်တွေတက်နေတယ်။ကြောက်တုံးကြောက်ကလေးနဲ့ရောနှောနေတာကြောင့်ဘယ်ဟာကြောက်တုံးဘယ်ဟာရွှေတုံးရွှေကလေးဆိုတာကိုမသိတော့ပါ။ထို့နေရာနဲ့မနေမွေးမှာအလင်းဟောင်ထွက်နေတဲ့အယိုးကောင်းရင်ရှိပြီးနေဟောင်ကြီးထွက်လာတဲ့အခါအပေါ်ကအလင်းဟောင်ချိုးကခုတွင်းကိုတစားတစားဝင်ရောက်လာပါတော့တယ်။အကယ်၍မွန်တဲ့ချိန်ရောက်ပါကထိုရိုးကောင်းကြီးအပေါ်တဲတဲကိုနေအောင်ကြီးတွေကျလာနိုင်ပြီးထိုနေရာကြီးတဲ့ကတော့တွင်းပေါက်တစ်ခုရှိပြီးတော့ထိုတွင်းပေါက်ကတစ်စင်းအပေါ်ကရှူကင်းတွေကိုလက်မြင်ရပါတယ်။အလေးရောင်နဲ့တစ်ပင်နေပြီးမိုးကောင်းခင်ကိုပါတွေ့ရကြောင်းနေမောင်းစိတ်တဲ့အားရှိသွားတဲ့အဲ့ဒီပေါက်ကတိတ်မကျဲလာပဲမဆောက်တဲ့အနေထားရှိပါတယ်။အကယ်၍သာထိုပေါက်ကိုထွက်ပေါက်ပြည့်အသုံးချနိုင်ပါကအပြည့်ကိုရောက်နိုင်မယ်လို့လည်းခန့်မှန်းမိတယ်။ဒီမောင်တို့ကအဲ့ဒီနေရာတဝိုင်းမှာအတော်ကြောင်လှည့်ကြည့်ကြပြီးမှမူလစကန်ချနေတဲ့ဆန်းချောင်းတစ်ဖက်ကပြန်ကူးခဲ့ပါတော့တယ်။သူတို့တွေ့မျောလင်းချက်တခုတော့တွေ့ခဲ့ကြပြီဖြစ်ပါတော့တယ်။ဒီမောင်တို့ထိုလိုင်းကိုတွင်ရောက်နေကြတာ၃ရက်ရှိပါပြီ။ထိုတော်တွင်မြည်သည့်အန်တရဲ့အနောက်ရှမ်းမှာမတွေ့ရဘဲအေဂျင့်ဆော်နေကြရတယ်။တွေ့တွေကလည်းသူတို့ဘာသာနေပြီးလူတွေကိုလာရောက်ပြီးအန်တရဲ့ဖေးခြင်းမရှိပါ။ထို့ပြင်တော့ကူပေါက်တွင်မှာနေတဲ့ကစုံဦးတွေလည်းရနေရအစားတောက်လည်းရနေတော့တယ်။သို့တော်လည်းနောက်ကခရက်ကားစစ်သားတွေလိုက်မလာဘူးဆိုပါကနောက်ထပ်ရနေရဲလောက်နေပြီးတော့လူစုခွဲပြီးတော့မိမိတို့နေရက်ကိုပြန်ရန်တိုင်ပင်ထားပါရဲ့အဲ့ဒီညကထူးထူးခြားခြားကိုကြီးတစ်ခုလုံးတိတ်ဆိတ်နေတတ်ပြီးသို့တော်လည်းမြည်သူမှထွေထွေထူးထူးမတွေ့ပဲစားမြေတိုင်းစားတော့ကအိမ်ချိန်ရောက်တဲ့အခါအတီးတီးအိမ်ရောက်ဝင်တော့တယ်သို့တော်လည်းကူထဲမှာအလင်းရောင်ပျောက်သွားတဲ့အခါကြောက်စရာကောင်းတဲ့အန်ရဲစိုးကြီးကလက်ကောင်းတို့ရှိရာနေရာကိုရောက်လာတော့တယ်အားလုံးအိပ်ပျော်နေပြီဖြစ်တာကြောင့်ပထမတော့ထိုအနေရတွေရောက်နေအောင်မသိဘဲနဲ့နောက်မှနားထဲမှာထူးထူးခြားခြားတန်နေကြောင့်လှန့်နိုးလာပါတော့တယ်။ထားကြည့်တဲ့အခါတော့ထိုင်လန်းပွဲရမြင်ကွင်းတွေ့ရပြီးအခြားမဟုတ်ပါ။သူတို့အားလုံးကိုကြွက်တေစဝိုင်းတရံပဝိုင်းထားပြီးတနေရာမှကွက်လက်မရှိဘဲနဲ့နေရာနဲ့မဲမဲလှုပ်နေတော့တယ်။ကြွက်တေရောက်နေတဲ့နေရာကသူတို့ရှိတဲ့နေရာနဲ့မဝေးလာဘဲနဲ့အနည်းဆုံးမှတလန်လန်းထက်မပိုတော့ပါ။အဲဒီခြေနေကိုမြင်တော့အားလုံးမျက်လုံးပြူသွားပြီးတော့ထိုင်လန်းကြောင်းရင်သွားတော့တယ်။တချို့ကကြောင်းလန့်တကြနဲ့ထွက်ပြေးရင်ပြင်ရတော့ဆလာဟီကဒီချင်းတွေရောက်တော့မှမင်းတို့ထွက်ပြေးလဲမလုပ်တော့ဘူး။ငါမေးတာမှန်မှန်သာပြောပြီးတော့မင်းတို့တဲမှာအမဘသူလုပ်ခဲ့တယ်လဲ။ရွှေတုံးတွေကိုဘသူယူလာတယ်လဲ။ထို့သောမေးတဲ့အခါတရားမှအဖြစ်မပေးဘဲမျက်လုံးအပြူသားနဲ့သူကြည့်ငါကြည့်ကြည့်နေပါရဲ့။ဆလာဟီကဆက်ပြောတယ်။ငါပြောတော့တည်တည်ကြာကြာနားထောင်ပါ။ဒီကြွက်တွေကရွှေတုံးတွေကိုမယူတဲ့သူကိုဘာမှလုပ်မှာမဟုတ်ဘူး။ရွှေတုံးယူထားတဲ့သူကိုပဲရွေးပြီးတိုက်ခိုက်ကြမှာ။အဲဒီစကားကြောင့်အော်လီတာနဲ့အချားနာကတယောက်တော့မျက်စိမျက်နှာပြက်ပြီးလှုပ်လှုပ်ရှားရှားဖြစ်သွားတယ်။မင်းတို့နှစ်ယောက်ရွှေတုံးတွေကိုခိုးထားသလား။ဟုတ်တယ်၊ကျုပ်တို့မားပါတယ်။ဘယ်လိုလုပ်ရမလဲ။အခုမှတော့ဘာမှလုပ်မရတော့ဘူး။သူတို့ကလူတွေလိုတောင်းပန်လို့လည်းရမှာမဟုတ်ဘူး။ဒီတော့အသက်ဆုံးပြီးပြေးကြပြီတော့လွတ်သွားတော့လေမင်းတို့ကံပဲလို့ပြောရအော်လီတာတို့နှစ်ယောက်ကဒီတိုင်းတော့အသေးမကံပဲစွန့်စားကြရင်ဆုံးဖြတ်လိုက်ရမှာ။သူတို့နှစ်ယောက်ကမီးဖုန်တွေကမီးဆွဲနေတဲ့ထင်းချောင်းထင်းချောင်းစီယူပြီးကြွက်တွေပေါ်ကကြော်ဖြတ်ပြေးတော့တယ်။အလုပ်ပြင်းရဲ့အနီးကပ်လာတဲ့ကြွက်တွေကိုမီးတို့နဲ့ရိုက်သွားတယ်။
သို့တော်လည်းအကောင်ရီအတွက်များလာတဲ့ကြွက်တွေကသူတို့ကိုပေါ်တက်ပြီးတွေ့သမျှကိုက်ဖြတ်တော်တယ်။တယောက်ကကြောင်းလန့်တကြားနဲ့ကြောက်တုံးကြီးတုံးပေါ်တက်ပြီးကြွက်တွေကနောက်မှထက်ချက်မကွာလိုက်တော့ခဏကြာတော့ပြေးစရာမရှိတဲ့ကြောက်တုံးထိပ်ပေါ်မှာမိပြီးဓလေ့ခောက်ကိုပြုတ်ကျလာပါတော့တယ်။အောက်ကိုရောက်တဲ့အခါတော့အခြားကြွက်တွေကဝိုင်းအောင်လိုက်တဲ့အခါလူကိုမမြင်ရတော့ဘဲနဲ့မဲမဲပုံကြီးသာလမ်းမြင်နေရပါတော့တယ်။ထိုနေရာကဒီမောင်တို့ရှိတဲ့နေရာနဲ့မဝေးလာတဲ့အတိုင်းသာမြင်နေရတာတော့အားလုံးရင်တမမနဲ့ရှိနေပါတော့တယ်။ခဏကြာတော့အဲ့ဒီနေရာမှာကြွက်တွေကအချားတယောက်စီကိုလိုက်သွားရတော့ထိုနေရာမှာတကောင်မှမကြံခဲ့ဘဲနဲ့ကြွက်တွေရှင်းသွားတဲ့အခါထိုနေရာမှာဖြူပွေးနေတဲ့အယူစုတစုနဲ့ရွှေတုံးရွှေခဲချိုကျန်ခဲ့ပါတော့တယ်။မီးရောင်နဲ့ရွှေတုံးရွှေခဲတွေကအယောင်တလက်လက်ထောက်ပါပြီးခဏလေးချိန်တွင်မှပဲအယူစုပေါ်ရောက်သွားတဲ့နာကလူရဲကတော့ထိုရှုပ်တုံးတွေကိုမမောနိုင်ခွင့်မရှိတော့ပါ။အချားတယောက်ကတော့အော်လီတာပါအော်လီတာကတော့ကံကောင်းတယ်လို့ဆိုရမယ်။ကြွက်တွေကအခြားတယောက်ကိုမင်းနေချိန်ထွက်ပေါက်ရအောင်ပြေးနိုင်ခဲ့ပါတယ်။သူကထွက်ပေါက်ရောက်တော့လဲတွေ့ရတွေ့တဲ့ဖြစ်ပြီးတညာလုံးပြင်းပြပြရပြေးနေတော့တယ်။တကူလုံးမှလည်းတစ်ပင်တေကိုင်းကြောက်တင်နဲ့တိုက်မိရာကြောင့်တရားပေါင်းများစွာရပြီးသူ၏အလိမ့်လေးနဲ့ဖြစ်နေပါပြီ။သို့တော်လည်းနောက်ကလူသားစားကြောက်ကြီးလိုက်လာနေတဲ့ထင်တာကြောင့်မရမနာဝင့်ပဲနဲ့ပြေးရတော့နောက်တနေ့နည်းနည်းလေးနဲ့ချိန်မှပဲကြာရှည်မောက်ရလဲဆိုတဲ့အဖြစ်မျိုးလို့သူတို့ကိုတော်နေလိုက်ရှာနေတဲ့တံပန်ချိုင်တို့နဲ့ပတ်ပင်တိုးပါတော့တယ်။မင်းထွက်ပြေးသွားတဲ့အုပ်စုတွေပါတယ်မဟုတ်လားဟုတ်ပါတယ်ဗျာမင်းတို့ယောဂါရရဲဆိုတာတကယ်မဟုတ်ဘူးမဟုတ်လားမဟုတ်ပါဘူးဗျာသူတို့လုပ်တာပါသူတို့ဆိုတာဘယ်သူတွေလဲသူတို့ထဲမှာဆေးဆရာတောင်လဲပါတယ်သူလုပ်တာပါနောက်ပြီးဟိုဆေးဆရာမှလည်းအလို့တူလို့ပါပါပဲသူလည်းပြေးတဲ့ထဲပါသွားတယ်မဟုတ်လားမင်းတို့ဖမ်းခေါ်သွားတာလားမဟုတ်ပါဘူးသူ့ဘာတော်လိုက်လာတာပါသူနဲ့နေမောင်ကဘာလို့လို့ဖြစ်နေကြတာပါထိုစကားကြောင့်တမန်ချိုင်ကအန်ထိတ်ထားပြီးအခုဘာကြောင့်ထွက်ပြေးရလဲကျွန်တော်တော့ကိုကြက်တွေလိုက်လာလို့ပါဟွଁဘာမှလဲတံပန်ဆိုင်တို့ကအလန်တကြားနဲ့ပတ်ဝန်းကျင်ကိုကြီးကြတော့လဲဘာမှအထူးထူးကြကြမတွေ့ရပါကြွက်လိုက်တာပဲဒီလောက်သိပြီးရှင်ပြီးပြရလားကြွက်တရားနဲတာမှမဟုတ်တာလူတယောက်ကိုချက်ချင်းအယိုးကြအောင်စားပြစ်နိုင်တယ်ဟင်ဒီလောက်များသလားများတယ်အခုထွက်ပြေးတဲ့သူတွေရောဘာမှလဲအဲ့ဒီကြွက်တွေနေတဲ့ကူထဲမှာရောက်နေတယ်နောက်ပြီးအဲ့ဒီကူထဲမှာရွှေတုံးတွေလည်းအများကြီးရှိနေတယ်ဟင်တကယ်ရောဟုတ်ရဲ့လားဟုတ်ပါတယ်ဒီမှာကြည့်ပါလားအော်လီတာသူလာတဲ့ရွှေတုံးချေကိုထုတ်ပြရာတမန်ဆိုင်ကယူကြည့်တယ်။အရင်သူကောင်းတဲ့ရွှေတုံးတွေမဲ့တရတဲ့အခါများစွာဝန်သားသွားပါရယ်။သူတို့ရှိတဲ့နေရာကိုမင်းသိသလား။သိပါရယ်။ဒါဖြစ်လမ်းပြပြီးတော့သွားကြရအောင်။မဖြစ်ဘူးထင်တယ်။ဘာကြောင့်မဖြစ်ရမှာလဲ။ကြွက်တွေနဲ့တွေ့အားလုံးသေကုန်ကြလိမ့်မယ်။တမန်ဆိုင်နဲ့ကိုရက်ကစစ်သားချိုကသဘောကျစွာရေးလိုက်တယ်။သိမကြောက်ပါနဲ့ကွာ။ငါတို့မှတနက်တွေပါပါရယ်။တနက်နဲ့တွေ့ရင်ကြွက်မပြောနဲ့စင်အောင်မခံနိုင်ပါဘူး။နောက်ပြီးအရေးကြောင့်ရှိရင်သုံးဖို့လက်ပြုံတွေလည်းပါလာသေးတယ်။ဘာမှကြောက်စရာမလိုဘူး။အဲ့လိုပြောပြီးလမ်းပြခေါ်ခိုင်းတော့မှအော်လီတာလည်းကြောက်ကြောက်ရွံ့ခေါ်သွားပါတော့တယ်။တကယ်တော့သူ့စိတ်ထဲမှာကောင်းစွာမမတ်မိတော့ပဲညအချိန်လေးဖြစ်ကြောက်လန့်တကြားပြေးခဲ့ရကြောင့်လမ်းမမပြည့်ကျဲလေးဖြစ်ပါတယ်။အဲ့ဒါကြောင့်တလဲလဲရှိနေအောင်မှနေဝင်ချိန်နီးလာပြီးတမန်ချိန်ကောင်းဆောင်လာတဲ့ဖွဲ့ကကော်ရက်ကစစ်သားတွေပါဝင်အလုံး15ယောက်ခန့်မှတနက်ကြီးစဲနဲ့အခြားလက်နဲ့ကြိယာတွေပါပြီးအဲ့ဒါကြောင့်အတန်သေးအားရစရာပါ။နေဝင်ချိန်နီးလာတဲ့ခါတော့ထုတ်ကူပေါင်းရှိအောင်ဆိုက်ဆိုက်မြည်မြည်ပြင်ရောက်သွားတော့တယ်။မင်းပြောတဲ့အတွက်တရားဘာမှလဲဒီကူထဲမှာဒါဖြစ်အထဲကိုဝင်ကြမယ်မဖြစ်ဘူးထင်တယ်ဘာကြောင့်မဖြစ်ရမှာလဲပြေးသွားတဲ့လူတွေလည်းဒီကူထဲမှာရှိရမဟုတ်လားရှိတယ်မင်းပြောတဲ့ရွှေတွေရောဒီထဲမှာပဲလားဟုတ်တယ်ဒါဖြစ်အရှင်ရှိတော့အထဲဝင်ကြမယ်လက်နဲ့တွေစဉ်းသိပြင်ကြဟိအကြောင်းရှိတော့လက်မနေကြစေနဲ့အဲ့လိုပြောဆိုပြီးတော့လက်နဲ့တွေလက်နဲ့တမီတွေအသုံးပြုပြီးအစဉ်သိပြင်စင်ကတွင်းကိုဝင်တော့တယ်အတွင်းရောက်တော့အလင်းရောင်ချိုးတွေ့နေရပါတယ်။ဘယ်ဟာအလင်းရောင်လဲ။ကြောက်တုံးတုံးကမီးလင်းနေတာလို့ပြောတယ်။ဟင်။တမန်ချန်ကအများစွာစိတ်ဝင်စားသွားတယ်။သူ့စိတ်ထဲမှာတမိုးရှိတဲ့ကြောက်တုံးတုံးဖြစ်နိုင်တယ်လို့ခံမှန်းမိပါတယ်။အတွင်းရောက်တော့ကျမ်းပြင်ပေါ်မှာလူအယိုးစုတွေတွေ့ရပြီးအချို့နေရာတွေမှာလူအယိုးစုပုံသဏ္ဍာန်ကြောက်တုံးတွေတွေ့ရပြီးတော့တနေရာမှာတော့မျက်လုံးပေါင်းနှစ်ခုကအလင်းရောင်တွေများစွာဖျားထွက်နေတဲ့အယိုးကောင်တစ်လုံးကိုတွေ့ရပါတယ်။မင်းပြောတဲ့ကြွက်တွေကဘာမှလဲ။အဲ့လိုပြောနေစဉ်တော့မျက်လုံးပေါက်ကဖြာထွက်နေတဲ့အလေးရောင်ကတဖြည်းဖြည်းနဲ့မိမ့်မိန်ပြီးရနောက်အတန်ကြာတော့မှောင်ကျသွားတော့တယ်။တမန်ဆိုင်တို့ကပြောင်းလဲသွားတဲ့ချိန်မျိုးကြည့်ပြီးအံ့ဩနေတယ်။တနက်တေကိုသာစင်သေးကင်ထားတော့လဲဘာလုံးဝမှမသိအောင်ဖြစ်ပြီးတော့ကိုရဲမှမှောင်ကျသွားတဲ့အခါအတန်ချိုကြားလာရပါတယ်။အတန်နေကဖေနေရကလာမှမသိတော့လဲတဖြည်းဖြည်းနဲ့နီးလာတယ်လို့ရှိပါတယ်။လက်နေမီရောင်နဲ့ထိုးကြည့်ရောလဲဘာမှမတွေ့ရပဲလက်နေမီရောင်ပြန်မိလိုက်တဲ့အခါအတန်ကိုထက်ကြပြီးပိုနီးလာတော့တယ်။ထိုအခါတော့အော်လီတာတန်ကတုန်တုန်ရီနဲ့စကားသံထွက်လာပါတယ်။သူတို့ရောက်လာကြပြီ။အရိတန်ကြားအကြောင်းလက်နဲ့မီအောင်နဲ့နောက်တစ်ကြိမ်ထိုးကြည့်တဲ့အခါခူကျဲမြေပေါ်မှာရှိတဲ့ကြောက်တုံးကြောက်ခဲနဲ့အယိုးစုတွေပျောက်ပြီးအမဲရောင်ပြောင်းနေပါပြီ။ဟင်အထိတ်တလန့်နဲ့အသေးချာကြည့်တဲ့အခါကောင်ရီအတွက်မြောင်ပြမြောင်ပြလာတဲ့ကြွက်တွေကသ
သူတို့ကိုဆက်ဝိုင်းတဲ့ံပတ်ဝိုင်းပြီးတော့စောစောကမမြင်ရပါပဲယခုပင်နေရာမှာထွက်လာမှမသိတော့လဲအကောင်ရင်တွက်ကမရေတွက်နိုင်အောင်ရှိပါတော့တယ်ပြစ်ကြအမိတ်ပေးလိုက်တာနဲ့ကိုရက်ကစစ်သားတွေကတနေနဲ့ပြေရကူတွေးမှာတနေတန်နေဆူညံသွားတယ်ပဲ့တင်တန်နေကြောင့်ဥနာကွဲလူမတက်ဖြစ်ပြီးသို့တော်လဲအကောင်ရေတွက်များလာတဲ့ကြွက်တွေကအရှိကိုတူမြင့်လာကြပြီးတနေနဲ့ပြစ်နေသူတွေကကိုဘော်ကိုဝိုင်းတက်တော့တယ်သူကတော့စောစောကပေါ်ထွက်နေတဲ့တနက်တန်တွေရက်ပြီးအော်ဟိညီညွတ်တန်တွေပေါ်ထွက်လာပါတော့တယ်။ကြွက်တွေကတနက်ပြစ်တဲ့သူတွေကိုပေါ်ကိုဝိုင်းအောင်တက်လာပြီးဦးစာဝတ်ထားတဲ့ဝတ်တွေကိုခြုံထက်တဲ့သွားတွေနဲ့ကိုက်ဖြတ်ပါတော့တယ်။ကိုပေါ်ကအဝတ်တွေမရှိရတဲ့ကာအသားတွေကိုအတစ်လိုက်အကွေလိုက်ဝိုင်းကိုက်ရတော့နောက်ဆုံးသွေးကြော်တွေပြက်ပြီးမလုံနိုင်တော့ပဲပုံလဲကျသွားတယ်။ထို့သူလဲကျသွားတဲ့ရာပေါင်းများစွာသောကြွက်တွေကချက်ချင်းကိုပေါ်ဝိုင်းအောင်တက်လာပြီးကိုက်ပြတ်စားတော့ရတော့မိနစ်ပိုင်းတွင်အယိုးစုဘွားရောက်သွားရပါတော့တယ်။ထိုအခါမှအုပ်စုလိုက်ခြင်းအချားနေရာရွှေ့ပြောင်းပြီးတော့ကုတွင်းကိုဝင်လာမိကြတဲ့တံပတ်ဆိုင်တို့ကံကြမ္မာမတွေးဝင့်စရာပါ။တံပတ်ဆိုင်တို့ကံကြမ္မာကပြောမပြတတ်အောင်ချင်းနေဆိုသွားပြီးကုတွင်းကိုဝင်သွားစဉ်ကအော်လီတာပါဝင်16ရောက်ရှိတော့လေယခုအပြင်ရောက်အောင်ပြန်ရောက်လာနိုင်က9ရောက်သာကျန်မာတော့တယ်။ထိုထဲမှာအော်လီတာမပါတော့ပဲတမဆိုင်နဲ့ကော်ရကာစစ်သား၄ယောက်တို့ဖြစ်ပါတယ်။သူတို့၅ယောက်ကအကောင်ဖရီတိုင်းပြန်ထွက်လာနိုင်ခြင်းမဟုတ်ပဲဝစ်ထားတဲ့အဝတ်စားတွေကအစိမ့်စိမ့်မောမောဆုပ်ပြက်နေတဲ့ပြင်ဒီကိုလုံးကလည်းအသားတွေကအကွင်းလိုက်အကွက်လိုက်ပြက်ထွက်နေကြပါတယ်။ထိုနေရာတွေကသွေးထည်မယံမနာထွက်နေရကြောင်းရှိသမျှအဝတ်စားတွေဆုပ်ပြက်ပြီးစီးထားရတော့တယ်။ဒဏ်ရာတွေကနာကျင်လာကြောင်းအော်ဟစ်ညှိညူပြီး၎င်းတို့ရောက်တဲ့နေရာနဲ့ကူပေါဝါနဲ့မဝေးရပါ။သို့တော်လည်းယခုချိန်တော့အလေးအောင်ကောင်းစွာရပြီဖြစ်ရတော့ဒီတဲ့အန်တရဲမှမတွေ့ရတော့ပဲကျုပ်တို့ဘလို့လောက်ကြမလဲငါတို့မှာတရားရရထားဆိုတော့စက္ကန့်ရအောင်ပြန်မမဖြစ်နိုင်တော့ဘူးနောက်ဖွဲ့ရီတည်အောင်လို့တနက်ဖောက်ပြီးတော့အချက်ပေးရတော့မှာပဲအဲ့လိုပြောပြီးတော့လက်ကောင်းတို့ချင်းနားလဲတဲ့ပုံစံနဲ့တနက်ဖောက်ပြီးချက်ပြီးတော့အချိန်တော်ကြာမှအတော်ဝေးတဲ့နေရာကတနက်တန်ကြားရတယ်သို့တော်လည်းတို့ရှိအောင်ချက်ချင်းရောက်မလာနိုင်ပဲနေဝေးနေကန်ကြီးချိန်ရောက်တော့မှကရက်ကားစစ်သားချုပ်ရောက်လာတော့တယ်တို့ရောက်လာတော့မှတရားရနေသူတွေကိုစေကူပေးရပါတယ်ဘလို့ဖြစ်တာလဲတရခဏရောတွေ့ပြီလားနောက်မှရောက်လာတဲ့တက်ကိုဦးဆောင်လာတဲ့တက်ချက်ကြီးကမိတော့တွေ့ပြီသူတို့ဒီကူထဲမှာရှိတယ်ဘာကြောင့်ဝင်မဖန်းတာလဲခင်ဗျားတို့ရောဘလို့ဖြစ်တာလဲဂျပန်တွေနဲ့တွေ့လို့လားကျုပ်တို့တွေ့ရတဲ့ရန်သူကဂျပန်တွေတွေ့ပို့ပြီးကြောက်ဖို့ကောင်းတာပေါ့သူတို့လည်းချက်ချောက်ကျန်တဲ့လူတွေလည်းတေကုန်ကြပြီတံပတ်ဆိုင်ရ၎င်းတို့ကြုံတွေ့ရတဲ့ပြပြက်ကိုပြန်ပြောပြပါတယ်ထို့တက်ချက်ကြီးကမယုံကြည်နိုင်တဲ့မူရနဲ့ကြီးပြီးခင်ဗျားပြောတဲ့အတွက်တရားဘလို့များလို့လဲရာပေါင်းများစွာရှိတယ်ခင်ဗျားတို့ကလည်းသူတို့နဲ့တွေ့ရင်သိမှာပဲခင်ဗျားတို့ပြောပုံရဆိုရင်အရန်ဝင်လို့ပဲဖြစ်မလဲစစ်တိုက်တယ်ဆိုတော့ညံတဲ့တိုက်မှာအနိုင်ရမယ်ဘလို့တိုက်မှာလဲဘလောက်များတဲ့တိရစ္ဆာန်ဖြစ်ဖြစ်စီမီးကိုတော့ကြောက်တယ်မီးပူတောင်မခံနိုင်ကြဘူးတနေ့ကြည်စံနဲ့တိုက်လို့များလို့သရဝါတွေကိုမီးတိုက်ပြရမယ်လူမဲတက်တက်ကြီးကတော့တွေးကြုံများသူဖြစ်ရသူတပည့်တွေကိုဂူတွင်းကိုဝါပင်၆တေတစ်ပင်၆တေရသည်များထဲခိုင်းပါတယ်လူအင်အားများနဲ့မလုတဲ့အခါညနေဆောင်ချိန်ကိုဂူပါဝါကအယိုးကောက်နေရှိတဲ့နေရာတိဝါပင်၆တစ်ပင်၆တေပြည့်သွားတော့တယ်သူတို့ကတနေရာအချိန်နေစောင့်ကြည့်နေပြီးကုရေကအလင်းရောင်ပြောက်သွားချိန်မှာတော့တွေးနေတဲ့ကကြွက်တွေထွက်လာကြတယ်။ကြွက်တွေကတွေးသမျှဝါးပင်ချောင်းတစ်ပင်ချောင်းတွေကိုက်ပြရအသက်နေဆူညံနေပါတယ်။ထို့အခါမှာကုပေါင်းမှရှိတဲ့ဝါးကိုင်းချောင်းတွေကိုမီးရှို့ကြတော့တယ်။ဝါးကိုင်းချောင်းတစ်ကိုင်းချောင်းတွေကနွေရာသီ၆သွင်းနေရတော့မီးရှို့လိုက်တာနဲ့မီးတောက်ကြီးတွေချက်ချင်းထလာပါတော့တယ်။မီးတောက်တွေကကုတွင်းပိုင်းကိုတောက်လျှောက်လောင်ပြီးထိုအချိန်နေကိုကုရေရောက်နေကြတဲ့နေမောင်တို့ကသိပြီးတော့သူတို့ကုပေါင်းကနေမီးတွေတိုက်နေတယ်မီးတောက်တွေကကုရေရောက်လာရင်ကြွက်တွေအထဲမှာရှိနိုင်ကြမှာမဟုတ်ဘူးဒီခါအတွင်းဝင်လာကြလိမ့်မယ်အတွင်းဝင်လာရင်ကျွန်တော်တို့နဲ့တွေ့မှာပေါ့အနေရဲ့ကြောင့်ပြေးလာရင်တော့ရန်သူမိတ်ဆွေတွေသိနိုင်မယ်မထင်ဘူးတွေ့သည်များကြိုက်မှာသိကြတယ်ဘလို့လောက်ကြမလဲဒီနေရာအမြန်သွားမှာဖြစ်မှာပေါ့အပြင်မှာမီးတောက်တွေပိတ်နေတာဘလို့ထွက်မှာလဲဒီခါမှထွက်ရင်လမ်းမှာရင်ကြွက်တွေနဲ့တွေ့မှာပေါ့အချင်းချင်းတိုင်ပင်တော့နောက်ကနေမောင်ကပြောပါတယ်ဟိုတနေ့ကအလေးအောင်ထွက်တဲ့အယိုးကောင်းနေရာသွားကြည့်တော့ကအပြင်ထွက်လို့ရတဲ့ပေါက်ရှိနေတာတွေ့ရတယ်။အဲ့ဒီပေါက်ကထွက်ရမယ်ထင်တာပဲ။ gain ဒါဖြင့်ကြွက်တွေရောက်မလာခင်အဲ့ဒီနေရာသွားကြမယ်။အဲ့လိုပြောဆိုတိုင်ပင်ပြီး၆တပတ်ခန့်ဖြတ်ကူးသွားတယ်။သူတို့ဘက်က15ယောက်ကအော်လီတာတို့နှစ်ယောက်ရောက်သွားကြောင်း23ယောက်သာကျန်တော့တယ်။ရွှေတုံးနေရှိတဲ့နေရာကိုရောက်တဲ့အခါဇလာဟီကငါတို့ဒီကူတွေကအပြင်ထွက်နိုင်ရင်အသက်ရှင်မယ်မထွက်နိုင်တော့အားလုံးသေမှာပဲ။သေမြေကြီးရှင်ရွှေတီးဆိုတဲ့အတိုင်းဖြစ်နေပြီဆိုတော့ကျုံနှုံးရွှေတွေကိုရသလောက်သာယူခဲ့ကြပြီတော့အဲ့လိုပြောရကြအောင်အလုံးကိုစီကိုကရွှေတုံးတွေကိုရသလောက်နိုင်သလောက်တည်ယူတော့တယ်။ထိုနေရာရောက်တဲ့အခါတော့ကုပေါဝါမှာပောက်ကွဲတန်ကြီးပေါ်ထွက်တော့တယ်။နောက်ကရောက်လာတဲ့စစ်သားတွေကအကောင်ရွတ်အများပြားလာတဲ့ကြွက်တွေရှိအောင်လက်ပြပုံတွေပြစ်သွင်းပြီးတော့နှိမ့်နေနေကြတယ်။လက်ပြပုံတွေပောက်ကွဲမှုကြောင့်ကုပေါဝါကကြောက်တုံးတွေကြောက်နေရနေပြိုကျစပြုတ်လာပါပြီ။မီးတောက်တွေချိန်ချောင်းတော့လက်ကောင်ပောက်ကွဲမှုကြောင့်တော့လက်ကောင်
ခုတွင်မှရှိနေကြတဲ့အတွက်တရားအပြေမထွက်တာတော့ပဲခုတွင်ပိုင်းကိုစုစုညံ့ညံ့တဲ့ပြေးဝင်လာပါတော့တယ်ထိုချီတူရိမ့်မိကြတဲ့နေမောင်တို့ကအရှိတုံးနေုံမြင်နေရတော့လဲမမတ်မမမနေဝင်မဲရသမြလေးကိုကောက်ယူပြီးအလင်းရောင်ရှိနေတဲ့ကြောက်အယိုးကောင်းကြီးရှိအောင်ပြေးတက်သွားပါတော့တယ်ထိုနေရာနဲ့တက်တဲ့နေရာမှာအပေါ်ကိုတောက်လျှောက်ပေါက်နေတဲ့အပေါက်ကြီးကိုတွေ့ရတော့တယ်အပေါက်ကတိတ်တော့မကျဲပဲလူတယောက်ဝင်သားရောက်သားရှိပါတယ်ထိုပြင်တော့အပူထည်သိမ့်မရှိပဲခေါင်းတိုင်တပွဲပြောင်းချောပြီးတော့အပေါ်ပိုင်းနေရာမှာအတော်ချင်းမြောင်းဟန်မှာအပေါ်ရောက်အောင်တက်ဖို့လွယ်ပါမလားရောက်အောင်တက်ရမှာပဲအပေါ်ကိုတယောက်ရောက်သွားရင်နွယ်ကျူးတစ်ချောင်းချပေးလိုက်ရင်ကျန်တဲ့လူတွေတက်ရလွယ်မယ်ဒါဖြစ်အမြန်လို့ရမှာပဲဘသူတက်မလဲငါတက်မယ်ညီမောင်ကပြောတော့ချက်ခေါင်းဖောက်ကပေ30စက္ကန့်နဲ့တားကြောင်းအတော်ကြိုးစားတက်ရတာပါသို့တော်လည်းချိန်ဆွဲမရတော့ပဲစတက်ရင်ပြင်မာတော့တယ်စောထီးငမဲအောင်တော့ပခုံးနဲ့တမ်းပြီးအပေါ်ရောက်အောင်တင်ပေးရကြောင်းချက်ချင်းကြောက်ကောင်းပေါက်တွေရောက်သွားတော့တယ်။အဲဒါကြောင့်နေရံကိုခြေထောက်နှစ်ဖက်နဲ့ကန်ပြီးတဆင့်ချင်းတက်ရပါတယ်။အပူတွေရှိတဲ့နေရာရောက်ရင်တော့ရက်ပြီးခဏနားပြီးတော့ပြီးရင်တော့ဆက်တက်ပြန်ပါတယ်။နောက်ဆုံးတော့အပေါ်ပိုင်းရောက်သွားပြီးတော့ထိုနေရာရောက်တော့မှအခက်အခဲတွေ့ရတော့တယ်။ထိုနေရာကကျင်းနာကြောင်းလူတကူမဝင်တောင်းကြက်ပြီးရှေ့တက်မရအောင်ဆင်းမရဖြစ်ပြီးတော့အကယ်၍ထိုနေရာကိုဖျက်ချော်နိုင်ရင်အကျယ်ရှိတဲ့နေရာရောက်နိုင်ပါတယ်။အကဲကဲကတခုတည်းမဟုတ်ပဲလိုင်ကောင်းဘောက်ကကျင်းရတဲ့ကိုင်စရာအဖူထင်းမရှိပဲပြောင်ချောနေတော့တယ်အပေါ်တက်ဖို့ကလည်းပခုံးနဲ့လက်နှက်ဘက်ကညက်နေရကြောင့်မရပါဆင်ပြောင်ကြီးအမိကြမှာတစ်တလို့တော့ဖြစ်နေပြီငါမအောင်မြင်အောက်မှာကျန်ငယ်လူတွေအလုံးသိမှာပဲငါရအောင်ကြိုးစားမှဖြစ်မယ်လို့တွေးမိပြီးဆက်ပြီးကြိုးစားတော့တယ်ဦးစော်တော့ခြေထောက်နှစ်ဖက်ကိုမြင်အောင်ကန်ပြီးလက်နှက်ဘက်ကိုဖြုတ်ချပါတယ်လက်နှက်ဘက်အရောက်သွားတော့ပခုံးကကျုံပြီးထိုအခါနီးစနစ်ပြောင်းပြီးလက်နှက်ဘက်ကအပေါ်ရောက်အောင်တိုးတင်လိုက်ရအောင်မြင်သွားတော့တယ်ထိုလက်နဲ့ကင်စရာရှာကြည့်တော့ကြောက်စုံတစ်ခုကိုဆက်မိရကြောင်းလန့်ဆွဲပါတယ်။လက်မြဲသွားတော့ဆွဲပြီးခေါင်းရောင်တိုးဝင်နေ။ခေါင်းဝင်ပြီးပခုံးမှာတွေ့နေတဲ့အခါသူတို့ကတော့အပေါ်ရောက်ရင်မခဲရင်တော့ပါ။ငါအောင်မြင်ပြီ။အဲ့လိုအတင်းပြီးအပေါ်ကိုဆက်တက်သွားရတော့နောက်ဆုံးမှာတွင်းပေါ်ကိုရောက်သွားတော့တယ်။အပေါ်ရောက်ပြီးတော့အတက်ဝအောင်ရှူပြီးထိုနေရာတစ်ဝိုက်နွယ်ကျိုးရှိရှိတစ်ချောင်းခုပ်ပြီးတော့ချပေးလိုက်ရ။တယောက်ပြီးတယောက်အပေါ်ရောက်အောင်တက်လာနိုင်ပါတော့တယ်။နောက်ဆုံးကျန်ငယ်သူကစောထီဖြစ်ပြီးသူပေါ်မတရားတည်ခင်မှာတော့ပောက်ကွဲမှုတွေကြောင့်အခုတွင်ပြန်လဲပြလာကြတဲ့မြောင်များလာတဲ့ကြွက်တွေကမဏီမွေရောက်လာပါတော့တယ်။သူနဲ့မဏီမွေရောက်တဲ့ချိန်မှာနှွေကျိုးကိုလမ်းဆွဲပြီးခုန်တက်လိုက်နေတာကြောင့်လက်မတင်လေးလွတ်မြောက်ပြီးနည်းနည်းနောက်ကျပါကမတွေးဝင်စရာပါ။ဒါရောမှအချို့ကောင်တွေကနောက်ကတက်လိုက်လာကြကြောင်းခြေထောက်နဲ့ကန်လက်နဲ့ပုတ်ချသေးတယ်။သူပေါ်ရောက်သွားပြီးတဲ့နောက်တော့နှွေကျိုးကိုဖျက်ချပြီးအပေါ်ကိုကြောက်တုံတုံနဲ့ပိတ်ဆို့ထားလိုက်ပါတော့တယ်။ထိုချိန်မှာတော့ပောက်ကွဲမှုတွေကြောင့်ကြောက်တုံးတွေပြိုကျပြီးဝင်ပေါက်လည်းပိတ်သွားခဲ့ပါပြီ။အထည်ရောက်နေတော့တံပတ်ဆိုင်တို့ကံကြမ္မာတော့မြည်တိုးမြပုံရှိကြလေတဲ့မသိနိုင်တော့ပါ။မြန်မာနိုင်ငံအတွင်းမှာတော့လူသက်ပေါင်းများစွာတို့ကိုစတေးပြီးဖောက်လုခဲ့ရတဲ့တိမ်မင်းတမန်လမ်းမကြီးနှစ်သွဲရှိပါတယ်။အရှိတောင်ဘက်မှာမြန်မာရိုးတရားမိဟထာလမ်းလို့လူသိများတဲ့တိမ်မင်းတမန်လမ်းမကြီးနဲ့အနောက်မြောက်ဘက်မှာအိန္ဒိယနိုင်ငံလီတိုကမြန်မာနိုင်ငံအတွင်းဖြတ်ပြီးအရှိဘက်တရုတ်ပြည်ပေါက်တဲ့အထိဖောက်လုခဲ့ကြတဲ့လီတိုလမ်းမကြီးတို့ပါ။ဂျပန်တွေကမြန်မာနိုင်ငံအရရက်ကချွေးတက်တာပေါ့တသိန်း9000အသုံးပြုပြီးတော့1942ခုနှစ်မှာယူဒားနိုင်ငံဗန်ပေါင်ဘူတာကမြန်မာနိုင်ငံတံပြူစဲဘူတာတိ195မိုင်ရှည်လျာပြီးမိရထားလမ်းအောင်ဖောက်ခဲ့ရတော့1945ခုနှစ်မှာပြီးစီးခဲ့ပါတော့တယ်ထို့ထဲမှာတော့ညီမောင်တို့တွေလည်းပါဝင်ပါတယ်သူတို့ကတော့ချွေးတက်စကန်အထွက်ပြေးရာကန်ကောင်ထောက်မစွာနဲ့အသက်မသေးပဲကျန်ခဲ့ရမှချွေးတက်သားတွေလွတ်လပ်ခွင့်ရသွားတဲ့အခါမိမိတို့နေရာကိုပြန်ပြီးအခြေတကျနေကြပါတယ်သူတို့ကကြွတီရှိရဲ့ကူတွေကရွှေတုံးချိုးရထိုးရွှေတွေကိုအရင်နှစ်ပြုတ်ပြီးပျော်ရွှင်စွာနေကြတော့တယ်သူတို့အားလုံးပျော်ရွှင်နေကြရပါပြီအားလုံးထက်ပိုမိုပျော်ရွှင်စရာကောင်းသူနှုတ်ကတော့နေမောင်နဲ့မာရီယာပါအားလုံးလွတ်လပ်ခွင့်ရသွားပြီဖြစ်တော့လေမာရီယာတယောက်ကအိန္ဒိယကိုမပြန်နိုင်ရှာတော့ပဲဘာကြောင့်လဲဆိုတော့နေမောင်နဲ့လက်ထပ်ပြီးဘွားတစ်ခုထူထောင်လာတာကြောင့်ပါနောက်တစ်ထပ်ထူထောင်တဲ့ရွာသေးရွာမှာတော့လက်ဖက်ဆိုင်ကင်းသစ်တွေထပ်မံထူထောင်ပြီးမာရီယာကလည်းလကောင်းသက်ကြွနဲ့ဈေးပညာနဲ့ဒေတာခန်ရဲ့ယောဂဝေဒနာကိုကုသပေးလျက်ပါကိုတော့မမျော်လင့်မဲမာရီယာနဲ့တွေ့ပြီးတော့အခုလိုဆုံးစည်းခွင့်ရတာသိပ်ပြီးဝမ်းသာတာပဲကိုရိုနီယာရဲ့ပူဇော်ကအတော်ကလေးစံကြယ်တာပဲနော်ကျမလည်းပြောပါရဲကိုမောင်ရဲ့မြို့ရွာမှာနေတဲ့လူတယောက်ကအခုလိုလူသူမနည်းတဲ့တောတောင်တွေထဲမှာနေရတာပျော်မပျော်ပါမလားနေမနေနိုင်ပါမလားလို့ဆိုရင်နေမိရကိုမပဲစိတ်အေးရတော့တယ်မြို့ကြီးပြကြီးမှာပဲနေနေတောထဲတောင်ထဲမှာပဲနေနေစိတ်ချမ်းသာဖို့ပဲအရေးကြီးတယ်မဟုတ်လားရွှေနန်းတော်ရဲမှာနေရပေမဲ့စိတ်မချမ်းသာပဲနေရမယ်ဆိုရင်ဘယ်သူမှနေချင်မှာမဟုတ်ပါဘူး။ဒေါ်ရဲမှာနေရပေမဲ့စိတ်ချမ်းသာတဲ့နေရာမျိုးဆိုရင်ပျော်ရွှင်စရာတွေနဲ့တွေ့ရမှာပဲမဟုတ်ဘူးလားယ။ဟုတ်ပါရဲ့ဗျာ။ကျမနားလည်ထားတာကတော့အချစ်မရှိတဲ့နေရာဆိုရင်ဘယ်နေရာမှပျော်စရာကောင်းမှာမဟုတ်ပါဘူး။အချစ်ရှိတဲ့နေရာဆိုရင်ဘယ်နေရာမှမဆိုပျော်စရာကောင်းနေမှာပဲ။အ
အပြုံးလေးနဲ့ပြောရာနေမောင်းခမားချစ်သူတန်ကထိုကဲသူတော်စကားမျိုးကြားအောင်စိတ်ချမ်းသာမှုဖြစ်ပြီးတော့မာရီယာရဲ့ကိုလေးကိုကျင်နာစာနဲ့ထွေးဖက်ထားလိုက်ပါတော့တယ်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့စာရေးသူကျွေးဆက်ကရေးသားထားတဲ့